2021မှာအဘိဓမ္မာဒုတိယဆင်းရဲဒုတိယနေ့ပေါ့နော်ဓမ္မမေဆင်းများဟုတ်ပြီရှင်အမှန်မှန်တော့ဒီဒုတိယဆင်းဒီဆရာမဒေါ်ဤမွန်ဆိုသင်ရမှာပါရှင်ဆရာမအင်တာနက်လိုင်းအခက်အခဲဖြစ်တဲ့အတွက်ကြောင့်ကျွန်မကဆရာမကိုစားနော်အဲတင်ပေးတာပါဆီယမအင်တာနက်လိုင်းရတာနဲ့ရောက်တဲ့နေရာနေစပြီးတော့ဆီယမဆက်ပူဇော်ပေးမှာပါရှင်ဟုတ်ပြီနော်ဓမ္မမစ်စင်များဒါဆိုရင်ကျမတို့အဲဓမ္မမစ်စတို့နဲ့အတူတူဖျားရှိခိုးပါတော့မယ်အဲဒုတိယဆင့်မှတ်စုစာအုပ်ရဲ့စာမျက်နှာပဆောက်ဖြစ်ပါတယ်ဓမ္မမစ်စင်များစာမျက်နှာပဆောက်မှာသင်တန်းစာချိန်ဖျားရှိခိုးလေးကျမတို့အတူတူပူဇော်ကြမယ်ရှင်နမောတတ္တာဘဂဝါဘုရားတော်နမောတန်ဘုရားတာနမောတတ္တာဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတာနမောတတ္တာဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတာသမ္မာသမ္ဗုဒ္ဓမတုလံသတ္တဓမ္မဂနုတမံအဘိဝါဒိယဗာသိတံအဘိဓမ္မတ္ထသင်္ကဟံနမောဗုဒ္ဓါယသိတံနမောဗုဒ္ဓါယသိတံနမောဗုဒ္ဓါယသိတံအယရှင်မျက်နှာ၌ရှိကြကုန်သောအနန္တစัจ java ဝလာအနန္တတ္တဝါတို့ဘေးရန်ခတ်သိမ့်ငြိမ်းကြပါစေဒေါသခတ်သိမ့်ငြိမ်းကြပါစေစိင်ရဲ့ခတ်သိမ့်ငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအောင်အရာ၌ရှိကြကုန်သောထေဝွန်ကျင်အနန္တစัจ java ဝလာအပေဘုံသာအနန္တတ္တဝါတို့ဘေးရန်ခတ်သိမ့်ငြိမ်းကြပါစေဒေါသခတ်သိမ့်ငြိမ်းကြပါစေစိင်ရဲ့ခတ်သိမ့်ငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအထေရ၌ရှိကြကုန်သောထေဝွန်ကျင်အနန္တစัจ java ဝလာအနန္တနတ်မြမာတို့ဘေးရန်ခတ်သိမ့်ငြိမ်းကြပါစေဒေါသခတ်သိမ့်ငြိမ်းကြပါစေစိင်ရဲ့ခတ်သိမ့်ငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေယနေ့ကြွားရောက်လာကြကုန်သောဓမ္မမိတ်ဆွေပေါင်းတို့နှင့်ဤနေမြေဤဒေသတွင်ရှိကြကုန်သောမြင်အပ်မမြင်အပ်ပုဂ္ဂိုလ်ပေါင်းတို့သည်လည်းဘေးရန်ခတ်သိမ့်ငြိမ်းကြပါစေဒေါသခတ်သိမ့်ငြိမ်းကြပါစေစိင်ရဲ့ခတ်သိမ့်ငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေသာဓုသာဓုသာဓုမမစ်စင်များရှင်ကျမတို့ဒီဒုတိယဆင့်ဒီအပိုင်း၃ပိုင်းရှိပါတယ်ဝီထီပိုင်းဝီထီမုတ်ပိုင်းပြီးရင်ရုပ်ပိုင်းဆိုပြီးတော့အပိုင်း၃ပိုင်းပူဆောင်ရပါတယ်အဲ့ဒီအခါမှာကျမတို့ဒီဟာပေါ့နော်တင်ဒန်းကိုအချို့ကလည်းပထမဆင့်ကြီးပဲတက်တယ်အချို့ကလည်းဒုတိယဆင့်ကြီးပဲတက်တယ်အချို့ကလည်းတတိယဆင့်ကြီးပဲတက်တယ်အချို့ကပဒုတာ၃ဆင့်လုံးတက်တယ်ရှင်အဲ့ဒီအခါမှာကျမတို့ဒီတင်ဒန်းတစ်ခုရဲ့ထုံးစံရ3ရက်3ဆင့်တင်ပေးရတာဖြစ်တဲ့အတွက်ကြောင့်เนาะအစင်လိုက်ပူစော်လို့မရဘဲနဲ့ဥပမာဝီထီပိုင်းဆိုလို့ရှိရင်ကျမတို့ပေါ့เนาะဟိုပကိန်းပိုင်းနဲ့အတူတူတွဲဖက်ပြီးတော့ပူစော်မှဓမ္မမိတ်ဆွေတို့ကစာတင်သားအနေနဲ့လိုက်နိုင်မှာဒီအခုစိတ်ပိုင်းလေးတင်ယုံနဲ့ဝီထီကိုတပြိုင်တည်းတင်လို့မရဘူးရှင့်အရန်ခတ်သွားလိမ့်မယ်အဲ့ဒါကြောင့်မို့ကျမတို့သင်တန်းထုံးစံအရာအမှန်မှန်ဆိုရင်တတိယဆင့်မှာဆိုလို့ရှိရင်လေသမုတ်စည်းရစာမှာသမုတ်စည်းဆိုတာစေတသိက်ရမှာသမုတ်စည်းကိုပိုင်ပိုင်နိုင်နိုင်ပို့ရနိုင်တယ်အဲ့ဒါကြောင့်မို့ကျမတို့ဒီသင်တန်းသဘောတဘာဝအရာပထမဆင့်နေဆိုရင်စိတ်ပိုင်းကစတယ်ဒုတိယဆင့်နေဆိုရင်ရုပ်ပိုင်းကစတယ်ခဏလေးနော်တန်းစင်
အဲ့ဒါကြောင့်မို့ပထမဆင်းဆိုရင်ဓမ္မမိတ်ဆွေတို့ကျမတို့ကစိတ်ပိုင်းရစပြီးတော့ပူဇော်ပေးရတယ်ဒုတိယဆင်းဆိုလို့ရှိရင်စိတ်တွေကိုတွဲဖက်ပြီးတော့အဲမပူဇော်လဲရတာဖြစ်တဲ့အတွက်ကြောင့်ဝီထိပိုင်းတို့ဘုံပိုင်းတို့ဆိုရင်ဒါစိတ်တွေနဲ့တွဲနေတာအဲ့ဒါကြောင့်မို့ဓမ္မမိတ်ဆွေတို့အခက်ခဲဖြစ်လိမ့်မယ်ဒါကြောင့်မို့အဲတီးသက်တင်ကြားလို့ရတဲ့ရုပ်ပိုင်းကိုကျမတို့ကဒုတိယဆင်းမှာစတင်ပြီးတော့တတိယဆင်းမှာလည်းဒီလိုပဲသမုတ်စည်းဆိုရင်စေတသိက်ကတွဲဖက်ပြီးတော့စေတသိက်ရထားမှသမုတ်စည်းရနိုင်တာဖြစ်တဲ့အတွက်ကြောင့်ပြီးလို့ရှိရင်ပစ္စည်းပိုင်းကလည်းเนาะကျမတို့ရဲ့ဟိုပါနော်ဟိုအဘိဓမ္မာမှာပေါ့ဟိုတပိဓမ္မာခံယူကြတာပထမဆင်းဆိုပကင်းရအခက်ဆုံးဒုတိယဆင်းဆိုဝီထိယအခက်ဆုံးတတိယဆင်းဆိုပစ္စည်းရအခက်ဆုံးဆိုပြီးတော့အဲ့ဒီလိုမျိုးတွေဖြစ်တဲ့မှာဖြစ်တဲ့အတွက်ကြောင့်ကျမတို့ကအဲ့ဒီလိုမျိုးအမှန်မှန်တော့တစ်ခုနဲ့တစ်ခုဆက်ဆက်သွားရင်မခက်ပါဘူးဓမ္မမိတ်ဆွေများဒါကြောင့်မို့အဲ့ဒီ၃ဘိုင်းကိုနောက်ဆုံးမှသင်ရပါတယ်ဒါကြောင့်မို့တတိယဆင့်မှာလည်းဟိုပါတော့ခြင်းစင်ဘိုင်းဖြစ်တဲ့ဒီလိုစိတ်တွေနဲ့မရသေးလဲအစဉ်ပြေတဲ့ကမ္မထန်ဘိုင်းကိုစတင်ပြီးတော့ပူဇော်ပေးတာဖြစ်ပါတယ်ဒါကြောင့်မို့ပထမဆင့်နေ့ဆိုရင်စိတ်ဘိုင်းကစမယ်ဒုတိယဆင့်နေ့ဆိုရုပ်ဘိုင်းကစမယ်တတိယဆင့်နေ့ဆိုရင်ကမ္မထန်ဘိုင်းကစတာပါဒါကြောင့်မို့ကျမတို့ပြီးခဲ့တဲ့ပတ်ကရုပ်ဘိုင်းရုပ်ပိုင်းမှာလဲတင်တန်းတိုင်းစာအုပ်တိုင်းစာအုပ်တိုင်းပထမဆင့်စာအုပ်ဒုတိယဆင့်စာအုပ်တတိယဆင့်စာအုပ်သုံးပိုင်းလုံးမှာအဘိဓမ္မာသမိုင်းကျောင်းနေပါတယ်ရှင်ဒါပေမဲ့ကျမတို့ရဲ့အငွေလယရနာအဘိဓမ္မာတင်တန်းရဲ့တင်တန်းထုံးစံအရပထမဆင့်တင်တဲ့ဆရာမပဲအဘိဓမ္မာသမိုင်းကျောင်းကိုတင်တာဖြစ်တဲ့အတွက်ကြောင့်ဒုတိယဆင့်နဲ့တတိယဆင့်မှာသမိုင်းကျောင်းကိုမပူဇော်ပေးတော့ပါဘူးအတူတူလို့ခံယူတဲ့အတွက်ကြောင့်ပါပြီးအဲ့ဒါကြောင့်မို့အခုဒုတိယဆင့်ဒီကျမတို့ရုပ်ပိုင်းကနေစပြီးတော့ပြီးခဲ့တဲ့ငါတပတ်ကစတင်ပြီးတော့တင် जा ခဲ့ပါတယ်ဓမ္မမိတ်ဆွေများဒါဆိုရင်ဓမ္မမိတ်ဆွေတို့နဲ့အတူတူအဲရုပ်ပိုင်းသင်ခန်းစာလေးကိုနည်းနည်းလေးပြန်နှွေးပေးမယ့်အနေနဲ့စာမျက်နှာ133ကိုဖွင့်ပေးပါရှင်စာမျက်နှာ133ဒုတိယဆင့်ရုပ်ပိုင်းကပြားလေးကိုလည်းဓမ္မမိတ်ဆွေတို့ကိုကျမကအဲဒီကပြားလေးနဲ့လည်းတွဲပြီးတော့ပူဇော်လို့ရတယ်လို့ပြောထားပေးတယ်ဟုတ်ပြီနော်ဒုတိယဆင့်ရူပသမုဒ္ဒေတာရုပ်တို့ကိုအချင်းအားဖြင့်ဝေဖန်ပြခြင်းဆိုတဲ့အဲကပြားလေးကိုလည်းဓမ္မမိတ်ဆွေတို့အသုံးပြုလို့ရပါတယ်ဟုတ်ပြီနော်ဒါဆိုရင်စာမျက်နှာ133ကိုရပြီဆိုရင်ပြီးခဲ့တော့ငါအဲပူဇော်ခဲ့တဲ့သင်္ကန်းစာလေးကိုနည်းနည်းပြန်ပြီးတော့ဝေပေးပါမယ်ရုပ်ပိုင်းဆိုတာကျမတို့နော်သိကြရပါပြီ။တုတမယဉဏ်၊စိန္ဒမယဉဏ်၊ဘာဝနာမယဉဏ်နဲ့ခွဲခြားပြီးတော့သိတဲ့လို့ဂောပါလတုတ်တန်ကနေဘုရားရှင်ဟောပြခဲ့တယ်။ရုပ်ရဲ့သဘောလက္ခဏာရုပ်ရဲ့သဘောလက္ခဏာဆိုတာကျမတို့ပရမတ္ထတရား၄ပါးထဲမှာစိတ်စေတသိက်ရုပ်နိဗ္ဗာန်ပါပြီးသားအဲ့ဒီမှာလည်းရုပ်ရဲ့အတိတ်ပဲကိုသိပြီးသား။ဟုတ်ပြီနော်။အပူအေးအေးစားပဲစန့်ကျင်ပဲအကြောင်းတရားများကြောင့်ရှေ့အစဉ်နဲ့နောက်အစဉ်မတူအောင်ပြောင်းလဲဖောက်ပြန်တတ်တာရုပ်ရုပ်ဖြစ်ဖို့အတွက်အကြောင်းတရား၄ပါးရှိတယ်လို့သိကြရတယ်။အဲ့ဒီအကြောင်းတရား၄ပါးဒီအမြင်နဲ့ဓမ္မမိတ်ဆွေတို့မှတ်ထားရမယ်ရှင်။ကံစိတ်ဥဒုအာဟာရရုပ်ကိုဖြစ်စေတဲ့အကြောင်းတရား၄ပါးရှိတယ်။ကံစိတ်ဥဒုအာဟာရဒါကိုလည်းပြီးခဲ့တဲ့သင်ခန်းစာမှာကျွန်မအသေးစိတ်တစ်ခုချင်းပူဆော်ပေးပြီးခဲ့ပါပြီ။အဓိကမှာဆက်ပြီးတော့လေ့လာရမှာအခုရုပ်ပိုင်းတစ်ခုလုံးမှာမာတိကာ၅မျိုးနဲ့လေ့လာရမယ်ရှင်။မာတိကာရုပ်မာတိကာ၅မျိုးဆိုရင်ပါဠိပဲပူဆော်မယ်ဆိုရင်ရူပသမုဒ္ဒေတာ၊ရူပဝိပါကာ၊ရူပသမုဋ္ဌာနာ၊ရူပကလာပါ၊ရူပပဝတ္တိကမဟုတ်ပြီနော်ဒါပါဠိကြီးပဲအကျဉ်းဟိုပါပေါ့လေဟိုမြန်မာပြန်မယ်ဆိုရင်အတူောက်ပြောရင်ရူပသမုဒ္ဒေတာဆိုတာအကျဉ်းအဖြစ်ဝေဖန်ခြင်းပြီးရင်ရူပဝိပါကဆိုတာရုပ်တွေကိုအကျဉ်းအဖြစ်ဝေဖန်ခြင်းရူပသမုဋ္ဌာနာရုပ်တွေဟာဖြစ်တယ်အကြောင်းလေးပါးကြောင့်ဖြစ်တယ်ဘလို့တွေဖြစ်ကြတာလေအင်မတန်စိတ်ဝင်စားဖို့ကောင်းတယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်ပြီးရင်ရူပကလာပကလာပဆိုတာကလတ်ကလတ်ဆိုတာအဖွဲအစည်းအစုအပေါင်းဘလို့ရုပ်လေးတွေစုထားတာလေအဲ့ဒီအပိုင်းကိုလေ့လာရမှာတစ်ပိုင်းပြီးရင်နောက်ဆုံးကတော့ရူပပဝတိကမရုပ်တွေဟာကျမတို့ပူဇော်ခဲ့တဲ့စိတ်လေဖြစ်တယ်တည်တယ်ပြတ်တယ်လို့ပြောရဲအဲ့ဒါဆိုရင်စိတ်တစ်လုံးချုပ်နောက်ထပ်စိတ်တစ်လုံးအသစ်ဖြစ်တယ်တည်တယ်ပြတ်တယ်အဲ့ဒီလိုပဲရုပ်ကလည်းဖြစ်တယ်တည်တယ်ပြတ်တယ်ရှိတယ်ရှင်ဒါကြောင့်မို့ရူပပဝတိကမဆိုတဲ့အပိုင်းမှာတော့ရုပ်တွေဟာဘလို့ဖြစ်လဲပြီးရင်ဘလို့ချုပ်လဲအဲ့ဒီအစင်လိုက်ဖြစ်စဉ်ကိုကျမတို့က
ဝေဖန်ပြတာကိုယုံမာတိက၅မျိုးခေါင်းစဉ်နဲ့လေ့လာကြရမယ်ဓမ္မမိတ်ဆွေများအဲ့ဒါကိုလည်းဓမ္မမိတ်ဆွေတို့ကိုကျမကမှတ်မိလွယ်အောင်လို့ဆိုပြီးတော့အတူောက်ကလေးပေးခဲ့တယ်ဓမ္မမိတ်ဆွေတို့ပြန်ပြီးတော့ကျမတစ်ခေါက်ပူစော်ခဲ့ပါပေးပါမယ်သမုတ်ဝိပါသမုတ်ထာကလာပဝတ်တေကျင်းကျယ်ဖြစ်ကြောင်းဖွဲ့စည်းပေါင်းဖြစ်ပုံချုပ်ပုံဝေဖန်ဆုံးဆိုပြီးတော့မှတ်မိလွယ်အောင်လို့အတူလေးနဲ့ပူစော်ခဲ့ပြီးတယ်ဟုတ်ပြီနော်မမစ်စင်များခဏကျမထပ်ပြောပါမယ်ရှင်အတူဆိုတာအရှေရမှအတူဖြစ်တာရှင်အတူကြီးပဲဖတ်ထားပြီးတော့အရှေကိုဘာမှမသိဘူးဆိုရင်မမှတ်မိလွယ်ပါဘူးအဲ့တော့အရင်ဆုံးကျမတို့ကခုနပြောသလိုမာတိကငါးမျိုးဆိုရူပသမုတ်ထသမုတ်ဒေတာရုပ်တို့ကိုအချင်းအပြည့်ဝေဖန်ခြင်းအဲ့ဒါတော့သိထားရမယ်အဲ့ဒီအစဉ်လိုက်လေးသိပြီးပြီ၃၄၅ခါလောက်ဖတ်ပြီးသွားပြီဆိုကျမတို့အတူောက်ကလေးနဲ့မှတ်ထားလိုက်တော့ဟုတ်ပြီနော်အဲဆာမီဘွဲ့ဖြစ်မဲ့ဓမ္မမိတ်ဆိုဆိုအဲ့အတူောက်ကလေးတွေကိုကျမတို့အကျမ်းထဲမှာချရေးလိုက်မှတ်မိသွားရောဟုတ်ပြီနော်မဖြေတဲ့ဓမ္မမိတ်ဆွေတို့လည်းအဲတခုခုလေ့လာခြင်းတဲ့အခါကျရင်ဒီအတူလေးတွေကိုဟောပါပေါ့နော်ဆောင်းအာကုန်ဆောင်ထားတဲ့အခါမှာမှတ်မိလွယ်ပါတယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါကိုစာမျက်နှာ133မှာပူဆော်ပေးခဲ့တော့နောက်စာမျက်နှာမှာဓမ္မမိတ်ဆွေတို့ group မာတိကာပထမဦးဆုံးနံပါတ်1မာတိကာဖြစ်တဲ့ရူပသမုတ်ဒေတာရုပ်တို့ကိုအချင်းအပြည့်ဝေဖန်ပြခြင်းဆိုတာကိုကျမတို့ပြီးခဲ့တဲ့ပတ်ကစပြီးတော့အတူတူလဲကြက်ခဲ့တယ်အယောက်ချင်းကိုလည်းတတ်နိုင်သလောက်ပေါ့နော်။ဟောပါပေါ့နော်။အတင်နှန်းအချိန်ရဲ့အချိန်နေရဲ့ပုံမှာမူတည်ပြီးတော့နော်။ဆိုချင်တဲ့ဓမ္မမိတ်ဆွေတို့ကိုတယောက်ချင်းလဲဆိုခိုင်းနေ။အချင်းလဲညပါပေါ့နော်။အကျယ်လဲပူစော်တယ်။အတူောက်ကလေးတွေလဲပူစော်ကြတယ်။ဟုတ်ပြီနော်။ဓမ္မမိတ်ဆွေများဒါကိုတစ်ခေါက်ပြန်ပြီးတော့အဲပြောပြပြပဲဆိုရင်စာမျက်နှာနောက်စာမျက်နှာ133ဆို134ပေါ့နော်။အဲ့ဒီရလဲကြည့်လို့ရတယ်။ကပ်ပြားလေးလဲကြည့်လို့ရတယ်။အားလုံးစရာကွယ်အားလုံးနှစ်လေးငါးခွက်ရှိတယ်ဟုတ်တယ်เนาะဓမ္မမိတ်ဆွေများအဲ့ဒီမှာပထမအဆုံးသိရမှာဒီရူပသမုတ်ဒေတာအဖြစ်ရုပ်တွေကိုအချင်းအဖြစ်ဘယ်လိုဖော်ပြလဲဒီစာမျက်နှာလေးကိုရထားရမယ်ဓမ္မမိတ်ဆွေများအဲ့ဒီစာမျက်နှာလေးကိုရထားရည်ဆိုစမတို့ဓမ္မမိတ်ဆွေတို့အနောက်ကเนาะအဲမာတိကာလေးမျိုးဒီတဖြည်းဖြည်းနဲ့အခက်အခဲနည်းလာလိမ့်မယ်ဓမ္မမိတ်ဆွေများဟုတ်ပြီเนาะဒါလေးကခက်လည်းမခက်ပါဘူးဓမ္မမိတ်ဆွေတို့အတူလေးနဲ့ပူဇော်ပေးထားတယ်ဖြစ်တဲ့အတွက်ကြောင့်အချင်းကိုဝေဖန်မယ်ဆိုရင်အချင်းနှစ်ပါးရှိတယ်နံပါတ်1ကဘူတယုတ်၄ပါးနံပါတ်2ကဥပဒါယုတ်24ပါးယုတ်တိစုစုပေါင်း28ပါးရှိတယ်ရှင်ယုတ်28ပါးရှိတယ်ဆိုတာကဇက်အဖြစ်17ပါးထဲမှာအရေအတွက်ပေါ်ပြထားတယ်အရေအတွက်28ပါးရှိတယ်လို့သိတယ်အဲ့တော့နှစ်ပိုင်းခွဲလိုက်ရင်၄နဲ့24 ၄ကမဟာဘူတယုတ်၄ပါး24ကဥပဒါယုတ်၄ပါးအကျဉ်းနှစ်ပါးကိုအရင်သိရမယ်ရှင်ပြီးလို့ရှိရင်ဓမ္မမိတ်ဆွေတို့ကိုဇက်နဲ့အရေးအတွက်နဲ့ကိုတွဲပြီးတော့တစ်ခေါက်ပူဆော်မယ်ရှင်ဇက်ကကျမနံပါတ်တွေမပြောသွားတော့တစ်မဟာဘူတယုတ်လို့ကျမမပြောသွားတော့ဘာကြောင့်လဲဆိုလို့ရှိရင်အနောက်မှာအရေးအတွက်ကိုအတူောက်နီးမှာလဲကနန်းနဲ့မှတ်ထားတဲ့အတွက်ကြောင့်ရောသွားမှာဆိုလို့ဟုတ်ပြီနော်အစင်လိုက်ပဲပူဆော်မယ်မဟာဘူတယုတ်၄ပါးပတာဒယုတ်၅ပါးဃောစရယုတ်၄ပါးဘာဝယုတ်၂ပါးဟာတယယုတ်၁ပါးဇီဝိတယုတ်၁ပါးအဟာရယုတ်၁ပါးပရိစေဒယုတ်၁ပါးနော်ဝိကာရလို့ပြောတဲ့ဝိညာဉ်ယုတ်၂ပါးလဟုတာဒီယုတ်၃ပါးလက္ခဏယုတ်၄ပါးဟုတ်ပြီနော်ဒါဒီအစင်လိုက်အစင်လိုက်အရေးအတွက်နဲ့ပူဆော်တာပတာပထမဦးဆုံးဒီမဟာဘူတယုတ်၄ပါးအဲ့ဒီမှာပြီးရင်ဓမ္မမိတ်ဆွေတို့ကိုဒီအစင်လိုက်ထဲမှာပါလာလေးကိုကျမတို့ကအတူောက်ကလေးနဲ့ပူဆော်ပေးခဲ့တယ်ဘူပတာဂောစရဘာဝဟတယဇီအာပရိစေဝိနှစ်ထွေမှတ်လီလက္ခဏာ၄၅၄၁၁၁၁၁၈ယုတ်အစစ်၁၁၃၄ပေါင်းကာစုကစေယုတ်အတူဆိုပြီးတော့အတူလေးပူဆော်ပေးခဲ့တယ်ဟုတ်တယ်เนาะမမ်မီစင်များဒါဆိုရင်မမ်မီစင်တို့လည်းမိုက်ခရိုဖုန်းလေးကိုပိတ်ပြီးတော့ကျမနဲ့အတူအတူလေးကိုတစ်ခေါက်လောက်ပူဆော်ကြမယ်ရှင်ဘူပတာဂောစရာဘာဝဟဒယဇီအာပရိစေဝိနှစ်ထွေမှတ်လေလက္ခဏာ၄၅၄၁၁၁၁၈ယုတ်အစစ်တင်နှစ်3 4ပေါင်းကာစု30ရုပ်အတုဟုတ်ပြီနော်ဒါကပြီးခဲ့တဲ့အခေါက်ကပူဇော်ခဲ့တာပြီးခဲ့တဲ့အဲတပတ်ကပထမအကြိမ်တော့မတက်ဖြစ်လို့အဲ့ဒီအတူောက်မမှတ်ရသေးတဲ့ဓမ္မမိတ်ဆွေရှိပါလားရှင်
အဲ့ဒီအတူကောက်ကလေးတွေမမိလိုက်တဲ့ဓမ္မမိတ်ဆွေရှိပါလားရှင်မရှိဘူးเนาะဒါဆိုရင်ရှိရင်တော့မိုက်ကရိုဖုန်းလေးဖွင့်ပြီးပြောပြနော်အဲကျမဟိုပါနောက်တစ်ခေါက်ထပ်ပြောပြမယ်ရှင်ဟိုပါအတူကောက်ရှိတယ်ဟလားဟောတီရီဟိုဟုတ်ပြီကျမဒါဆိုလို့ရှိရင်တစ်ခေါက်လေးเนาะအားလုံးအဲရပြီးသားလူတွေလည်းဟိုပါเนาะနာဘူးထပ်မယ်စာချက်ထပ်ရတယ်လို့သဘောထားပြနော်ဒါဆိုရင်ဟိုပါမသိသေးတဲ့ဓမ္မမိတ်ဆွေတို့အတူတူတွဲပြီးတော့ကျမအဲပူစော်ပေးလိုက်မှာဘို့လို့เนาะဒါဆိုရင်အဲဇက်အဖြစ်ဆက်တပါဆိုတဲ့နေရာမှာအောက်မှာမဟာဘူတယုတ်နေရာမှာဘူလို့ရေးလိုက်ပါရှင်ပြီးရင်ပတာဒယုတ်နေရာမှာပတာနံပါတ်3အကွက်ဂောစရယုတ်ကဂောစရဘူပတာဂောစရနံပါတ်4အကွက်ဘာဝယုတ်နေရာမှာဘာဝ5အကွက်ဟာဒယယုတ်နေရာမှာဟာဒယမရေးချင်လို့ highlight ကလေးနဲ့အတူအတူဟိုအမှတ်လိုက်ရင်လည်းရတယ်နော်ပြီးရင်နံပါတ်6ဇီဝိတယုတ်နေရာမှာဇီဘူပတာဂောစရဘာဝဟာဒယဇီနံပါတ်9အကွက်အဟာရယုတ်နေရာမှာအရေးချအာဇီအာပြီးလို့ရှိရင်နံပါတ်8အကွက်ပရိစေဒယုတ်နေရာမှာပရိစေဒဝိကာရယုတ်9ပါ9နဲ့10အကွက်မှာဝိနှစ်ထွေဝိနှစ်ထွေนี่แหละเนาะมามิสเซียพี่ยินนัมเบอร์17ปอเนาะลักษณะยุคเนี่ยมาหมัดลีลักษณะหมัดลีลักษณะยังปูซอไปมั้ยရှင်วูปัตตาโกสรบาวะหะเดยะซีอาปริเสวิณะทวีหมัดลีลักษณะ4เบมากระนั้นเล็กๆปูซอรอมั้ย4 5 4 2 1 1 1အတစ်တစ်တစ်ပြီးတော့ရုပ်အစစ်ပေါင်း18ပါဆိုတဲ့နေရာလေးတွေ့လားရှင်တွေ့တယ်เนาะအဲ့ဒီ18ပါလေးနေရာမှာအဲ့နေရာလေးမှာနေရာလေးကွက်လက်ကလေးလွတ်နေတယ်မှလားရှင်အဲ့ဒီမှာမှတ်လိုက်ပါ18ရုပ်အစစ်4 5 4 2 1 1 1 18ရုပ်အစစ်ရပြီเนาะပြီးရင်1 2 3 4စုစုရုပ်အတုပေါင်း10ပါဆိုတာတွေ့လားရှင်ဘေးမှာနေရာလေးလွတ်နေတယ်1 2 3 4အခုရေးရမှာဒီပေါင္ကာစု10ရုပ်အတု1 2 3 4ပေါင္ကာစု10ရုပ်အတုဒါဆိုအားလုံးတူတူပူဇော်လို့ရပြီနဲ့တူပါတယ်เนาะဒါဆိုရင်အားလုံးအဲတစ်ခေါက်လောက်တူတူပူဇော်ကြမယ်ရှင်ဘူပတာဂောစရဘာဝဟာဒယဇီအာပရိစေဝိနထွေမှတ်လီလက္ခဏာ4 5 4 2 1 1 1 18ရုပ်အစစ်1 2 3 4ပေါင္ကာစု10ရုပ်အတုအဲ့တော့ရုပ်အစစ်က18ပါရှိတယ်တဲ့ရုပ်အတုက10ပါရှိတယ်ဆိုပြီးတော့ကျမတို့အကျေကိုဘာပေါ့နော်အရှိကိုအတုကိုမှတ်ခဲ့တယ်ပြီးခဲ့တဲ့တစ်ပတ်ကပြီးရင်နောက်ထပ်ဇယားကွက်ကလေးကိုကြည့်မယ်ရှင်ရုပ်အမည်များသည်နော်အဲနံပါတ်1မှာဆိုလို့ရှိရင်မဟာဘူတယုတ်4ပါရှိတယ်အဲ့ဒီမှာသူ့မှာပါတဲ့ယုတ်တွေကိုအမည်လေးတွေရေးပေးထားတယ်ဝင်းစာခွင့်ပိတ်လေးတွေပဲပူဇော်တဲ့အတွက်ကြောင့်เนาะပထဝီအာဘောတေဇောဝါယောဟုဆိုအပ်သောမဟာဘူတယုတ်၄ပါးရပြီเนาะစခုပတာဒယုတ်သောတပတာဒယုတ်ဂါဏပတာဒယုတ်ဇိင်ဝါပတာဒယုတ်ကာယပတာဒယုတ်ပတာဒယုတ်၅ပါးရူပယုတ်တတယုတ်ဂန္ဓာယုတ်ရူပယုံတတယုံဂန္ဓာယုံရတယုံဟုဆိုအပ်သောဂောစရယုံ၄ပါးရူပယုံတတယုံဂန္ဓာယုံရတယုံပထဝီတေဇောဝါယောဟုဆိုအပ်သောဖွတ်ထပါယုံယုတ်တပါဂောစရယုံ9ပါရပြီနော်ပြီးရင်အဋ္ဌိဘာဝယုတ်တပါပုံဘာဝယုတ်တပါဘာဝယုတ်2ပါဟာဒယယုတ်တပါဇီဝိတယုတ်တပါအဟာရယုတ်တပါဟုတ်ပြီနော်ပြီးရင်ပရိစေဒယုတ်တပါ
ဝိညာဉ်ယုတ်နှစ်ပါးလဟုဝိညာဉ်ယုတ်ဝစီဝိညာဉ်ကာယဝိညာဉ်ဝစီဝိညာဉ်ဟုဆိုအပ်သောဝိညာဉ်ယုတ်နှစ်ပါးရူပတ္တလဟုတာရူပတ္တမုဒ္ဒတာရူပတ္တကမ္မိညတာဟုဆိုအပ်သောလဟုတာဒီယုတ်သုံးပါဥပ္ပစယတန္တတိဇရတာအနိစ္စတာဟုဆိုအပ်သောလက္ခဏယုတ်၄ပါအဲ့ဒီလိုမျိုးဟိုဟာတော့နော်ခေါင်းစဉ်လို့ပြောတယ်မဟာဗုဒ္ဓယုတ်၄ပါဟာဘာတွေလဲကျမတို့တူတူပူဇော်ခဲ့တယ်ရှင်မမရှင်များပြီးတဲ့အခါမှာခွဲခြားဝေဖန်ပြခြင်း၅ပါဆိုပြီးတော့ယုတ်အစစ်အကွက်ကလေးမှာယုတ်အစစ်အမိကွဲများလို့ရေးပေးထားတယ်နံပါတ်၁ရူပယုတ်နံပါတ်၂နိဗ္ဗာန်ယုတ်နံပါတ်၃ပါလက္ခဏာယုတ်၄သမ္မတနာယုတ်၅တဘာဝယုတ်အဲ့ဒီယုတ်တွေကယုတ်အစစ်တွေပါအဲ့ဒါကြောင့်မို့ရူပယုတ်အရင်အတွက်ကိုဖော်ပြပါလို့ပြောရင်ရူပယုတ်၁၈ပါပဲနိဗ္ဗာန်ယုတ်လို့ပြောရင်လည်း၁၈ပါပဲပါလက္ခဏာယုတ်လည်း၁၈ပါပဲသမ္မတနာယုတ်လည်း၁၈ပါပဲတဘာဝယုတ်လည်း၁၈ပါပဲအမိသား၅မျိုးကွဲသွားတာအရေးအတွက်ကတော့ရုပ်အစစ်ဖြစ်တဲ့အတွက်ကြောင့်အရေးအတွက်က၁၈ပါပဲပြီးရင်ရုပ်အတုအမိကွဲလေးတွေကမခတ်ပါဘူးရှင်ပါဠိမှာအသမဟုမသည်ညင်းတယ်လို့ပြောတဲ့အတွက်ကြောင့်ဒီရုပ်အတုမှာတော့အလေးတွေအရှိကထည့်လိုက်ယူမှာပဲအဲ့တော့ရုပ်အစစ်၅ပါးကိုရရင်ရုပ်အတု၅ပါးရပြီးသားပဲအရူပယုတ်အနိဗ္ဗာန်ယုတ်အလက္ခဏာယုတ်အတမတနာယုတ်အတဘာဝယုတ်ယုတ်အတူလို့ပြောတဲ့အတွက်ကြောင့်ကျမတို့အရှိမအရေးအတွက်နဲ့ယုတ်အတူဟာ၁၀ပါးရှိတယ်လို့သိခဲ့။ဒါကြောင့်မို့အရူပယုတ်အရေးအတွက်ပြောရင်လည်း၁၀ပါး။အနိဗ္ဗာန်ယုတ်လည်း၁၀ပါး။အလက္ခဏယုတ်လည်း၁၀ပါး။အတမတနာယုတ်လည်း၁၀ပါး။အတဘာဝယုတ်လည်း၁၀ပါး။ဒါဆိုရင်ဒီဇယားကွက်ကိုဓမ္မမိတ်ဆွေတို့ပြီးခဲ့တဲ့เนาะသင်္ကန်းစာဖစကျင်းပထမဦးဆုံးရက်မှာပူဇော်ခဲ့တာဖြစ်တဲ့အတွက်ကြောင့်ဓမ္မမိတ်ဆွေတို့ရပြီးပြီလို့ကျွန်မမှတ်ယူပါမယ်။မရလေရတယ်ဓမ္မမိတ်ဆွေများ။နောက်ဆုံးစမရဲ့သင်္ကန်းနေရာဆက်နေလို့မဖတ်ဖြစ်ဘူး။ရတယ်သင်္ကန်းဒီအခု9:45မဝင်ခင်လေးမှာခဏလောက်ဖတ်ရင်လည်းဓမ္မမိတ်ဆွေတို့မှတ်မိပါတယ်။ဂျားထဲမှာဒီဂျားထဲမှာထက်ခါထက်ခါပူဇော်ရင်တော့ပို့ပြီးတော့ကောင်းတာပေါ့နော်ပို့ပြီးတော့ဆက်ဆက်မြင်းမြင်းမှတ်မိတယ်မှတ်မိရင်အနောက်ကတင်းချိုကိုပိုင်းလုံးကဆက်ဆက်နေတာဖြစ်တဲ့အတွက်ကြောင့်ဓမ္မမိတ်ဆွေတို့အခက်အခဲနေတာပေါ့ဟိုအခက်အခဲနေလားနေလားဆိုပြီးတော့ကြောက်ပြီးတော့ဟိုဘာမှမဖြစ်နဲ့နော်သူ့အပိုင်းနဲ့သူပူဇော်လဲနားလည်အောင်ပူဇော်ပေးမှဖြစ်တဲ့အတွက်ကြောင့်စိတ်မပူနဲ့နော်မမိတ်ဆွေတို့ပို့မှတ်မိစေခြင်းလို့ကြားလေးထဲမှာအချိန်ရရင်ဖတ်လိုက်ပါဖတ်လိုက်ပါပြောတာကျမတို့လည်းကျမတို့ဒီအဘိဓမ္မာသင်တန်းတက်တုန်းကဆိုចောင်းဆရာမအလုတ်ကတစ်ဖက်အဲ့ဒီတင်နန်းနေရလဲတက်တင်နန်းလဲတခုလဲမဟုတ်ဘူးနင်ကတော်တော်လောဘကြီးတယ်လို့ပြောပြီးတော့အခြားတင်နန်းနေနဲ့တွဲတက်ဥပမာအာဖြစ်တန်ရုပ်တင်နန်းတို့အဘိဓမ္မာတက္ကသိုလ်မှာ level 1တို့အဲ့လိုတွေတွဲတက်တယ်ရှင်အဲ့လိုတွဲတက်တဲ့အခါမှာကျမမှာဟဲ့ပေါ့စာရီစာရီစာရီဆိုတာစုနေတဲ့အတွက်ကြောင့်တနေ့စာတနေ့စာကျောင်းအလုတ်ကလည်းလေအရန်မဲဟိုဘာမှန်းလဲမသိဘူးပေါ့နော်တနေ့လုံးကျမတို့က9နာရီ3နာရီကျောင်းဆရာမအချိန်ဖြစ်တဲ့အတွက်ကြောင့်တစ်ချိန်လုံးအကုန်ပါတယ်ပြီးအိမ်ပြန်ရောက်ရင်လည်းမောပေါ့အဲ့ပြီးလို့ရှိရင်အဲ့အဲ့ဒီလိုမျိုးအိမ်ပြန်ရောက်ရင်လည်းဒီစာတစ်ခုတနေ့စာတစ်နေ့ကိုပြန်ပြီးတော့ပူဇော်ဖို့အတွက်ခက်ခဲပါတယ်။ဒါပေမဲ့လည်းကျမတို့ရအောင်ကြိုးစားပါတယ်ဓမ္မမိတ်ဆွေများ။ဘာဖြစ်လို့လဲဆိုတော့ဒီလိုရမှကိုရီးယားတော့စာမေးပွဲဖြေချင်တာကိုကျမတို့ရဲ့ကြီးစုတော်ရှင်မြတ်စွာဘုရားရဲ့အစိုးအမသာသနာကိုနှုတ်တရားစာတစ်လုံးနဲ့စာတစ်လုံးဖရာတဆူအနေနဲ့ပူဇော်ခြင်းနဲ့အတွက်ကြောင့်ကျမတို့ကစာမေးပွဲဖြေချင်တော့ပါပေါ့။ပင်ပန်းအောင်ကြိုးစားရပါတော့ဓမ္မမိတ်ဆွေများဟုတ်ပါပြီဓမ္မမိတ်ဆွေတို့ကဆံမွဲမဖြေလေအဲရတယ်ဖြစ်တဲ့အတွက်ကြောင့်အခုလေးလာတာပဲဖြစ်တဲ့အတွက်ကြောင့်ဖတ်လဲရပါတယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်ဒါဆိုရင်ကျမတို့ဒီဆံမျက်နှာလေးကိုပြီးတော့နောက်ဆံမျက်နှာလေးကိုသွားပါမယ်အဲ့ဒီနောက်ဆံမျက်နှာဒီရုပ်28ပါးကိုရုပ်28ပါးကိုတဘာချင်းစီတဘာချင်းစီကိုအတိတ်ပဲနဲ့တကွာကျမတို့ကနားလဲအောင်ပူဇော်ပေးမှဖြစ်ပါတယ်ဒါဆိုလို့ရှိရင်အဲနောက်စာမျက်နှာမှာဓမ္မမိတ်ဆွေတို့ရူပသမုတ်ဒေတာဆိုပြီးတော့ရုပ်28ပါးတို့ကိုအကျဉ်းအဖြစ်ဝေဖန်ပြခြင်းအကျဉ်းဆိုရင်နှစ်ပါးပဲရှိတယ်လို့မှတ်ခဲ့တယ်မဟာဗုဒ္ဓယုတ်က၄ပါးဥပါဒာယုတ်က24ပါးမဟာဗုဒ္ဓယုတ်သည်ထင်ရှားတယ်မဟာဆိုတာကြီးကျယ်တယ်မြင့်မြတ်တယ်ဘုဒ္ဓဆိုတာထင်ရှားတယ်
မဟာဗုဒ္ဓယုတ်ကကြီးကျယ်ထင်ရှားတဲ့ယုတ်ဖြစ်တဲ့အတွက်ကြောင့်အခြားသောယုတ်တွေအဲ့ဒီတော့ဓမ္မမိတ်ဆွေတို့ကိုကျမဒီအချက်နှစ်ချက်နဲ့မှတ်ပေးခဲ့ပါတယ်အခြားသောယုတ်များထက်နံပါတ်၁သဘောလက္ခဏာအဖြစ်၎င်းဟုတ်တယ်နော်ပြီးရင်မြင်းဆောင်လေးခံခိုင်းလိုက်တယ်နံပါတ်၂အထက်အထဲကိုဒရက်အဖြစ်၎င်းအဲ့ဒီနှစ်ချက်နဲ့အခြားယုတ်တွေထဲပို့ပြီးတော့သူကကြီးကျယ်ထင်ရှားတယ်လို့မှတ်ခဲ့တယ်။အဲ့ဒါကြောင့်မို့သူဒီမဟာဗုဒ္ဓယုတ်၄ပါးဒီအမိခံယုတ်ပါ။လာပြီးတော့မှီကြတယ်ဓမ္မမိတ်ဆွေများ။အဲ့တော့ယုတ်28ပါးမှာ၄ပါးကမဟာဗုဒ္ဓယုတ်၄ပါးအမိခံတာဖြစ်တဲ့အတွက်ကြောင့်28ထဲက၄ကိုနှုတ်တော့ကျန်တာ24ပါး။အဲ့ဒီ24ပါးလုံးကမဟာဗုဒ္ဓယုတ်၄ပါးကိုလာမှီတယ်။ဒါကြောင့်မို့ဥပါဒာယုတ်အဲ့ဒီယုတ်တွေကိုဥပါဒာယုတ်လို့ခေါ်တယ်ဥပါဒာယုတ်ကတော့အမိယုတ်24ပါးရပြီနော်ဒါကအချင်းနှစ်ပါးလေးကိုရှင်းပြတာပြီးရင်အဲ့ဒီယုတ်28ပါးနံပါတ်1ဘူပတာဂောစရဘာဝဟတယဇီအာပရိစီဝိနေထွေမှတ်လီလက္ခဏာ၄၅လေးနှစ်11 18ယုတ်အစစ်1နှစ်3လေးပေါင်းကစု10ယုတ်အတူတပားချင်းတပားချင်းမဟာဗုဒ္ဓယုတ်မှာဆိုရင်ယုတ်၄ပါးရှိတယ်ယုတ်၄ပါးရဲ့တပါးချင်းကိုပူဇော်မယ်ပတာဒယုတ်မှာဆိုယုတ်၅ပါးရှိတယ်ယုတ်၅ပါးရဲ့တပါးချင်းကိုအတိတ်ပဲသိအောင်ကျမတို့ပူဇော်ကြမယ်အတူတူတစ်ခါတည်းရအောင်လေအဲကြမယ်ပြီးတဲ့ပြီးခဲ့တဲ့အပတ်ကမဟာဗုဒ္ဓယုတ်ဓာတ်ကြီး၄ပါးကိုပူဇော်ပေးခဲ့ပြီးပြီဟုတ်ပြီနော်ဒါပြန်ပြီးတော့ပူဇော်မယ်ဆိုရင်ဓာတ်ကြီး၄ပါးသည်ပထဝီဓာတ်အာဘောဓာတ်တေဇောဓာတ်ဝါယောဓာတ်အတူောက်ပြောရင်ပအာတီဝါလို့ခေါ်ကြတယ်ဟုတ်ပြီနော်ဓာတ်ဆိုတာဓမ္မမိတ်ဆွေများသူ့သဘောသူ့ဆောင်တာပါသူ့အလုပ်ပဲသူ့လုပ်တယ်ကျမတို့အလိုကိုလည်းမလိုက်ဘူးကျမတို့အကြိုက်ကိုလည်းမလိုက်ဘူးသူ့သဘောနဲ့သူဖြစ်နေတာဓာတ်ဒါကြောင့်မို့ဝိပဿနာရှုမှတ်တဲ့အခါမှာကျမတို့နော်ဟိုဘောကျင်းနေထုံနေနားတယ်ကြိုက်တယ်သူ့သဘောနဲ့သူဖြစ်နေအဲ့ဒါဓာတ်ဖြစ်နေတာငါဖြစ်နေတာမဟုတ်ဘူးဟုတ်ပြီနော်အဲ့တော့သူ့သဘောသူ့ဆောင်နေတာအချိန်တန်ရင်ဖြစ်ပြီးရင်ပြတ်တယ်အဲ့ဒီလိုမျိုးတွေပူဇော်တဲ့အတွက်ဝိပဿနာမှာရှုမှတ်ရတယ်ရှင်ဓမ္မမိတ်ဆွေများအဲ့ဒါကြောင့်မို့ဓာတ်သဘောလေးကိုသိဖို့လိုတယ်ရှင်ဓာတ်ဆိုတာသူ့အလိုလိုဖြစ်တာသူ့သဘောသူ့ဆောင်နေသူ့အကြိုက်ပဲသူ့လုပ်တယ်ကျမတို့ရဲ့အကြိုက်အတိုင်းမလုပ်ဘူးဟုတ်ပြီနော် तू ကပူတာကိုကျမတို့ကအေးချင်ပေမဲ့လည်း तू ကအပူတိုင်းပဲနေရအဲ့ဒါဓာတ်ဟုတ်ပြီနော်ဒါကြောင့်မို့တဲ့ပထဝီဓာတ်ကိုမြန်မာလိုမြေဓာတ်လို့ခေါ်တယ်အတိတ်ပဲသိရမယ်မာသောသဘောပြော့သောသဘောကျန်းသောသဘောချောသောသဘောလေးသောသဘောပေါ့သောသဘောပထဝီရဲ့အတိတ်ပဲသိကိုသိထားရမယ်ပြီးရင်အာဘောဓာတ်အာဘောဓာတ်သည်ရေဓာတ်ရေဓာတ်ဆိုတာဖွဲ့စည်းတဲ့သဘောယိုစည်းတဲ့သဘောကျမတို့ကိုမှနော်ကျမတို့တစ်ခါတလေကြာရင်မျက်ရည်တွေကြာတယ်မျက်ရည်တွေကြာတာယိုစည်းတာအဲ့ဒီယိုစီးဖို့အတွက် तू ကဖွဲ့စည်းထားတာချွေးတွေထွက်တယ်ချွေးတွေထွက်တယ်ဆိုတာယိုစီးလာတာเนาะဒါကဖွဲ့စည်းထားလို့ယိုစီးလာအဲ့ဒီချွေးထွက်တယ်မျက်ရည်ကျတယ်နှာရည်ကျတယ်ဆိုတာအာဘောဓာတ်ဟုတ်ပြီเนาะပြီးရင်တေဇောဓာတ်တေဇောဓာတ်ဆိုတာမီးသဘောအဲမီးဓာတ်လို့ခေါ်တယ်ပူတာလဲတေဇောပဲအေးတာလဲတေဇောပဲပြီးလို့ရှိရင်ဝါယောဓာတ်လေဓာတ်လှုပ်ရှားတဲ့သဘောထောက်ကန်တဲ့သဘောကျမဓမ္မမိတ်ဆွေတို့ကိုစာသင်တဲ့လက်ဟန်ချီဟန်နဲ့ပြောတယ်မမိတ်ဆွေတို့ကစာတွေလိုက်မှတ်တယ်เนาะအဲဒီလိုမျိုးလက်နဲ့လိုက်မှတ်တယ်ခဲတံလေးနဲ့ပြီးရင်ခေါင်းငိတ်ခေါင်းခါနေတယ်အဲ့ဒါလှုပ်ရှားတဲ့သဘောအဲ့ဒါဝါယောဓာတ်ကြောင့်ပြီးရင်ဓမ္မမိတ်ဆွေတို့ကထိုင်နေနိုင်တယ်ကျမလည်းထိုင်နေတယ်တစ်ခါလေကြာရင်ကျမတို့ကသင်တန်းမှာဆိုလို့ရှိရင် straight ပေါ်မှာမတ်တက်ရက်ပြီးတော့ကျမတို့ကသင်တယ်ဓမ္မမိတ်ဆွေသင်တန်းသူသင်တန်းသားတွေကထိုင်ပြီးတော့သင်တယ်ထိုင်နိုင်တာလဲဝါယောဓာတ်ကြောင့်မတ်တက်ရက်နေနိုင်တာလဲဘွာရောဓာတ်ကြောင့်သွာလာလှုပ်ရှားလမ်းလျှောက်နေနိုင်တာလဲဝါရောဓာတ်ကြောင့်သူကထောက်ကန်ထားတာဟုတ်ပြီနော်ဓမ္မမိတ်ဆွေများရပြီနော်အဲ့ဒါကိုပြီးခဲ့တဲ့တစ်ပတ်ကပူဇော်ပြီးခဲ့တဲ့အခါမှာဒီနေ့အခုစရမယ့်သင်ခန်းစာကနံပါတ်1ပတာဒယုတ်ပတာဒယုတ်ဘယ်နှပါးရှိပါလဲရှင်5ပါးပတာဒယုတ်5ပါးမှာပါတဲ့ယုတ်5ပါးကိုအတူတူပူဇော်မယ်ရှင်သက္ခုပတာဒယုတ်သောတပတာဒယုတ်ဂာဏပတာဒယုတ်ဇိန်ဝါပတာဒယုတ်ကာယပတာဒယုတ်ဆရာမကြီးဓမ္မပြုဟာသင်္นานကဆရာမကြီးဒေါခင်လှတင်သည်ဇိဝါလို့ပဲပူဇော်ပါတယ်အတူတူပါပဲရှင်
ဟုတ်ပြီနော်အချို့ဆရာတော်ဖခင်များဒီလေဇိဝါလို့လည်းပူဇော်တယ်ဇိဝါလို့လည်းပူဇော်ပါတယ်နော်ဟဲ့ငါကတော့ဇိဝါလို့တည်တာဟဲ့နင်ကတော့ဇိဝါလို့တည်တာလေမငင်းပါနဲ့ရှင်အတူတူပါပဲမမေဆွေများဟုတ်ပြီနော်ကိုယ့်ရဲ့နော်အာဟောပေါ့ရွတ်ဆိုမှုအာတနာနဲ့ပဲရွတ်ဆိုပါကျမတို့ကဇိဝါနဲ့နောက်လျှောက်စာကြက်ခဲ့တဲ့အတွက်ကြောင့်ဇိဝါပတာဒယုတ်လို့ပူဇော်ခြင်းဖြစ်ပါတယ်မမေဆွေများရပြီနော်အဲ့ဒီပတာဒယုတ်၅ပါးတပါးချင်းစီစီတပါးချင်းစီရဲ့ပတာဒယုတ်လို့ပြောရင်သူဒီဘာကိုသိရမလဲဆိုတော့ပုံတံကိုသိရမယ်သူလုပ်တဲ့လုပ်ငန်းကိုသိရမယ်နေရာကိုသိရမယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်အဲပတာဒယုတ်၅ပါးဒီနော်ပုံတံသိရမယ်နေရာကိုသိရမယ်လုပ်တဲ့အလုပ်ကိုသိရမယ်ရပြီနော်ဓမ္မမိတ်ဆွေများအဲ့ဒီပတာဒယုတ်၅ပါးဆိုတာဘာကိုပြောတာလဲဆိုရင်ပတာဒယုတ်၅ပါးပထမဦးဆုံးသက္ခုပတာဒယုတ်သက္ခုဆိုတာမျက်စိပတာဒါဆိုတာအကြည်မျက်စိအကြည်ဩဒါဆိုရင်မျက်စိဆိုတော့မျက်စိလို့ပြောရင်ကျမတို့ရဲ့မျက်လုံးကြီးတစ်လုံးလုံးကိုပြောတာမဟုတ်ဘူးရှင်ကျမတို့ကျောင်းသားစာသင်ဟာပေါ့နော်သင်ခန်းစာမှာသင်ခဲ့တော့အတန်းပညာသင်ခဲ့တော့ကျမတို့မျက်လုံးပုံလေးကိုအသေးစိတ်စွဲဘူးတယ်အဲ့ဒီမျက်လုံးကြီးတစ်ခုလုံးကိုပါဠိလိုသတံဘာရလို့ခေါ်တယ်သက္ခုပတာဒါမဟုတ်ဘူးရှင်မျက်လုံးကြီးတစ်ခုလုံးရဲ့ကျမတို့ရဲ့မျက်နှက်ဝန်းရှိတယ်မလားရှင်မျက်နှက်ဝန်းရဲ့အလယ်မှာအကြည်လေးတစ်ခုရှိနေတယ်အဲ့ဒီအလယ်ကအကြည်ရုပ်ကလေးကမှသက္ခုပတာဒာရုပ်မျက်စိအကြည်ရုပ်ရပြီနော်မမေရှင်များဒါဆိုရင်တဲ့အဲ့ဒီမျက်စိအကြည်ရုပ်ဆိုတော့သက္ခုကမျက်စိပတာဒာကအကြည်သက္ခုပတာဒာရုပ်ဆိုရင်မျက်စိအကြည်ရုပ်ဟုတ်ပြီနော်အဲ့ဒါကိုဘာလို့ခေါ်မလဲဆိုလို့ရှင်ရူပယုံထင်ရတဲ့အဲ့တော့ရူပယုံဆိုတာကိုကျမကအမှန်မှန်စိတ်ပိုင်းသင်ပြီးလို့ရှင်တော့ရူပယုံဆိုတာသိပြီဘာမှမဆိုတော့ကြားပဲကြားဘူးနေရဟုတ်ပြီနော်ကြားဘူးတယ်ရူပယုံလည်းသိတယ်တတယုံလည်းသိတယ်ကြားဘူးနေစိတ်ပိုင်းမှာတော့ဘိဓမာတမိုင်းချောင်းပူဇော်လိုက်ရတဲ့အတွက်ကြောင့်စိတ်ပိုင်းကမနေ့ကအစလေးပဲဖြစ်သွားတဲ့အတွက်ကြောင့်ရူပယုံတွေပါလေမသိရအောင်ဒါပေမဲ့ဒီမှာသင်ပေးမယ်မမေဆွေနေရူပယုံဆိုတာပါဠိမြန်မာပြန်တာအစင်းအစင်းဆိုတာပုံတံအမျိုးမျိုးလဲအစင်းပဲအယောင်အမျိုးမျိုးလဲအစင်းပဲရှင်ဖြူနီဝါပြာနီစိဩပါနော်အဲ့လိုမျိုးမဲအဲ့လိုအယောင်တွေအလုံးလဲအစင်းပဲပြီးရင်ပူတယ်ဝါတယ်ရှိတယ်ဝိုင်းနေလေးထောက်ဖြစ်တယ်တရိကံဖြစ်တယ်တိုးတယ်ရှိတယ်အဲ့ဒါတွေအလုံးဒီအစင်းပဲဓမ္မမစ်စင်ညာဟုတ်ပြီနော်အစင်းအဲ့ဒီရူပါယုံအစင်းထင်ရမျက်စိအကြည်ယုတ်တဲ့မမရှိရိုးကျမကိုအခုတွေ့တယ်မဟုတ်လားရှင်တွေ့တာဒီဓမ္မမရှိရိုးရဲ့ဘယ်ကတွေ့လဲသက္ခုကတွေ့တယ်ဟုတ်ပြီနော်သက္ခုကတွေ့တယ်နော်အဲ့ဒီသက္ခုကကျမဆိုတဲ့ကျမကိုမြင်တာကျမကဓမ္မမရှိရိုးအတွေ့ရူပါယုံကျမအစင်းအဲ့ဒီလိုပဲဓမ္မမရှိရိုးကိုလည်းကျမမြင်နေရတယ်စာရီလည်းမြင်နေရတယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့တော့ကျမရဲ့သက္ခုကဓမ္မမိတ်ဆွေတို့ရဲ့မြင်ရတာဒီဓမ္မမိတ်ဆွေတို့ကကျမအတွက်ရူပယုံကျမအတွက်အစင်းစာကလည်းကျမအတွက်ရူပယုံကျမအတွက်အစင်းသဘောပေါက်ပြီလားရှင်မြင်မြင်သမျှမမေဆွေတို့မြင်လို့တစ်ပင်တစ်ပင်ကိုကြည့်လိုက်တယ်အိမ်တအိမ်ကိုကြည့်လိုက်တယ်အိမ်ဒီလဲရူပါယုံမဲ့တစ်ပင်ဒီလဲရူပါယုံမဲ့ခွေးကလေးတစ်ကောင်ကိုကြည့်လိုက်တယ်ရူပါယုံမဲ့အဝတ်စားလှလှလေးတွေကြည့်လိုက်တယ်ရူပါယုံမဲ့ဒီအဝတ်စားလေးတွေရူပါယုံမဲ့အားလုံးရူပါယုံမဲ့ဘယ်ကကြည့်လဲသက္ခုကကြည့်တယ်သက္ခုတော်မှာသက္ခုပတာရယုံလို့ပြောတဲ့အကြည်ယုတ်ကကြည့်တာအဲ့တော့အဲ့ဒါဒီနေရာသိရမယ်လို့ကျွန်မပြောတယ်ဘယ်မှာရှိလဲဆိုတော့မျက်နှက်ဝန်းရဲ့အလယ်ခုနကပြောပြခဲ့တယ်။နင်နော်အရွယ်အစားသိရမယ်။အဲ့ဒီနေရာလေးမှာဓမ္မမိတ်ဆွေတို့ရဲ့ပုံရိပ်ကလေးကဒီအလေကအကြည်လေးမှာလာထင်တာ။ဓမ္မမိတ်ဆွေတို့စီမှာလဲကျမပုံကအကြည်လေးမှာလာထင်တာ။အရွယ်စားသေးသေးလေးတန်းဦးကောင်းလောက်ပဲရှိတယ်ဓမ္မမိတ်ဆွေများ။အဲ့ဒီနေရာမှာပုံရိပ်ထင်တယ်တဲ့။အဲ့တော့ခွင်းစခွင်းပိတ်ထဲကစားတိကိုတိထားရမယ်။မျက်လုံးအတွင်းမျက်နှက်ဝန်းအလေပုံရိပ်ထင်ရာအရက်၌တန်ဦးကောင်းပမာဏရှိသောအကြည်ချက် highlight လုပ်မယ်ရှင်မျက်နှက်ဝန်းအလေနောက်တစ်ခုကြည့်မယ်ရှင်တန်ဦးကောင်းပမာဏနေရာတိပြီးအရွယ်တိပြီးဟုတ်ပြီနော်ဓမ္မမေရှင်များသူလုတ်တဲ့အလုတ်တိသူ့မှာပုံရိပ်ထင်တာတောင်ယူလိုက်တာစကူပါ
ရပြီနော်ဓမ္မမိတ်ဆွေများပြီးရင်နောက်တစ်ခုနံပါတ်2သောတပတာဒယုတ်သောတဆိုတာနာပတာဒယုတ်ဆိုတာအကြည်နာအကြည်ယုတ်ဟုတ်ပြီနော်အဲ့တော့တတ္ထာယုံထင်ရာနာအကြည်ယုတ်တတ္ထာယုံဆိုတာအတန်အမျိုးမျိုးမမိတ်ဆွေများကျမတို့ကြိုက်တဲ့အတန်ဆိုရင်ကျမတို့ကြိုက်ရင်ကောင်းတဲ့အတန်ပေါ့ကျမတို့မကြိုက်ရင်မကောင်းတဲ့အတန်ပေါ့ခေတ္တဆိုရင်အတန်အမျိုးမျိုးလို့ပြောတဲ့အခါမှာဓမ္မမိတ်ဆွေတို့ကြိုက်တဲ့အတန်ကြီးပဲနားထောင်တာလားရှင်မဟုတ်ပါဘူးမကြိုက်တဲ့အတန်လည်းနားထောင်တာပေါ့ဟဲဟိုမှာရံဖြစ်နေတယ်ဘာတွေဖြစ်နေကြတာလဲမသိဘူးနားမထောင်လိုက်ဘူးလားနားထောင်လိုက်တယ်အတန်တစ်ခုခုကြားလိုက်တယ်နေနီးရလေဘာတန်လေခွေးတန်လားကြောင်တန်လားဟုတ်ပြီနော်လူစကားပြောတန်လားဘလို့အတန်မျိုးလဲမိုးချိန်တန်လားအတန်အမျိုးမျိုးကိုနားထောင်လေကောင်းတဲ့အတန်လဲရှိသလိုမကောင်းတဲ့အတန်လဲရှိတယ်ကောင်းတယ်မကောင်းတယ်ဆိုတာကိုကြိုက်ရင်ကောင်းမယ်ကိုမကြိုက်ရင်မကောင်းဘူးအတန်ကောင်းကောင်းမကောင်းကောင်းကျမတို့ကအကုန်ယူတယ်ဘယ်ကယူလဲနားဟုတ်ပြီနော်အဲ့ဒီနားမှာတောင်နေရပြောတော့မယ်ရှင်နားအတွင်လက်စုတ်ခွင်းတန်တန်ရှိသောအရက်တွင်နေရဲသောအမွေး၌တည်သောအကြည်ဓာတ်နားထဲမှာတဲ့လက်စုတ်ခွင်းအကွေးလေးလိုစာတင်ကျမတို့ကျောင်းသင်ခန်းစာတွေတင်တော့ကျမတို့တင်ခဲ့ရပါတယ်ကျမတို့ပုံလေးလဲဆွဲခဲ့ရဟုတ်ပြီနော်အဲဟိုဟာဆိုလို့ရှိရင်တော့တင်နှမ်းမှာတင်နေဆိုလို့ရှိရင်တော့ white book ကလေးမှာကျမတို့ကအဲ့ဒီအကွေးလေးပုံလေးကိုဆွဲပြရပါဘူးနော်ဓမ္မမိတ်ဆွေများဒီမှာတော့အဲဒီလိုအားနဲ့ချက်ကလေးတွေကိုနားလဲခွင့်လွတ်ပေးပါဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့တော့လက်စုတ်ခွင်းပုံတံတန်ရှိတယ်လို့မှတ်ထားရမယ်အဲ့ဒီလက်စုတ်ခွင်းပုံတံတန်မှာသူဘာလေးတွေရှိလဲနီးရဲပြီးတော့နူးညံ့တဲ့အမွေးလေးတွေရှိတယ်ဒါကြောင့်မို့ကျမတို့ငငယ်တော့နားမလဲခဲ့ဘူးလူကြီးမိဘတွေကနားတဲ့ကိုနားတဲ့မာတဲ့အရာနဲ့နားမထိုးနဲ့နားမချားဖြစ်တတ်တယ်နားကန့်တတ်တယ်လို့ပြောဘူးတယ်အဲ့ဒီတော့ကနားမလဲခဲ့ဘူးအဲ့ဒီလက်စွတ်ကွင်းတန်တန်မှရှိတဲ့ညီရဲနေတဲ့အမွှေးကနုနုလေးတွေဓမ္မမိတ်ဆွေများမာတဲ့အရာကအဲ့အမွှေးနုလေးတွေကိုတွားပြီးတော့ထိုးမိလို့ရှင်အဲ့အမွှေးနုလေးတွေပျက်စီးသွားတယ်အဲ့ဒီအမွှေးနုလေးတွေပျက်စီးပါများရင်နာအကြအာယုံချို့တက်လာ။ဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့တော့သူ့ရဲ့နေရာဒီနားထဲမှာရှိတယ်ပုံတံတန်ပြောမယ် highlight လုပ်ပေးပါရှင်လက်စွတ်ခွင်းတန်တန်နေရဲသောအမွေအဲ့နှစ်ခု highlight လုပ်ပြီနော်ကြားရတာအဲ့နေရဲတဲ့အမွေးနုလေးတွေကြားတာနော်နားကြီးတစ်ခုလုံးဝကြားတာမဟုတ်ဘူးဓမ္မမိတ်ဆွေများရပြီနော်ဒါဆိုရင်စကုပတာဒါရုပ်ပြီးသွားပါပြီသောတာပတာဒါရုပ်ပြီးသွားပါပြီနောက်စာမျက်နှာကိုဖွင့်ပေးပါမယ်ရှင်ဂာနာပတာဒါရုပ်ဟုတ်ပြီနော်ဂာနာဆိုတာနှာခေါင်းပတာဒါရုပ်ဆိုတာအကြည်ရုပ်အဲ့တော့ဂာနာပတာဒါရုပ်ဆိုတာနှာခေါင်းအကြည်ရုပ်ဒီမှာအဓိပ္ပာယ်ရေးပေးထားတယ်ဂန္ဓာယုံထင်ရာနှာခေါင်းအကြည်ရုပ်တဲ့ကန္တာယုံဆိုတာဓမ္မမိတ်ဆွေများအနံ့ကိုပြောတာပါဟုတ်ပြီနော်ကန္တာယုံဆိုတာပါလဲရှင်ကန္တာယုံဆိုတာအနံ့ကိုပြောတာအနံ့အမျိုးမျိုးခုနကလိုပဲကိုကြိုက်တဲ့အနံ့ဆိုရင်ကောင်းတဲ့အနံ့ကိုမကြိုက်တဲ့အနံ့ဆိုရင်မကောင်းတဲ့အနံ့ဒါပေမဲ့ကောင်းကောင်းမကောင်းကောင်းအနံ့လေးရရင်ဓမ္မမိတ်ဆွေတို့ကျမတို့ရှုကြည့်တာပဲမဟုတ်လားရှင်ဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါကြောင့်မို့အနက်ဟူသမျှကိုဒီနှာခေါင်းလို့ပြောတဲ့ဂါနကနေရှူတယ်ဒါပေမဲ့နှာခေါင်းရင်းတစ်ခုလုံးကရှူခြင်းမဟုတ်ပါသူ့ရဲ့နေရာနှာခေါင်းရဲ့အတွင်းမှာတဲ့စိတ်ခွာနဲ့တူတဲ့ပုံတံတန်ရှိတယ်တဲ့အဲ့ဒီစိတ်ခွာနဲ့တူတဲ့ဒီကနေအနက်ကိုရတာပါတဲ့အဲ့တော့ပုံတံတန်နော်ဓမ္မမိတ်ဆွေတို့ highlight လုပ်ပေးပါရှင်စိတ်ခွာနဲ့ပုံစံတူသောဒါသူ့ရဲ့ပုံတံတန်မှာအဲ့ဒီနေရာကနေမှအနံ့ရတာပါနှာခေါင်းကြီးတစ်ခုလုံးကအနံ့ရတာမဟုတ်ပါဘူးရပြီနော်ဓမ္မမိတ်ဆွေများပြီးလို့ရှိရင်နံပါတ်၄ဇိန်ဝါပတာဒယုတ်ဇိန်ဝါဆိုတာရှာပတာဒယုတ်ဆိုတာအကြည်ယုတ်ဇိန်ဝါပတာဒယုတ်ဆိုတာရှာအကြည်ယုတ်ရပြီနော်အဲ့တော့ဒီမှာအဓိပ္ပာယ်လေးရေးပေးထားတယ်ရတာယုံထင်ရတဲ့ရတာယုံဆိုတာအယတာကိုပြောတာဟုတ်ပြီနော်ရတာယုံဆိုတာအယတာအယတာဘယ်နှမျိုးရှိပါလဲရှင်6မျိုးအယတာ6မျိုး6
ชูชินพันสะนันคะဟုတ်ပြီเนาะဓမ္မမိတ်ဆွေများစိုက်တယ်လို့အရှိအနောက်စိုက်တယ်လို့ပူဇော်လို့ရတယ်ဆရာမပူဇော်သွားလို့တရားကြီးကိုလိုက်မှတ်ဆရာမလို့ကိုသိတာဟုတ်ပြီเนาะဟာချိုချင်းငန်ဆက်ဖန်ခါအရတာ6မျိုးအဲ့ဒီအရတာ6မျိုးကိုတဲ့အဲ့ဒီအရတာတွေကိုဘယ်ကယူလဲရှာကနေအရတာသိတယ်ဒါလဲရှာကြီးတစ်ခုလုံးကနေပြီးတော့အရတာသိခြင်းမဟုတ်ပါသူ့နဲ့ပုံသဏ္ဍာန်နဲ့နေရာရှိပါလေရှာရဲ့အလင်ရှာအလေလေး highlight လုပ်လိုက်ပါရှင်။ကြာပွင့်အဖတ်များနှင့်အလားတူသောကြာပွင့်ဖတ်လေးတွေမြင်ဘူးတယ်မလားရှင်။အဲ့ဒီလိုပုံသဏ္ဍာန်ရှိတဲ့ရှာရဲ့အလေကောင်မှာရှာကြာပွင့်ဖတ်လို့ပုံစံတန်မျိုးလေးနေရာရှိတယ်တဲ့။အဲ့ဒီနေရာကနေမှချိုတာ၊ခြင်တာ၊ငန်တာ၊ဆက်တာခါတာဖန်တာကိုသိတာပါတဲ့ဓမ္မမိတ်ဆွေများရပြီเนาะဒါဆိုရင်နေရာရဲ့ပုံသဏ္ဍာန်ရဲ့သိပြီနံပါတ်5ကာယပတာဒယုတ်ကာယပတာဒယုတ်ဆိုတာကာယဆိုတာကိုယ်ပတာဒဆိုတာအကြည်ကာယပတာဒယုတ်ဆိုတော့ကိုယ်အကြည်ယုတ်ဖွတ်ထပ်ပါယုတ်အတန်အတွက်ဒီဖွတ်လို့အတန်ထွက်ရပါတယ်ဖွတ်ထပ်ပါယုတ်ရပြီเนาะဓမ္မမိတ်ဆွေများဖွတ်ထပ်ပါယုတ်တွေထိုးဖောက်ထုတ်ရေးချာဆိုလို့ဖောလို့အတန်မထွက်ရပါဘူးထဝံပဲဒီလေရစ်ပါထားပါတယ်လေရစ်ပါထားရင်အပေါ်ထဝံပဲကအသက်အတွက်ကြောင့်မို့တွေထိုးဖောက်ထုတ်ရေးချာထဝံပဲဒီဝတ်ဆွဲတက်ပံထွက်ရပါတယ်ရမယ်နော်ပြီးရင်အဲ့ဒါလေးတွေအတိုကောက်ကလေးကျွန်မပြောပြပေးမယ်ဓမ္မမိတ်ဆွေတို့ပါဠိစုံကြီးလေးဖွတ်ဖွတ်လို့ထားတယ်ပြီးရင်အောက်မှာထဝံပဲကကျန်နေနော်အဲဖွတ်ထဖွတ်ထက်ကဘာလို့ဖွတ်တက်လို့အတန်အတွက်လဲဆိုတော့ဗလက်ချိုက်နှလုံးစင်ထားတယ်မဟုတ်လားရှင်ဗလက်ချိုက်အပေါ်ဗလက်ချိုက်ဒီအသက်အတွက်အဲ့ဒါကြောင့်မို့ဖွတ်ထက်လို့အတန်ထွက်တာဖွတ်ထက်ပြီးရင်အောက်မှာဗလက်ချိုက်ကဗလက်ချိုက်ရေးချဘာဖွတ်ထက်ဘာရပြီနော်ဓမ္မမိတ်ဆွေများဖွတ်ထက်ဘာယုံဖွတ်ထက်ဘာယုံဖွတ်ထက်ဘာယုံဖောထလို့အတန်မထွက်ရပါဘူးနော်ဓမ္မမိတ်ဆွေများဖွတ်ထက်ဘာယုံထင်ရကိုအကြည်ယုံဖွတ်တက်ပါယုံဆိုအတွေ့အထိမာတာကိုထိမိရင်လည်းသိတယ်ပြော့တာကိုထိမိရင်လည်းသိတယ်ထိတွေ့ပြီးတော့သိသွားတာထိတွေ့ရဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့တော့တဲ့သူဘယ်နေရာမှာရှိလဲဆိုတာကိုရေးပေးပါအောင်ပြောပြပါအောင်မယ်ဇပင်ရှေဖျားလက်သေးဖျားခြေသေးဖျားအမွှေးဖျားအတ္တမအရေ၆မှတပါထိလျင်သိသောတကိုယ်လုံး၌ပြန့်နှံ့တည်သောအကြည်ဓာတ်အဲ့တော့အဓိကသည်ထိတကိုလုံး၌ပြန့်နှံ့တီးဆိုတာကို highlight လုပ်လိုက်သူ့မှာချွင်းချက်ရှိတယ်ဓမ္မမိတ်ဆွေများလက်သေးဖြာခြေသေးဖြာသပင်ရှည်ဖြာဟုတ်ပြီနော်အမွှေးဖြာအတ္တမအတ္တမဆိုဓမ္မမိတ်ဆွေတို့ကျမတို့ခြေဖနောက်တို့ခြေမျက်စီတို့ဟုတ်တယ်နော်အတ္တမလေးတွေရှိတတ်ကြတယ်အဲ့ဒီလိုနေရာထိရင်မသိပါဘူးသပင်ဖျားကျမဥပမာလေးတစ်ခုပြောပြပါမယ်အဲကျမနဲ့မိသားဟိုအယန်းခင်နဲ့ဟိုပေါ့ဆရာဝန်မမတယောက်ရှိပါတယ်အဲ့ဒီမမရဲ့စိတ်သပင်ဒီတကောက်ကွေးအထိရှိပါတယ်သူကအမြဲတမ်းစိတ်ကုရင်လဲသပင်လေးကိုဒီနားလောက်ကစီးထားပြီးအဲ့သပင်လေးကိုဒီဘက်မှာအမြဲတမ်းတင်ထားတတ်တယ်အရင်ကျမတို့အယန်းအားကြအိုးလှလိုက်တာကြက်တည်ရှိလိုက်တာသပင်ရှည်ကြီးပဲဆိုပြီးတော့တကောက်ခွေးဖျားထီးရှိတယ်။အဲဒီလိုမျိုးသူအမြဲတမ်းနဲ့တင်ပြီးတော့အပြင်သွားလဲဒီလိုတင်တယ်။ဒီနေ့ကျတော့သူ့သမီးလေးကဖက်နဲ့လိုချင်တယ်ဆိုပြီးတော့အိမ်မစိန်ဟောပါတော့ကြောက်မြို့လယ်မှာအိမ်မစိန်အမ်ဖက်နဲ့ဆိုင်မှာဖက်နဲ့သွားဝယ်တယ်။ဖက်နဲ့သွားဝယ်တော့သူ့သမီးလေးလိုချင်တာလေးကိုလိုက်ရွေးနေဇီးစပင်လေးကဒီလိုတင်နေကြကနေရှောကြသွား။အနောက်မှာဒီတိုင်းပဲရှိနေအောင်သူမတိလိုက်ဘူး။တတိမထားမိလိုက်ဘောဖက်နဲ့ကိုအာယုံဆိုင်အဲ့ဆိုင်ပြီးတော့ဖက်နဲ့လဲဝယ်ပေးလာတယ်ဝယ်ပြီးလာတယ်ထွက်လဲထွက်လိုက်တော့သူကဒီလိုမျိုးလေးသူ့သပင်လေးကိုဒီလိုတက်လိုက်တဲ့အခါမှာသူ့သပင်ကဒီလောက်ကလေးပဲကျန်တော့အနောက်ကနေပြီးတော့သပင်ကိုညှက်ပြီးတော့ယူသွားတာသပင်နေဝယ်ကြရောင်းကြတယ်လေဟုတ်တယ်မလားဓမ္မမိတ်ဆွေများမတိလိုက်ဘူးဓမ္မမိတ်ဆွေရဲ့ဒါကျမအနည်းဆုံးဥပမာပဲဒီထက်ဟိုရှင်းတဲ့ဥပမာတော့ကျမဟိုမဖြစ်ဘူးဘာလို့ဆိုတော့မတိလိုက်ဘူးတပိသပင်ဒါတောင်မှနော်ဒီလိုအရင်ဆိုတော့ तू သိရင်သိသွားပါပေါ့နော်ဒီလိုမျိုးတော့လည်းစီးထားတော့ကင်ပြီးတော့ညက်သွားလိုက်တဲ့သဘောမျိုးဖြစ်မှာပေါ့သူဆိုရင်လည်းတိတ်လည်းမထူလို့ပါအဲအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်အ
အဲ့ဒီသဘင်တွေကဒီလိုလောက်ခဲ့ကျမထက်တော့နည်းနည်းရှိတယ်ဒီလောက်လောက်ခလေးပဲကြံခဲ့ပါတယ်အဲ့ဒါလက်တွေ့ပါဓမ္မမစ်ရှင်များ तू မသိလိုက်ပါဘူးဟုတ်ပြီနော်ဓမ္မမစ်ရှင်များအဲ့ဒါကြောင့်မို့သဘင်ဖြာခြေသေးဖြာလက်သေးဖြာအတ္တမအရေချောက်ထိရင်မသိပါဘူးကြံတဲ့တကိုယ်လုံးထိရင်သိပါတယ်ဓမ္မမစ်ရှင်များရပြီနော်ဒါဆိုရင်ကျမတို့နော်ဒီနေ့ပတာဒယုတ်၅ပါးစတင်တယ်ပတာဒယုတ်၅ပါးရှိတယ်သက္ခုပတာဒယုတ်သောတာပတာဒယုတ်ဂာဏပတာဒယုတ်ဇိဝပတာဒယုတ်ကာယပတာဒယုတ်ပတာဒဆိုတာအကြည်ယုတ်မျက်စိအကြည်ယုတ်နားအကြည်ယုတ်ရှာနှာခေါင်းအကြည်ယုတ်ရှာအကြည်ယုတ်ကိုယ်အကြည်ယုတ်ပြီးရင်သူတို့ရဲ့နေရာသူတို့ရဲ့ပုံတံတန်အဲ့ဒါလေးကိုပူဇော်ခဲ့ပြီးပါပြီဒါဆိုရင်မဟာဘူတယုတ်၄ပါးလို့ပြောတဲ့ဓာတ်ကြီး၄ပါးနံပါတ်၁ပူဇော်ပြီးပြီးပြီးရင်ပတာဒယုတ်၅ပါးလို့ပြောတယ်เนาะကျမတို့ပတာဒယုတ်၅ပါးကိုပူဇော်ပြီးပြီးအခုနံပါတ်၃ဂောစရယုတ်တပါးချင်းစီတုံးကလည်းကျမပူဇော်ခဲ့ပြီးပါဂောစရယုတ်ရဲ့အပေါ်မှာဓမ္မမိတ်ဆွေတို့အာယုံယုတ်လို့ရေးထားပြီးပါရှင်အာယုံယုတ်ကောစရာဆိုတာကိုနောက်ထပ်တစ်မျိုးပူဇော်ထားသေးတယ်ရှင်ဝိတယယုတ်လည်းပုံဘေးမှာရေးပေးထားတယ်เนาะကွင်းစာကွင်းပိတ်လေးနဲ့ဝိတယဒီလည်းအာယုံပဲဓမ္မမိတ်ဆွေများဟုတ်ပြီเนาะကောစရာယုတ်လို့ပြောရင်လည်းဝိတယယုတ်ဝိတယယုတ်လို့ပြောတာဒီလည်းကောစရာယုတ်အတူတူပဲနှစ်ခုလုံးဒီအာယုံယုတ်အာယုံဆိုဓမ္မမိတ်ဆွေတို့ကျမတို့သိတယ်အစင်းအတန်အနံ့အရသာအတွေ့အထိအတွေ့အကျင်အာယုံ6ပါးရှိတယ်ဟုတ်ပြီနော်အဲ့ဒီထဲကမှာတဲ့အာယုံဆိုတာစိတ်ပိုင်းမှာပူဇော်ရမယ်စိတ်တည်ပျော်မွေ့တယ်မှားတာလေးမြင်တယ်မဘာမှမရှိလို့သဘောမကျဘူးလားစိတ်ကလေးကជីနူးသွားတယ်အဲ့ဒီသဘောမျိုးပဲစိတ်တည်ရဲ့ပျော်မွေ့ရတဲ့ဟုတ်ပြီနော်ဓမ္မမိတ်ဆွေများဂောစရယုတ်ဆိုတာအာယုံယုတ်လေးလို့ရရေးထားတယ်ခုနှစ်လို့လည်းရေးထားတယ်လေးလို့ရတာဘာကြောင့်လဲခုနှစ်လို့ရတာဘာကြောင့်လဲရှင်းပြမယ်လေးကိုအရင်ပြောပြမယ်ရှင်နံပါတ်1ရူပယုံယုတ်တတယုံယုတ်ကန္တာယုံယုတ်ရတာယုံယုတ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများငားသည်ဖွထပ်ပါယုံယုတ်ဇာမျက်နာ136လာမသိဘူးအဲ့ဒီမှာကော်လံနှစ်ခုလေးမှာဓမ္မမိတ်ဆွေတို့ရေးပေးထားတယ်ရူပယုံယုတ်ရဲ့တတယုံယုတ်ရဲ့ကန္တာယုံယုတ်ရဲ့ရတာယုံယုတ်ရဲ့ဖွထပ်ပါယုံယုတ်ရူပယုံယုတ်ဆိုတာအဓိပ္ပာယ်ပြောပြီးရှင်အထူးအဓိပ္ပာယ်ပါပါတယ်ကျမခုနကတော့ပြောခဲ့တော့ကရူပါယုံတတ္တာယုံခန္ဓာယုံရတ္တာယုံဖွဋ္ဌပါယုံဓမ္မယုံလို့ပြောရင်အစင်းအတန်အနဲ့အရသာအတွေ့အထိအတွေ့အကြံလို့ပြောဘူးတယ်အခုကယုတ်ကလေးတွေပါလာပြီရူပါယုံယုတ်လို့ပြောတယ်တတ္တာယုံယုတ်ခန္ဓာယုံယုတ်ရတ္တာယုံယုတ်ပြီးရင်ဖွဋ္ဌပါယုံယုတ်ဒါကြောင့်မို့အာယုံမှန်သမျှဒီယုတ်တွေပါအာယုံမှန်သမျှသည်ယုတ်တွေပါဟုတ်ပြီနော်ဒါတို့ဓမ္မမိတ်ဆွေတို့သိထားမယ်အဲ့ဒီမှာနံပါတ်1ရူပါယုံယုတ်မှာဂွင်းစဂွင်းပိတ်လေးကို highlight လုပ်ပါရှင်ဝဏ္ဏဝဏ္ဏလို့အတန်ထွက်တယ်နော်ဓမ္မမိတ်ဆွေများဝါယေနာကြီးနှလုံးဆင့်ထားတယ်အပေါ်နာကြီးသည်အသက်အတွက်ဝါယေနတ်တာဝွန်အောက်ကကျန်တဲ့နာကြီးတစ်လုံးသည်သူ့အတန်အတိုင်းပဲနာကြီးရေနဝဏဒါပေမဲ့ကျမတို့ကမြန်မြန်ပဲအပူဇော်ရကြဝဏဝဏလို့ဖြစ်နေတာအတန်အတွက်အမှန်ဒီဝဏဟုတ်ပြီနော်ဓမ္မမိတ်ဆွေများဝဏဆိုတာတဲ့အစင်းဟူသမျှရုပ်တပါတဲ့ခုနကပြောခဲ့ပြီးပါပြီပုံတံအယောင်အမျိုးမျိုးဟုတ်ပြီနော်အဲ့ဓာတွေအားလုံးဒီဝဏပါဓမ္မမိတ်ဆွေများဟုတ်ပြီနော်အစင်းနေပါတဲ့အမျိုးမျိုးရှိပါတယ်ပြီးရင်နောက်တစ်ခုတတ္တာယုံယုတ်ရပါတော့ဓမ္မမိတ်ဆွေများတတ္တာယုံယုတ်မှာခွင်းစခွင်းပိတ်ထေရတတ္တဆိုတာလေးကို highlight လုပ်ပါရှင်တတ္တဆိုတာအတန်အမျိုးမျိုးအဲ့အတန်မှန်သမျှဒီလေယုတ်ပါပဲတဲ့ဓမ္မမိတ်ဆွေများတတ္တာယုတ်ဟုတ်ပြီနော်ဓမ္မမိတ်ဆွေနောက်ပိုင်းဆိုအတ္တအဲ့တတ္တာယုတ်ကဘလို့အကြောင်းကြောင့်ဖြစ်တာလေအကြောင်း၄ပါးရှိတယ်ကံစိတ်ဥဒ္ဓအာဟာရတတယုတ်ဒီဘလို့အကြောင်းကြောင့်ဖြစ်တာလဲဆိုတော့သိရမယ်ဒီမမေဆွေများသင်ရမယ်ဟုတ်ပြီနော်ဟိုပါပေါ့အခုသိတဲ့လောက်ကလေးပဲကျွန်တော်တို့အရင်ပူဇော်ထားတာเนาะတဖြည်းဖြည်းနဲ့เนาะသိအရှိမှအမှတ်ခဲ့ရတဲ့စာတွေအနောက်ရောက်လေးသိလာရမယ့်စာတွေဖြစ်ဖြစ်လာလိမ့်မယ်ဒီမမေဆွေများပြီးရင်နံပါတ်3ဂန္ဓာယုံယုတ်ဝင်းစားကွင်းပိတ်လေးနဲ့ဂန္ဓာလို့ရေးပေးထားတယ်ဂန္ဓာလေးကို highlight လုပ်ပါရှင်
အနက်ဟုသမျှရုပ်တပါတဲ့အနက်အမျိုးမျိုးကိုပြောတာပါရှင်မမေဆွေများအနက်ဟုသမျှရုပ်တပါရပြီနော်ဓမ္မမိတ်ဆွေများအဲအဲ့ဒါဆိုရင်ဂန္ဓဆိုတာမတူနော်ဓမ္မမိတ်ဆွေများစာလုံးပေါင်းမတူတာဂန္ဓာယုံကရေးချပါတယ်ဂန္ဓာကရေးချမပါဘူးဂန္ဓာယုံကနော်ဂန္ဓာယုံရုပ်ဆိုတာနှကောင်းအကြည်ရုပ်ကိုပြောတာဂန္ဓာဆိုတာအနံ့ကိုပြောတာမတူဘူးဓမ္မမိတ်ဆွေများအပြင်နော်ရေးချလေးပါတာနဲ့အတိတ်ပဲ꿰သွားတယ်နံပါတ်ရတာယုံယုတ်ရတာယုံယုတ်ကိုခွင်းစာခွင်းပိနဲ့ဗာလေးပြထားလေရတာရတာလေးကို highlight လုပ်ပါရှင်အယတာဟူသမျှယုတ်တပါတဲ့ဟုတ်ပြီနော်ဒါဆိုရင်အယတာအမျိုးမျိုးရတာဆိုတာအယတာကိုပြောတာရပြီနော်အဲ့ဒီ၄ပါးကိုတဲ့အာယုံယုတ်၄ပါးဂောစရယုတ်၄ပါးဝိတယယုတ်၄ပါးလို့ခေါ်တယ်တဲ့ဘောစရာယုတ်၄ပါးကိုဖော်ပြပါလို့ပြောရင်ရူပါယုံယုတ်တပါတတ္ထာယုံယုတ်တပါဂန္ဓာယုံယုတ်တပါရတာယုံယုတ်တပါဝိတယယုတ်၄ပါးကိုဖော်ပြပါဆိုလို့ရှိရင်လေရူပါယုံယုတ်တပါတတ္ထာယုံယုတ်တပါဂန္ဓာယုံယုတ်တပါရတာယုံယုတ်တပါ၄ပါးပူဇော်ရပါမယ်အတူတူပဲရှင်ဒီတိရပါလားရှင်ဒီတိရပြီဆိုရင်နံပါတ်၅ဒါဆို၄ပါးလို့ဘာကြောက်ခေါ်လဲသိသွားပြီနော်အာယုံယုတ်၄ပါးရှိတယ်ဂောစရယုတ်၄ပါးအဲ့ဒီမှာပါတဲ့ယုတ်၄ပါးဒီရူပယုံတတ္တရူပယုံယုတ်တတ္တယုံယုတ်ခန္ဓာယုံယုတ်ရတယုံယုတ်ဒါဆိုရင်ခုနှစ်ပါးပါလို့ဖြစ်လဲဆရာမရဲ့ကျမတို့အာယုံ၅ပါးထဲမှာဖွတ်ထပါယုံယုတ်ဆိုတာပူဇော်ခဲ့တယ်မလားရှင်ဖွတ်ထပါယုံဆိုတာအတွေ့အထိတဲ့ဖြည့်ရင်သိတယ်တဲ့ပထဝီဆိုတာဓမ္မမိတ်ဆွေညာမြေဓာတ်မာသောသဘောမာသောသဘောပြော့သောသဘောမာရင်ရောထိရင်မသိဘူးလားရှင်ကြော့ရင်ရောထိရင်သိတယ်မဟုတ်လားရှင်အဲ့ဒီလိုပဲကျမ်းသောသဘောချောသောသဘောကျမ်းတာလဲထိရင်သိတယ်ရှင်ချောတာလဲသိရင်ထိရင်သိတယ်ရှင်ပြီးလို့ရှိရင်လေးသောသဘောပေါ့သောသဘောဟဲ့ဒါလေးကိုထိလိုက်တာနဲ့လေးတယ်ဒါလေးကိုထိလိုက်တာနဲ့ပေါ့တယ်ဆိုတော့ထိရင်သိတာကိုဖွတ်ထပ်ပါယုံလို့ခေါ်တယ်အဲ့ဒီထဲမှာဘာမပါဘူးလဲဆိုတော့အာဘောဘာဖြစ်လို့မပါဘူးလဲဆိုတော့ကျမတို့ရဲ့ကြီးစွာတော်ရှင်မြတ်စွာဘုရားကိုတော်တိုင်အာဘောတက်သည်အလွန်နူးညံ့တိမ်မွေ့ပြီးတော့ထိတွေ့လို့မရကောင်းတဲ့အတွေ့အကြုံအာဘောတက်ကိုထိရင်သိတဲ့အထဲမှာမထည့်ထားဘူးရှင်ဘုရားရှင်ဟောကြားခဲ့တဲ့တရားပါဟုတ်ပြီနော်ဒါကြောင့်မို့ထိရင်သိတယ်ဆိုတဲ့ဓာတ်ထဲမှာဘာပဲပါပဲပါလေပထဝီတေဇောဝါယော၃ပါးပဲပါပူတဲ့သဘောအေးတဲ့သဘောထိရင်မသိဘူးလားဟုတ်ပြီနော်ဝါယော၄ဓာတ်ကောမမစ်စရို့ဟွာပေါ့နော်ဟွာပေါ့ကန်းချီလိုနေရာမျိုးတွေတွားတယ်နော်အဲ့ဒီနေရာမျိုးတွေလေတိုက်တယ်ဆိုရင်ကျမတို့ရဲ့လေတိုက်မှန်းကျမတို့မသိဘူးလားနောက်ထပ်လေတိုက်မှန်းသိတယ်တစ်ပင်လေးတွေမှာသိရွက်ကလေးတွေလှုပ်နေရင်လေလေတွေရှိတယ်ကျမတို့ပတ်ဝန်းကျင်မှာလေတွေရှိတယ်ကျမတို့လေကထိတွေ့ရင်ထိမှန်းသိတယ်ဟုတ်တယ်နော်သိလားမသိလားဓမ္မမိတ်ဆွေများသိတယ်နော်ဓမ္မမိတ်ဆွေများဟုတ်ပြီဒါကြောင့်မို့ဝါယောဓာတ်ကလည်းထိရင်သိတယ်တဲ့ပထဝီဓာတ်ကလည်းထိရင်သိတယ်တဲ့ပူရဲအေးတယ်ဆိုတဲ့တေဇောဓာတ်ကလည်းထိရင်သိတယ်တဲ့အာဘောဓာတ်ကတော့ဖယားရှင်ကိုတိုင်နာဟောကြားခဲ့တယ်အလွန်နူးညံ့တိမ်မွေ့ပြီးတော့ထိတွေ့လို့မရကောင်းတဲ့အတွေ့အကြုံထိအထိအတွေ့လို့ပြောတဲ့ဖွတ်ထပ်ပါယုံနဲ့မှအာဘောကိုမထည့်ထားဘူးရှင်ဒါကြောင့်မို့ဖွတ်ထပ်ပါယုံထဲမှာ၃ပါးပဲရှိတယ်ပထဝီတေဇောဝါယောဒါကြောင့်မို့ဂောစရယုတ်က၄ပါးရှိတယ်ခုနှစ်ပါးရှိတယ်ဆိုတာ၄ပါးသည်ရူပယုံယုတ်တပါးတတ္တယုံယုတ်တပါးဂန္ဓာယုံယုတ်တပါးရတ္တယုံယုတ်တပါးအဲ့ဒီမှာဖွတ်ထပ်ပါယုံအတွက်ကို၃မျိုးထပ်ကွဲလိုက်တယ်ပထဝီတေဇောဝါယောဟုဆိုအပ်သောဖွတ်ထပ်ပါယုံယုတ်တပါးဒါကြောင့်မို့ပထဝီကလည်းယုတ်အာဘောကလည်းအတေဇောကလည်းယုတ်ဝါယောကလည်းယုတ်ဖြစ်တဲ့အတွက်ကြောင့်ယုတ်၄ပါးရဲ့၃ပါးရဲ့ပေါင်းလိုက်တော့ယုတ်ဘယ်နှပါးဖြစ်သွားလဲရှင်ခုနှစ်ပါးဒါကြောင့်မို့ဂောစရယုတ်ကို၄ပါးလို့လည်းပူဇော်လို့ရတယ်ခုနှစ်ပါးလို့လည်းပူဇော်လို့ရတယ်၄ပါးဆိုရင်၄ပါးကိုဖြည့်ခုနှစ်ပါးဆိုရင်၃ပါးထပ်ပေါင်းပေး၄ပါးအပြင်၃ပါးပေါင်းပေးအဲ့ဒီ၃ပါးပေါင်းတာကိုတစ်ခုတည်းခေါ်တယ်ဖွတ်ထပါယုံယုတ်
အဲ့ဒါကိုဆိုမယ်ဆိုရင်ပထဝီတေဇောဝါယောဟုဆိုအပ်သောဖွထပ်ပါယုံယုတ်တပါဘောင်းဂောစရယုတ်ခုနှစ်ပါဟုတ်ပြီနော်ထပ်ပေါင်းပြီဆိုရင်ရမလားရှင်ဟုတ်ပြီနော်မှတ်ချက်တဲ့အောက်မှာခုနကကျမပြောသွားတဲ့စာဝယ်အောက်မှာမှတ်ချက်ကလေးနဲ့ရေးပေးထားတာဖြစ်ပါတယ်မမ္မီဆွေများတယောက်လောက်မှတ်ချက်ကလေးကိုကူစော်ပေးပါရှင်ဖထပါယုံဟုသောပထဝီတုံကြီးတေဇောဝါယောရုပ်သုံးပါတို့သည်မဟာဘုတ်၄ပါးတွင်ပါဝင်ပြီးဖြစ်သောကြောင့်ထိုသုံးပါးကိုကျင်၍ရေတက်ရေတွက်လျင်ဂောစရယုတ်ပေါင်း၄ပါးသာရှိ၏ဒါလေးကိုပြောလိုက်ရင်မမေဆွေတို့ရှင်းသွားပြီမို့လားရှင်၄ပါး9ပါးဘလို့ क्वे သွားလဲဆိုတော့ရပြီเนาะဒါဆိုနောက်တစ်ခုတက်ပါမယ်ကျမတို့အမြန်เนาะမဟာဗုဒ္ဓယုတ်၄ပါးပြီးခဲ့ပြီအတာဒယုတ်၅ပါးပြီးခဲ့ပြီပြီးရင်အခုဂောစရယုတ်၄ပါး9ပါးပြီးခဲ့ပြီဘာဝယုတ်2ပါးတဲ့ဘာဝယုတ်လို့ပြောရင်မမေဆွေများအတိတ်ပဲလေးရေးပေးထားပါတယ်မိန်းမယောက်ျားဖြစ်ဖို့ယံအကြောင်းခံဖြစ်သောယုတ်ကိုဘာဝယုတ်ဟုခေါ်သည်အဲ့တော့ဘာဝယုတ်နှစ်ပါးဖြစ်တာသည်မိန်းမယောက်ျားဖြစ်ဖို့အကြောင်းခံဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့ဒီလိုမျိုးကိုတဲ့ဘာနဲ့မတူဘူးလဲဆိုတော့ကျမတို့မိခင်များမိဖွားခဲ့အခါမှာနော်မိဖွားပြီးနော်မိဖွားပြီးသွားပြီးဆိုရင်ဟဲယောက်ျားလေးဟေးဟဲမိန်းကလေးဟေးဆိုပြီးတော့အဲဒီမိဖွားအဲအကြောင်းကြင်ညာတယ်လေဟုတ်တယ်နော်ဓမ္မမိတ်ဆွေများဒါတော့ယောက်ျားလေးပဲဒါတော့မိန်းကလေးပဲအဲ့ဒါဒီဒီဘာဝရုပ်နဲ့မဆိုင်ပါဘူးအဲ့ဒီလိုမိန်းကလေးလို့ယောက်ျားလေးလို့ပြောတာဒီဒီမွေးဖွားလာတဲ့ကလေးတွေရဲ့အင်္ဂါဇက်ကိုကြည့်ပြီးတော့ဒါကတော့မင်းကလေးပဲဒါကတော့ယောက်ျားလေးလို့ပဲတတ်မှတ်လိုက်တာဖြစ်ပါတယ်သူ့ကိုဘာဝရုပ်လို့ခေါ်လို့မရပါဘူးဘာဝရုပ်ဆိုတာအကြောင်းခံကဘာဝရုပ်ယောက်ျားဒီအောင်မြင်လိုက်တာ ਨੇ ဘာအကြောင်းနေလဲဆိုတာဒီဘက်မှာလာတော့မယ်เนาะအဲဒါကတော့မိမဆိုတာသိရပြီနောက်စာမျက်နှာရှင်အဋ္ဌိဘာဝရုပ်မိမအဖြစ်သိချောင်းယုံတဲ့ပြီးရင်နောက်နံပါတ်1ပုံဘာဝယုတ်ယောက်ျားအဖြစ်တိကြောင်းယုတ်တဲ့မိမဖြစ်ကြောင်းဆိုရင်အဋ္ဌိဘာဝယုတ်လို့ခေါ်တယ်ယောက်ျားဖြစ်ကြောင်းယုတ်ဆိုရင်ပုံဘာဝယုတ်လို့ခေါ်တယ်ရပြီနော်မမစ်စင်များအဋ္ဌိဘာဝယုတ်ပုံဘာဝယုတ်ဟုဆိုအပ်သောဘာဝယုတ်နှစ်ပါးမိမအဖြစ်တိကြောင်းတဲ့နော်တကူလုံးမှာပဲမိမဖြစ်ကြောင်းဒီတကူလုံးမှာပြတ်နှက်နေတယ်တဲ့ဒီတကူလုံးမှာဘာကိုကြည့်ရမလဲဆိုတော့ဒီမိမဖြစ်ကြောင်းယောက်ျားဖြစ်ကြောင်းဒီလက်ခြေအသံသွားဟန်လာဟန်အပြုတ်အမူတွေကွဲပြားပါတယ်အဲ့ဒါမှဘာဝရုပ်ပါတဲ့အသံကိုကြည့်ပြီးတော့လေဘာဝရုပ်ပြောလို့ရတယ်ယောက်ျားလားမိမလားယောက်အဋ္ဌိဘာဝရုပ်လားပုံဘာဝရုပ်လားဟုတ်ပြီနော်မမစ်စင်များခြေလက်ပုံသဏ္ဍာန်မတူဘူးမမစ်ဆိုတတိထားမိပါပါယောက်ျားတွေအမျိုးသားတွေရဲ့လက်တွေကျမတို့ရဲ့လက်တွေနဲ့เนาะတိတ်ပြီးတော့တော်တော်လေးကို क्वे ပါမြင်တာနဲ့เนาะဒီခြေလက်ကိုမြင်တာနဲ့ယောက်ျားမိန်းမဆိုတာ क्वे ကြနိုင်တယ်အချို့အရင်တိတာတယ်အတန်ဟုတ်ပြီเนาะဓမ္မမစ်စင်များအတန်လည်းတိတာပါတယ်သွားဟန်လာဟန်မတူပါဘူးဓမ္မမစ်စင်များဒါကြောင့်မို့တဲ့အဲ့ဒီလိုမျိုးเนาะခြေလက်ပုံသဏ္ဍာန်သွားဟန်လာဟန်အပြုတ်အမူတွေကိုကြည့်ပြီးတော့ဒါကတော့ယောက်ျားဖြစ်ကြောင်းယုတ်ပုံဘာဝယုတ်ဒါကတော့မိန်းမဖြစ်ကြောင်းယုတ်အဋ္ဌိဘာဝယုတ်လို့ဆိုပြီးတော့တဲ့ကိုကခွဲခြားပြီးတော့မှတ်နိုင်ပါတယ်တဲ့ဒါဆိုရင်တဲ့ဓမ္မမိတ်ဆွေများမေးစရာရှိပါတယ်မမများဟုတ်တယ်နော်အလှဖန်တီးရှင်များအဲ့တော့ဓမ္မမိတ်ဆွေများအလှဖန်တီးရှင်များဒီသူတို့ဒီအမျိုးသမီးလိုလှလှပပပြင်ရတာကိုနှစ်သက်တယ်အချို့ဆိုရင်အင်္ဂါဇတ်တွေကိုတောင်ပြောင်းလဲသွားပြီးတော့မိမအဖြစ်ခံယူထားကြတယ်ဒါပေမဲ့ဘလောက်ပဲပြောင်းလဲပြောင်းလဲဟုတ်ပြီနော်ပုံတံတန်လေးသာအမြင်အဖြစ်ပြောင်းသွားမယ်သူ့ရဲ့ခြေလက်သူ့ရဲ့အသံဟုတ်ပြီနော်အားလုံးဒီယောက်ျားလေးပဲပြောင်းလိုက်လို့သာဖြစ်ပေမဲ့အဋ္ဌိဘာဝယုတ်ဖြစ်မသွားဘူးရှင်ပုံဘာဝယုတ်ကပုံဘာဝယုတ်ပဲယောက်ျားဖြစ်ကြောင်းကယောက်ျားဖြစ်ကြောင်းပဲမိန်းမဖြစ်ကြောင်းကမိန်းမဖြစ်ကြောင်းပဲမမစ်စင်ရဟုတ်ပြီနော်မမစ်စင်ရအဲ့လိုကွဲပါတယ်တဲ့ဒါကြောင့်မို့အင်္ဂါဇတ်ကိုပြောင်းလိုက်ယုံနဲ့
ယောက်ျားမှာပေါ့အဋ္ဌိဘာဝယုံပုံဘာဝယုံပြောင်းလဲမသွားပါဘူးတဲ့အဲ့ဒါလေးကိုပူဇော်ပေးထားတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်မှတ်ချက်တည်းမှတ်ချက်နှင်းပေါ့နော်တယောက်လောက်ကျမကိုပူဇော်ပေးပါရှင်မှတ်ချက်တည်းမှတ်ချက်နှင်းမှတ်ချက်တည်းယောက်ျားမိန်းမတို့ဤအင်္ဂါဆက်ကဘာဝယုံမဟုတ်ဘာဝယုံအတွက်ထင်ရှားသောအကျိုးဆက်ဖြစ်သည်မှတ်ချက်နှင်းမိမသည်ယောက်ျားစိတ်ဖြစ်ုံဖြင့်ယောက်ျားမဖြစ်နိုင်ယောက်ျားအင်္ဂါကိုခွဲစိတ်၍မိမအင်္ဂါပြောင်းနိုင်တော်လဲကံရောက်ဖြစ်သောတကူလုံးပြင်းနှံ့နေသည့်ပုရိသဘာဝယုံပြောင်းလဲမသွားနိုင်၍မိမအစ်စ်မဖြစ်နိုင်ဟောတချေမကြောက်ရအောင်မကြောက်ကြရအောင်အဲ့ဒါအဲဟုတ်ပြီနော်ဒါဆိုသိသွားပြီနော်ဓမ္မမိတ်ဆွေများဘာဝရုပ်ဆိုတာဒီလိုမျိုးပြောင်းလိုက်ယုံနဲ့ယောက်ျားမိန်းမမပြောင်းသွားပါဘူးတဲ့ဘာဝရုပ်အဋ္ဌိဘာဝရုပ်မဖြစ်သွားဘူးဟုတ်ပြီနော်အဋ္ဌိဘာဝရုပ်မိန်းမကလည်းပုံဘာဝရုပ်မဖြစ်သွားဘူးလို့ဘာဝရုပ်ဆိုတာပြောင်းလဲလို့မရဘူးတဲ့အောက်မှာလာပြီနော်ကံကြောင့်ဖြစ်တော့ဆိုတာရေးပေးထားဟုတ်ပြီနော်ကံကြောက်ဖြစ်တော့နောက်ပိုင်းဆိုပူဇော်ရတော့မယ်ရုပ်ဒီကံကြောက်လည်းဖြစ်တယ်ကံစိတ်ဥဒုအာဟာရအကြောင်းလေးပါးကြောက်ဖြစ်တယ်ဆိုတာကျမတို့သိခဲ့ပြီအခုတစ်ခုသိပြီနော်ကျမတို့ရဲ့ရုပ်တစ်ယောက်နဲ့တစ်ယောက်တူသလားရှင်တူဟုတ်ပြီနော်မတူဘူးနော်ဓမ္မမိတ်ဆွေများနော်ဟိုဟာမတူတာဘာကြောင့်လဲကံကြောက်နဲ့ဓမ္မမိတ်ဆွေများကံကြောက်အတိတ်ကျမတို့စုတိဆိုတော့စမိုင်းပုံလေးနေနေဆွဲပြတယ်မဟုတ်လားရှင်အဲ့ဒီစုတိမှာဖြစ်ပြုတ်ခဲ့တဲ့အကုတ္တကံရှိလိမ့်မယ်ကုတ္တကံရှိလိမ့်မယ်ကုတ္တကံမှာလည်းအနေအများရှိတယ်အကုတ္တကံမှာလည်းအနေအများရှိတယ်အဲ့ဒီအခါမှာနောက်တစ်ဘဝစတဲ့ပဋိတန်တီလို့ခေါ်တဲ့ဇာတိရောက်တာ ਨੇ ကျမတို့ဟာအဲ့ဒီအကုတ္တကံကြောင့်လည်းပုံနေရတယ်ကုတ္တကံကြောင့်လည်းပုံနေရတယ်ကျမတို့ဓမ္မမိတ်ဆွေတို့လူဖြစ်ရတာဒီကုတ္တကံကြောင့်ဟုတ်ပြီနော်ကုသိုလ်ကံမှာတယောက်နဲ့တယောက်ရုပ်ချင်းမတူတာဒီအတိတ်ကပြုခဲ့တဲ့ကုသိုလ်ကံမှာအ ਨੇ အများကွာသွားလို့ဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါကြောင့်တယောက်နဲ့တယောက်ချို့အရန်လှတယ်အချို့ဟိုပါပေါ့နော်ကြည့်စုပေါ်ပဲချို့ဆိုရင်ကြည့်ရတော့မှဟိုပါပေါ့နော်ကြည့်လို့တော့မကောင်းတဲ့ရုပ်ဆင်းအင်္ကာရှိတယ်အဲ့ဒါဒီအလုံးဒီကံကြောင့်ဖြစ်တာပါတဲ့ကံလို့ပြောရင်ကုသိုလ်ကံအကုသိုလ်ကံပါတဲ့နောက်ပိုင်းသိရမယ်နော်ဓမ္မမိတ်ဆွေများဒါလေးကိုကြိုပြီးတော့ပြောပြထားတာပါဒါဆိုရင်နံပါတ်5ကိုရောက်သွားပါပြီနံပါတ်5ဒီဟာတယယုတ်တပါးပါဓမ္မမိတ်ဆွေများဟာတယဆိုတာနှလုံးပါဟာတယယုတ်ဆိုတာနှလုံးအကြည်ယုတ်လို့ခေါ်တာနှလုံးသွေးလေးရအကြည်ဓာတ်ရှိနေတဲ့နှလုံးသွေးတဲ့အဲ့ဒါလေကံကြောင့်ပဲဖြစ်တာရှင့်အဲ့ဒီဟာတယယုတ်လေကံကြောင့်ပဲဖြစ်တာသားမြတ်နှစ်ခုအလေနှလုံးအိမ်အတွင်း၌ပုံညက်စေခန့်ကျဲသောတွင်းငယ်၌တည်သည့်တလက်မဆုံးခွဲများရှိသောနှလုံးသွေးများကိုမှီ၍ပြန့်နှံ့တည်ရှိသောမနောဓာတ်မနောဝိညာဏဓာတ်တို့ဤမှီရာနှလုံးအကြည်ယုတ်ကိုဟာတယယုတ်ဟုခေါ်သည်တဲ့ဓမ္မမိတ်ဆွေများအဲ့ဒီမှာဓမ္မမိတ်ဆွေတို့မသိနိုင်သေးတဲ့တရားနှစ်ပါးပါတယ်မနောဓာတ်မနောဝိညာဏဓာတ်ទីပဲទីထားပေးလိုက်ပါဓာတ်ဆိုတာသူ့သဘောသူ့ဆောင်တယ်လို့သိတယ်စိတ်ပိုင်းကိုပူဇော်ပြီးအဲ့မနောဓာတ်ဆိုတာဘာလဲမနောဝိညာဏဓာတ်ဆိုတာဘာလဲသိရမယ်ရှင်အဲ့ဒီခါကျရင်ဓမ္မမိတ်ဆွေတို့ပုံနာလေသွားလိမ့်အခုတော့စာပါအကြောင်းအရာလေးကိုပဲကြာဘူးနာဝနဲ့မှတ်ထားပေးပါနော်ဓမ္မမိတ်ဆွေများအဲ့တော့တားမြက်နှစ်ခုရဲ့အလဲလို့ပြောတော့အချို့တွေကမေးခွန်းမေးတတ်တယ်ရှင်တားမြက်နှစ်ခုရဲ့အလဲဆိုတော့ယောက်ျားလေးမပါဘူးလားလို့မေးတယ်ရှင်မဟုတ်ပါဘူးရှင်ယောက်ျားမိန်းမအဲ့တော့เนาะဒီသားမြတ်နှစ်ခုရဲ့အလဲနှလုံးအိမ်ယင်ကြိုက်နေမှာရှိတာပေါ့เนาะနှလုံးအိမ်ရဲ့အတွင်းမှာပုံညက်စေခန့်ကျဲတဲ့ twin ကလေးရှိတယ်လေရှင်အဲ့ဒီနေရာမှာเนาะတလက်စွန်းခွဲတလက်စွန်းခွဲဆိုတာဓမ္မမိတ်ဆွေတို့ဟိုတခါလဲမေးတယ်နဲ့တူပါတယ်အဘိဓမ္မာရတ္တူသင်္ဏန်းလို့ ਆ လဲเนาะတလက်စွန်းခွဲဆိုတာဟုတ်ကဲ့စွန်းစားတယ်ပေါ့ဟုတ်ပါတော့အဲကျမတို့ဆိုရင်တော့အခုဒဇွန်းခွဲလောက်လို့ထင်နေပေါ့အဲ့လောက်လည်းမများဘူးရှင်ကျမတို့ရဲ့တန်ခါတော်များဟိုကတော့မထေများအဲစွန်းစားတာမထေမြတ်ကြီးတွေဟာဆိုစွန်းလေးဆိုကျမတို့ဆိုကြိုက်လို့ရှင်တခါလေဟိုနယ်စားမယ်ဆိုအရပါရကြီးအဲ့လိုမျိုးယူလိုက်အဲ့လိုမဟုတ်ဘူးဒီလိုလေးလက်ဖြားလေးနဲ့ထိယုံလေးပဲစွန်းလေးအဲ့ဒါဒဇွန်းဟုတ်ပြီနော်သူ့ရဲ့တဝက်ဆိုနည်းနည်းလေးပေါ့မှန်ကြည့်ပေါ့နော်ဓမ္မမိတ်ဆွေများအဲ့ဒီတလက်စွန်းခွဲများရှိတဲ့
နှလုံးသွေးလေးတွေရှိတယ်တဲ့။ညှိ၍ပြန့်နှံ့နေတယ်တဲ့။အဲ့ဒီဓာတ်တွေဖြစ်နေတယ်အဲ့ဒါကိုအဲ့ဒီနှလုံးအကြည်ယုတ်ကိုဟာတရယုတ်လို့ခေါ်တယ်တဲ့ဓမ္မမိတ်ဆွေများ။မမစ်ဆွေတို့ကိုနားလည်အောင်ပြောပြပေးမယ်ရှင်။မမစ်ဆွေတို့ကျမတို့ငငယ်တုန်းကသင်ညာလို့ပြောတဲ့စာတွေသင်ခဲ့တယ်။စာတွေကိုမှတ်ခဲ့တယ်။ပညာမဟုတ်ဘူးနော်။ကျမတို့မှတ်ခဲ့တယ်ဘွဲတွေရခဲ့တယ်။စာတွေကြက်ခဲ့တာသင်ညာဓမ္မမိတ်ဆွေသင်ညာဆိုတာစေတသိက်ရောက်ရင်သင်ရမယ်မှတ်သားတာမှတ်သားခဲ့တာဓမ္မမိတ်ဆွေများပညာကပိုင်းခြားဝေဖန်နိုင်တာစာရီသာကြက်ခဲ့တာဓမ္မမိတ်ဆွေတို့ကျမတို့အတန်းပညာတွေတက်ခဲ့စာမေးပွဲဖြစ်ဖို့စာသာအာအာဖြစ်ပြီးတော့အမလေးအကျယ်ကြီးတွေអော်ပြီးကြက်ခဲ့ကြတာမမညာမမသိပဲနဲ့ကြက်ခဲ့ရတယ်လည်းရှိတယ်ဟုတ်တယ်နော်ဓမ္မမိတ်ဆွေများဖြေခဲ့ရတာလည်းရှိတယ်အဲ့ဒါမှတ်ထားလို့ဖြေနိုင်တာပိုင်းခြားပြီးသိခဲ့တာမဟုတ်ဘူးဓမ္မမိတ်ဆွေများဟုတ်ပြီနော်အဲ့ဒီလိုအတန်းပညာတွေသင်တော့ကျမတို့အုံနောက်ဆိုတာကိုကျင်ခဲ့ရတယ်။အုံနောက်ကဘာလုပ်တယ်လို့သိခဲ့တယ်။အုံနောက်ကမှတ်ထားတယ်လို့သိတယ်။ဟုတ်တယ်နော်ညီမမိတ်ဆွေများ။အုံနောက်ကနေနင်တို့အုံနောက်ကဘာလုပ်တာလဲ။ဘဇွန်အုံနောက်တည်းလားဘာမှလည်းမမှတ်ထားဘူး။နော်အဲ့လိုပေါ့။နော်အုံနောက်ကသိတယ်လို့အရာအားလုံးဒီအုံနောက်ကသိလို့သိနေရတာလို့ထင်ခဲ့ကြတယ်ညီမမိတ်ဆွေများ။ဟုတ်ပြီနော်ညီမမိတ်ဆွေများ။ဒါဆိုကျမကပြောပြမယ်။ညီမမိတ်ဆွေတို့မိုးချင်းတိုင်ကြားဘူးလားရှင်အခုလို့စာတင်နေတယ်ပေါ့စာတင်နေရတဲ့ရုပ်တရက်ဒိန်းကနေဆိုမိုးချင်းသွားတယ်လက်မသွားဘူးလားလက်သွားရင်မိုးချင်းတန်ဆိုတာသိရလေမိုးချင်းတန်ကိုသိတယ်ခုနကစာတွေတင်ခဲ့တော့အုံနောက်ကသိတယ်လို့ကျမတို့မှတ်ခဲ့လက်သွားရင်ဓမ္မမိတ်ဆွေတို့ဘယ်ကိုဖိလဲရင်ဘတ်ပဲဖိတယ်ခေါင်းကိုဖိလားမဖိဘူးဓမ္မသိရင်ခေါင်းကိုဖိမှာပေါ့ဟုတ်ပြီနော်ဓမ္မမိတ်ဆွေများဒီအုံနောက်ကတိတာကိုတိတယ်လို့ပြောရင်ခေါင်းကိုဖိမှာပေါ့လန့်သွားတာဘာလို့ယင်ဘက်ကဖိလဲယင်ဘက်ကတိလို့ဓမ္မမိတ်ဆွေများအဲ့ဒီဟာတရယုတ်ကလေးကတိသွားတာသူကစိတ်တွေမှီနေတာဓမ္မမိတ်ဆွေများမနောဓာတ်မနောဝိညာဏဓာတ်ဆိုတာစိတ်တွေဓမ္မမိတ်ဆွေများစိတ်ဆိုတာတိတာမြင်ရင်တိလိုက်တာစိတ်ကျမကိုမြင်နေဆရာမလို့တိလိုက်တာစိတ်ဓမ္မမိတ်ဆွေတို့မြင်နေဓမ္မမိတ်ဆွေတို့တိလိုက်တာစိတ်အဲ့ဒီစိတ်မနောဓာတ်မနောဝိညာဏဓာတ်ဆိုတာစိတ်တွေ။နောက်အသေးစိတ်ပူဆိုတာအဲ့ဒီစိတ်တွေဒီဟဲ့ဒီဟာတရားယုံလို့ပြောတယ်။နှလုံးအကြည်လေးကိုမှီနေတဲ့အတွက်ကြောင့်ဒိင်းနဲ့လို့မိုးချင်းတန်ကိုတိလိုက်တဲ့စိတ်ကဟဲ့ဒီကိုတီနေလို့လန့်လိုက်တာဆိုနှလုံးကိုဖိလိုက်တာ။ဒီနေရာလေးကိုဖိလိုက်တာ။ကျမတို့ခန္ဓာမှာရှိတဲ့ကျမတို့ရဲ့ကိုယ်ခန္ဓာမှာရှိတဲ့နှလုံးကိုပြောတာမဟုတ်ဘူးနော်။မမေစမြာဟာတရယုတ်လို့ပြောတဲ့အကြည်ယုတ်ကလေးကိုပြောတာမမေစမြာရပြီနော်မမေစမြာတည်တဲ့စိတ်တည်သည်ဘဲကိုမှီနေလေဟဲ့ဒီဟာတရယုတ်ကလေးကိုမှီနေတယ်နော်ဗမာရှိလေตาမျက်နှစ်ခုရဲ့အလဲယင်ကြိုင်ထဲမှာနှလုံးအိမ်ကလေးပုံညက်စေခန့်ရှိတဲ့တွင်းကလေးအဲ့ဒီတွင်းကလေးထဲမှာရှိတဲ့တလက်စွန်းခွဲပမာဏလေးရှိတဲ့သွေးရည်ကြီးလေးတွေရှိတယ်အဲ့ဒီသွေးရည်ကြီးလေးထဲမှာစိတ်တရားမှီနေစိတ်မှီရင်စေတသိက်မှီနေဒါကြောင့်မို့တိတာတရားတိတာဓမ္မမိတ်ဆွေများရပြီနော်ဓမ္မမိတ်ဆွေဒါကြောင့်မို့ရှေးဆရာတွေကတဲ့ဟောခဲ့တယ်တဲ့အဲ့ဒီခုနကသွေးအရည်ကြီးလေးနှလုံးအရည်ကြီးလေးကတဲ့နီးရဲနေတယ်ဆိုရင်လောဘတွေတအားများလို့တဲ့ဓမ္မမိတ်ဆွေများအဲ့ဒီနှလုံးအကြည်လေးအရည်လေးနီးရဲနေလောဘများတယ်ဒေါသများရင်အဲ့ဒီအကြည်ရည်လေးသည်မဲနဲ့နေတယ်ရှင်မောဟများလို့ရှိရင်တဲ့အသားကိုစေးတဲ့အယောင်အတိုင်းဖြစ်နေတယ်တဲ့ရပြီနော်ဓမ္မမိတ်ဆွေများတတ္တာတတ္တာဆိုတာဓမ္မမိတ်ဆွေတို့သိပြီးသားယရနာ၃ပါးနဲ့ကံကံရဲ့အကျိုးယုံကြည်တာအဲ့ဒီတတ္တာတရားအားကောင်းနေဆိုရင်အဲ့ဒီနှလုံးအကြည်ရည်လေးရရွှေရောင်လေးတောက်ပနေတယ်ရှင်ဓမ္မမိတ်ရွှေရောင်လေးဖြစ်နေတယ်တဲ့ပညာအားများရေပညာဆိုတာခုနကပြောတဲ့အကြောင်းအကျိုးသိရမယ်ကုသိုလ်အကုသိုလ်သိရမယ်အကောင်းအဆိုးသိရမယ်ပဋိစ္စသမုပ္ပါဒ်သိရမယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများလက္ခဏာရေး၃ပါးသိရမယ်ဆရာမလုံးကျက် Hello ဆရာမစောစောကနှလုံးအကြည့်လေးကိုအစားအနေပြင်ပြီးရှင်းပြပါအောင်ရှင်မကြိုက်နေလို့ရှင်ရင်ဟာအယောင်ဟုတ်ကဲ့ပါဆရာမဩအယောင်လေးတွေကိုပြောတာစောစောကနှလုံးဟုတ်ကဲ့ပါအဲ့ဒါလေးပြန်ရှင်းပြပါအောင်ဆရာမဟုတ်ကဲ့လောဘများရင်နှလုံးကြည်လေးကနှလုံးအကြည်ရည်လေးကနီးနေတယ်တဲ့ရှေးစာဆိုဆရာကြီးပြောခဲ့တာနော်ဒေါသများရင်မဲနေပါတယ်တဲ့
Moha miyayi atta si re ayi lo be phit ni de de na ko wa na lo wa aji yang ni be aji yang ni be ya bi no okay yi ye tatta a kaung ne so yin ne shwe yang ni phit ni de de pinya a kaung lo shin khuna byo de pinya so jama shin pya ni ya no a chang chu a kaung so no pi lo shin yin lakkhana ye thong ma anaisa dukkha anatta a kaung lo ti ya me misima patipada မကင်ရှစ်ပါအဲ့ဒါတွေအားလုံးကိုသိတာပညာဓမ္မမင်းစင်ညာအဲ့ဒီပညာအားကောင်းရင်အဲ့ဒီနှလုံးအကြည်ယုတ်ကလေးကတလက်လက်တောက်ပနေတယ်ရှင်ဓမ္မမင်းစင်ညာရှေးစာဆိုများနော်အဲရေးသားခဲ့တဲ့ကောင်ကိုကျမကမှတ်သားပြီးတော့ဓမ္မမင်းစင်တို့ပြန်လဲပြီးတော့မျှဝေပေးတာပါဓမ္မမင်းစင်ညာရပြီနော်ဟာတရယုတ်ဆိုတာနှလုံးအကြည်ယုတ်ဘသူတွေမိနေလဲစိတ်တွေစေတသိက်တွေမိနေတယ်ပဋ္ဌံသင်ခဲ့အခါကြရင်နောက်ပိုင်းပစ္စည်းတွေမှာဟာတရယုတ်ဆိုတာလာပါတော့မယ်ဓမ္မမိတ်ဆွေတို့သိခွင့်ရမယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများနော်ပဋ္ဌံသင်တဲ့အခါမှာဟိုတနေ့ဆရာမကြီးသင်ခဲ့တဲ့ပဋိတန်ဒီကမဇယုတ်ဟုတ်ပြီနော်ပြီးရင်ဒါလေးမယ်စိတ်စေတသိက်တွေမှီတဲ့ဟာတရယုတ်ဒါလေးတွေသင်လာတော့မယ်ဆရာမကြီးကဓမ္မမိတ်ဆွေတို့ပုံလေးတွေစာလေးတွေနဲ့ဟိုနေ့ရလို့ပဲတွဲဖက်ပြီးတော့ပူဆော်တာရပြီနော်အဓိကသိထားမှသည်ဟာတရားယုတ်ဆိုတာဘသူမိန်နေလဲစိတ်စေတသိက်တွေမိနေတယ်။ရပြီနော်။နောက်တစ်ခုဒါဆိုရင်၅ခုမြောက်ပြီးသွားပြီ။နံပါတ်6ဇီဝိတယုတ်တပါ။ဇီဝိတဆိုတာအပေါ်မှာရေးထားပါရှင်။ယုတ်တို့ဤအသက်။ယုတ်တို့ဤအသက妈咪说明先有男的八十的有多个少少的有的也有的个自卫大有路口的男的来少少大十的是男的在十的男的在国家的自卫定的人路口的好比呢有的在家自卫大有男的在家自卫定的人အပင်းပိုင်းတရားလိမ့်မယ်ဓမ္မမိတ်ဆွေများတိလာလိမ့်မယ်ဟိုတိန်တရီတွေပါလေကြတော့သမုတ်စည်းပိုင်းမှာစာလုံးပေါင်းကအစာပူစော်ပေးမှာပါဓမ္မမိတ်ဆွေများစိတ်မပူနဲ့နော်အခုတော့တည်ုံမဲမှတ်ထားပေးနော်အဲ့တော့တဲ့အဲ့ဒီဇီဝိတယုတ်ဆိုတာတဲ့အသက်ယုတ်တဲ့ယုတ်တွေကိုစောက်ရှောက်နေတာတဲ့သူလဲကံကြောက်ဖြစ်တာပဲတဲ့နော်ကံကြောက်ဖြစ်တော့ကမဇယုတ်တို့ဤအသက်ကိုဇီဝိတယုတ်ဟုခေါ်တယ်ကျမပါဠိကိုတစ်ခုချင်းရှင်းပြကံကိုကံမလို့ခေါ်တယ်သွေးထိုကကြည့်ရဲ့ရဲ့ရေးချငတ်တာကြောင်အောက်ကမြင်ကြကြောင်လို့ခေါ်တယ်ဟုတ်တယ်ကျမတို့ကြောင်လို့ပြောကြရယ်နော်အဲ့ဒါဇာခွဲလေးရှင်ဒါကြောင့်မို့ကံကြောင်ဖြစ်သောယုတ်ကိုဒီဘက်မှာကံမဇယုတ်လို့ခေါ်တာကံမဇမှာကံမကကံဇာခွဲကကြောင်ကံကြောင်ဖြစ်သောယုတ်ဟုတ်ပြီနော်မမေစင်များဟုတ်ပြီနော်အဲဇာခွဲဆိုတာတည်ပြီနောက်ပိုင်းဆိုလာတော့မယ်ရုပ်ပိုင်းမှာဇာခွဲကလိုအပ်တယ်ဆိုတာအခုတည်းကကြိုပြောထားတာကံကြောက်ဖြစ်သောယုတ်ကမဇယုတ်လို့ခေါ်တယ်ကမဇယုတ်တို့ရဲ့အသက်ကိုဘာလို့ခေါ်လဲဇီဝိတယုတ်လို့ခေါ်တယ်ဓမ္မရှိလေတကိုယ်လုံးမှာပြန့်နှံ့တည်ရှိတယ်တဲ့နော်ကျမတို့ရဲ့ယုတ်တွေကိုစောက်ရှောက်နေတာဘာလို့ခေါ်လဲဇီဝိတယုတ်လို့ခေါ်တယ်ဟုတ်ပြီနော်ဓမ္မမေစင်များဒါဆိုရင်တဲ့အဲ့ဒီဇီဝိတယုတ်ကလေးကိုတိခဲ့ပြီးတော့မမိတ်ဆွေတို့ကိုအောက်မှာအချက်ကလေးရေးပေးထားတယ်။အဲ့တော့တကူလုံးမှာပြန့်နှံ့တည်နေတဲ့ရုပ်တွေတဲ့။ခုနကပြောခဲ့တယ်အဘာဝရုပ်ဆိုလဲတကူလုံးမှာပြန့်နှံ့မတည်နေဘူးလား။အဲ့လိုပြောခဲ့တယ်ဟုတ်တယ်နော်မမိတ်ဆွေများ။ကာယပတာဒရုပ်ဆိုလို့ရှိရင်လဲတကူလုံးမှာပြန့်နှံ့တည်နေတယ်လို့ကျမတို့ပြောခဲ့တယ်။ရပြီနော်မမိတ်ဆွေများ။အဲ့တော့တကူလုံးမှာပြန့်နှံ့တည်နေတဲ့ရုပ်စမေးပွဲမှာမေးတယ်ရှင်။ရအောင်ကြက်ရမယ်ရှင်။မမေစင်များဟုတ်ပြီနော်တကိုယ်လုံးမှာပြတ်နှံ့တည်တဲ့ယုတ်တဲ့နံပါတ်1ဘာဝယုတ်80ဘာဝယုတ်ပုံဘာဝယုတ်မိမဖြစ်ကြောင်းယုတ်ယောက်ျားဖြစ်ကြောင်းယုတ်အဲ့ဒီဘာဝယုတ်တည်းကတကိုယ်လုံးမှာပြတ်နှံ့နေတယ်တဲ့ပြီးရင်ကာယပတာဒယုတ်ကိုယ်အကြည်ယုတ်ခုနကပြောတဲ့သဘင်ဖျားလက်သေးဖျားခြေသေးဖျားဟောနော်အတ္တမအရေ၆ကလွဲလို့ဉာဏ်နဲ့တကိုယ်လုံးမှာကာယပတာဒယုတ်တည်းရှိတယ်ပြီးရင်နံပါတ်3အခုပြောတဲ့ယုတ်တွေကိုစောက်ရှောက်တဲ့ဇီဝိတယုတ်ပြီးရင်နံပါတ်4အာဘောဓလွန်ကဲသောတုတ်သွေးသဲချေယုတ်များတဲ့အာဘောဓဆိုတာရေဓာတ်
ye dat mya de tout do twe do hop pi no tae che de di ye dat mya de de dhamma me sin ya ai di yauk de a long ma de de go long ma pyan nat ti shi ni de de ya ma la shin dhamma me sin ya ai da le o jama ato kaok kle ye pe ba me dhamma me sin lo lai ye ba shi ဟုတ်ကဲ့မဟိုစာရိုက်ဖို့မမိလိုက်လို့ပါနောက်နောက်ဟာဖြစ်လို့ရှိရင်ကြုံရင်လည်းရိုက်ထားပြီးတော့ဓမ္မမစ္စရိုကို Viber group မှာ semantic ချက်ဖြူနဲ့ဒီချက်ဖြူဖြန့်ပေးပါမယ်အခုတော့မှတ်ပဲမှတ်လိုက်တော့နော်ဓမ္မမစ္စညာရေးမယ်နော်ကာယကော်မာရေးရေးပုတ်ကလေးရေးရေးကြိုက်တယ်လို့ညင်းဆောင်လေးပဲခန့်ခန့်ကာယဘာဝနောက်တစ်လုံးကဘာဝကာယဘာဝကောမာဇီဝိတတုတ်ကတုတ်ကဆိုတာရေတချောင်းဝင်သူကာကြီးရေနှလုံးစင်ကာကြီးကိုနှလုံးစင်လိုက်တုတ်ကနေမျိုးရှိသွားပြီကာယဘာဝဇီဝိတတုတ်ကနောက်တစ်လုံးသွေနောက်တစ်လုံးသဲချီမှာเนาะစမလေးဟာပါဆက်ဒီချက်ဖြူ highlight လေးလုပ်ပေးနေပါတယ်သဲချီဟုတ်ပြီเนาะရပြီเนาะဓမ္မမင်းရှင်များကာယဘာဝဇီဝိတတုတ်ကသွေးသဲချီရပြီเนาะပြီးရင်ဆက်ရေးပါအစိုကာယရှိသမျှအစိုကာယရှိသမျှမုတ်ချအတန်ထွက်တော့မုတ်ချရေးတော့မှုချမာရီချောင်းဝင်မှုခါခွေရပင်ချမှုချအနှံ့နေမုတ်ချအနှံ့အနှံ့ပြတကောလုံးမှာပြတ်ပြီးတော့နေတယ်လို့ပြောတာမုတ်ချအနှံ့နေဒါလေးကိုအဲ့လိုကြက်လို့လည်းရပါတယ်လို့ဓမ္မမင်းရှင်များတစ်ခေါက်ပြန်ပူဇော်ပေးမယ်ကာယဘာဝအဲဇီဝိတတုတ်ကသွေးကဲသွေးသေးချီအစိုကာယမှန်သမျှအစိုကာယရှိသမျှမုတ်ချအနှံ့နေရပြီနော်ဓမ္မမင်းရှင်များဒါကတော့ဟောပေါ့နော်ဒီလိုမျိုးတွေညှက်တဲ့ဓမ္မမင်းရှင်များလည်းမှတ်လို့ရပါတယ်ဒီတိုင်းမဲ့အစဉ်လိုက်ဘာဝယုတ်ကာယပတာဒယုတ်ဇီဝိတယုတ်အဘောဓာတ်လွန်ကဲသောတုတ်သွဲတုတ်သွေးသဲချေယုတ်များလို့လည်းပူဇော်လို့ရတယ်အောက်မှာဆက်ရေးပေးထားပါတယ်၎င်းယုတ်များဒီခုနကပြောခဲ့တဲ့အတိုင်းသပင်ဖြားခြေသဲဖြားလက်သဲဖြားအတ္တမအရေချောက်စသည်တို့မှတပါးဆူဆူဖတ်ဖတ်ရှိသောတကောလုံး၌ပြက်နှံ့၍တည်ရှိသည်တဲ့မမရှင်များရှင်ဒါဆိုလို့ရှိရင်တဲ့ဓမ္မမစ္စရိုကိုကျမကဟောပေါ့ဥပမာအဖြစ်ပြောပြမယ်အခုဒီအဲဇီဝိတယုတ်ဒီခုနကဗာပြောခဲ့လေကံကြောင့်ဖြစ်တဲ့ယုတ်လို့ပြောခဲ့တယ်ကမ္မစာယုတ်ကံကြောင့်ဖြစ်တဲ့ယုတ်တွေသည်ပတာဒယုတ်လည်းကံကြောင့်ဖြစ်တာရှင်ပတာဒယုတ်မှာစက္ခုပတာဒဆိုမျက်စိတယောက်နဲ့တယောက်မျက်လုံးလေးတွေတူလားရှင်ချို့မျက်လုံးလေးတအားလှတယ်လေမတူဘူးနော်မမရှင်များကံကြောက်ဖြစ်တာစက္ခုပတာဒယုတ်သောတာပတာဒယုတ်နားလည်းမတူဘူးရှင်ဃာနပတာဒယုတ်မတူဘူးရှင်ဇိဝပတာဒယုတ်ကာယပတာဒယုတ်အဲ့ဒီပတာဒယုတ်တွေသည်အဲ့ဒီအဲမှာမှကာယပတာဒဟုတ်ပြီနော်မမရှင်များဘာကြောက်အဲပတာဒယုတ်ဒီကံကြောက်ဖြစ်တယ်ရပြီနော်ပတာဒယုတ်ဒီဘာကြောက်ဖြစ်လဲကံကြောက်ဖြစ်တယ်ပြီးရင်ဘာဝယုတ်နှစ်ပါးဘာကြောက်ဖြစ်တာပဲလေကံကြောက်ပဲဖြစ်တာပဲဟုတ်ပြီနော်ဟာတရယုတ်တပါဘာကြောက်ဖြစ်တာပဲလဲကံကြောက်ပဲဖြစ်တာဇီဝိတယုတ်တပါဘာကြောက်ဖြစ်လဲကံကြောက်ပဲဖြစ်တယ်ပြန်ပူဇော်ပေးမယ်ရှင်ကံကြောက်နောက်ပိုင်းပို့သိရလိမ့်မယ်အခုမှတ်ယုံမယ်မှတ်ပါကံကြောက်ဖြစ်သောယုတ်ပတာဒယုတ်ဘာဝယုတ်မိမယောက်ျား꿰သွားတယ်ပြီးရင်ဟာတရယုတ်ကံကြောက်ဖြစ်တယ်ဇီဝိတယုတ်ကံကြောက်ဖြစ်တယ်အဲ့ဒီ၄ခုမှာတဲ့အဲ့ဒီကံကြောက်ဖြစ်တဲ့ယုတ်တွေကိုဇီဝိတယုတ်ဆိုတာတဲ့သူ့ကိုသူလဲစောင့်ရှောက်တယ်အသက်ကိုအသက်စောင့်ရှောက်နေရလေဇီဝိတဆိုတာဟုတ်ပြီနော်ခုနကကံကြောက်ဖြစ်တဲ့ပတာဒယုတ်ကိုလဲစောင့်ရှောက်တယ်ဘာဝယုတ်ကိုလဲစောင့်ရှောက်တယ်ဟာတရယုတ်ကိုလဲစောင့်ရှောက်တယ်ကျမဥပမာနဲ့ပြောပြမယ်ရှင်ခလေလှော်သမားခလေလှော်သမားဒီဒီဘက်ကန်းကနေဟိုဘက်ကန်းကိုခရီးသည်ကိုပို့ရမယ်ခရီးသည်ကိုပို့တဲ့အခါမှာရေလဲမှာလှေမနစ်ဖို့သူကိုယ်သူလည်းမနစ်အောင်လေပေါ်မှာပါလာတဲ့ခရီးသည်တွေကိုလည်းမနစ်အောင်သူကိုယ်တိုင်လည်းသူကိုယ်သူလည်းစောက်ရှောက်ရတယ်သူနဲ့အတူတွဲပါတဲ့ခရီးသည်ကိုလည်းစောက်ရှောက်ရတယ်ဒီမမေရှင်ကအဲ့ဒါသူဒီဇီဝိတရုပ်ရဲ့သဘောပဲသူနဲ့အတူဖြစ်တဲ့ကံကြောက်ဖြစ်တဲ့ရုပ်တွေကိုသူကစောက်ရှောက်နောက်တစ်ခုဥပမာပေးမယ်ရှင်
จมารุเยเจซุรอရှင်မျက်စွာခရာတိတ်တထမင်းသားလေးတိတ်တထမင်းသားလေးဒီသူ့ရဲ့မိခင်ရင်းဖြစ်တဲ့မေတော်မာယာမဟာဒေဝီယာမိဖွားပြတဲ့မိဖွားတန့်စင်ပေးပြီးတော့ခုနှစ်ရက်အကြာမှာမေတော်ဒီကံကုန်သွားတယ်အဲ့ဒီခါမှာเนาะတိတ်တထမင်းသားလေးကိုမိတွေးတော်ခေါ်တမင်းဆိုပြီးတော့အတော်ကဆောက်ရှောက်တယ်အဲ့ဒီအတော်မှာเนาะနန္ဒမင်းသားဆိုတဲ့သားလေးရှိတယ်ရှင် ไอ้ดัตถะก็ดูเลยพอสิเออุบมาอาภิเอริมีด้วยรอก็ตะมีดิตู้เยต้าลีโกเลยสอดชอดเตไอ้ดัตถะมินทาลีโกเลยสอดชอดเตสีวิตะเยตบัวอ่ะดาเวโกโกไดเนโกยุคโกโกสอดชอดเตโกเนอตู่ด้วยผิดนี่เดกั่นจ้าวผิดเตยุคดิโกเลยสอดชอดเตหลุเปียวนะเจ้าหมดยุคโตเยอะแท้หลุเปียวเลยสิงั้นมะล่ะสิ ชีวิตายุยะบีဆိုရင်ကျမတို့နောက်စာမျက်နှာလေးကိုအဲပူဇော်ပေးပါမယ်ဓမ္မမိတ်ဆွေများเนาะနောက်စာမျက်နှာမှာဘာပါလဲရှင်အာဟာရယုတ်အတန်အတွက်ဒီအာဟာရယုတ်လို့ပဲပူဇော်ရပါမယ်ဟုတ်ပြီเนาะအာဟာရအဟာရဆိုတာအမြန်ပြောပေးမယ်စာလုံးအမှန်တိုင်းပဲပူဇော်ရပါမယ်အာဟာရယုတ်ဟုတ်ပြီเนาะအာဟာရယုတ်ကနှစ်ပါးရှိလဲရှင်ကဘာကျမစာပိုက်လေးပူဇော်ပေးပါမယ် ကဘလီကာရာဟာရာခေါ်အလုတ်အလွေးပြုတ်အပ်သောအစားအစာများတွင်ပါဝင်သောအစီအနှစ်အစေးဩဇာယုတ်ကိုအဟာရယုတ်လို့ခေါ်တယ်။ကျမတို့ခုနအယတာဆိုတာပူဇော်ခဲ့တယ်နော်။အယတာဘယ်နှမျိုးရှိလဲရှင်? 6မျိုး။အဲ့ဒီအယတာနဲ့အခုကျမတို့စီမှာခွင်းစာခွင်းပိနေပူဇော်တဲ့ဩဇာယုတ်နဲ့မတူဘူး။ဩဇာယုတ်ဆိုတာဗီတာမင်ရှင်းဟုတ်ပြီနော်။ အဲ့ဒီအရာဓာတွေထဲမှာပါတဲ့အစီအနှစ်အစေးကိုဩဇာလို့ခေါ်တာ။ဒါပြီးနော်အစီအဲ့ဒါကြောင့်မို့ highlight ကလေးလုပ်ထားပေးပါရှင်။အစီအနှစ်အစေးဩဇာယုတ်ဒီအဟာရယုတ်ကျမတို့ကိုအဟာရဖြစ်စေတာ။အဲ့ဒီအစီအစေးအနှစ်တရားအဟာရဖြစ်စေတာရှင်။အရာဓာကအရာဓာနော်မတူပါဘူးနော်။အရာဓာနဲ့ဩဇာယုတ်နဲ့မတူဘူးနော်။အစီအစေးအနှစ်နဲ့မတူ။အဲ့ဒီမှာတဲ့စာလုံးအစ်စ်ပါပါတဲ့ ကဘလီလီလို့အတန်တွေ့လဲလာကြီးမို့လို့ကဘလီကာရာဟာရကျမကဟောပေါ်နော်နီးပညာပိုင်းနဲ့မကျွမ်းကျင်တဲ့အတွက်ကြောင့်မမိတ်ဆွေတို့ကိုရေးပြလို့မရဘူးမယ်ကျမနားလဲအောင်လေးပြောပေးမယ်ရှင်ကဘလီကာရာမယာကောက်ရေးချရာလို့ရှိတယ်မဟုတ်လားရှင်အဲ့ဒီရေးချလေးကိုဖြုတ်လိုက်ရင်ကဘလီကာရာဆိုပြီးဖြစ်မသွားဘူးလားဟုတ်ပြီနော်ရေးချလေးကိုဖြုတ်လိုက်ရင်ကဘလီကာရာ အဲ့ဒီကဘလီကာရဆိုတာအလုံအလွေးကဘလီကာရဆိုတာဘာလို့တာလဲအလုံအလွေးပြူတဲ့အစားအစာကိုကဘလီကာရအဲ့ဒီမှာရေးချလေးတလုံးဖြစ်နေတယ်မဟုတ်ဘူးလားရှင်အဲ့ဒီရေးချလေးရဲ့အနောက်မှာဟာရလေးရဲ့မဟုတ်လားရှင်အဲ့ဒီရေးချဒီအာကိုပေးထားတာပါဟုတ်ပြီနော်အရေးချအာအစာလုံးလေးဖြောက်နေတာရှင်ရေးချလေးကိုမြင်ရင်အစာလုံးရှိတယ်လို့သိရ ဘာနဲ့ပေါင်းထားရလဲဆိုရင်ဂဘလီကာရအပေါင်းအာဟာရဟုတ်ပြီနော်ပြန်ပြောပြမယ်နော်ဂဘလီကာရအပေါင်းအာဟာရအပေါင်းကိုဖြုတ်လိုက်တဲ့အခါမှာအစာလုံးလေးဒီပြုတ်သွားပါတယ်အဲ့ဒီအခါမှာရေးချလေးဒီအရှိအစာလုံးကိုသွားပြီးတော့ကတ်လိုက်တဲ့အတွက်ကြောင့်ဂဘလီကာရကရောက်နေမှာရေးချသွားဖြစ်သွားတာ ကဘလီကာရာဟာရလို့ခေါ်တာဒီကဘလီကာရာအပေါင်းအာဟာရရပြီနာမမစင်ညာရမယ်နော်မမစင်ညာကဘလီကာရာအပေါင်းအာဟာရစာလုံးပေါင်းလိုက်တော့အပေါင်းဖြုတ်သွားရင်အပါပြုတ်သွားတယ်ရေးချသည်အရှိစာလုံးကိုသွားကတ်တယ်ကျမကြိုပြောတာနောက်ပိုင်းစာတွေအဲ့တိုင်းလာတော့မှာနော်အခုဒါလေးကိုရလားရှင်နားလေလားရှင် ဟုတ်ပြီနော်ရေးချမိကအရှိမဆာလုံးကတ်နေလို့ရှိရင်သူ့မှာဆာလုံးတစ်လုံးရှိတယ်ဆိုတာသိကိုသိရအများအားဖြင့်ကအဟုတ်ပြီနော်ဒါဆိုရင်ရပြီနော်ကဘလီကာရဆိုတာအလုံအလွေးပြုတဲ့အစားအစာအဟာရဆိုတာအစီနော်ဩဇာယုတ်အဟာရဆိုတာဩဇာယုတ်ဖြစ်တဲ့အတွက်ကြောင့်တဲ့ဩဇာယုတ်ကိုအဟာရယုတ်လို့ခေါ်ပါတယ်တဲ့အစီအစေးအစီအနှစ်အစေးဖြစ်ပါတယ်တဲ့ကျမတို့ရဲ့ကိုခန္ဓာကြီး လဲပြိုတော့မယ်ဆိုရင်ထောက်ပံ့ပေးတာအဲ့ဒီဩဇာယုတ်ကထောက်ပံ့ပေးတာရှင်
ဥမာဖြစ်အားနေတယ်နေမကောင်းဖြစ်တယ်ကျမတို့ရဲ့ခန္ဓာကိုယ်ကြီးဟာဘာပေါ့နော်ဟိုကလူကောင်းနေကောင်းနေစေအချိန်မှလို့မဖြစ်ဘူးအဲ့ဒီအခါကျလို့ရှိရင်ခုနဗီတာမင်းလို့ပြောတဲ့ဩဇာယုတ်ကကျမတို့ရဲ့ခန္ဓာကြီးပြန်လဲမတ်တည်နိုင်အောင်အထောက်အပံ့ပေးတယ်ဖြစ်အာဟာရယုတ်ဆိုတာမမီဆီတို့နေမကောင်းရင်အာဟာရသုံးဆောင်ကြတယ်မဟုတ်လားရှင်အေးဒါလေးစားလိုက်ပါအောင်အာဟာရဖြစ်သွားလိမ့်မယ်ဒီဆေးလေးတောက်လိုက်အောင်ဟုတ်တယ်မလားရှင်အဲ့ဒီသဘောပါပဲတဲ့အာဟာရရုပ်ဆိုတာတဲ့ကျမတို့စားသမျှအစီအစေးအနှစ်တည်းသည်ကျမတို့ရဲ့ခန္ဓာကိုလဲပြိုမသွားအောင်ထောက်ပံ့ပေးထားတယ်တဲ့ရှင်ဟုတ်ပြီရပြီနော်မမေစင်များရပြီဆိုရင်အောက်မှာမှတ်ချက်ကလေးကျမကိုတယောက်လောက်ပူဇော်ပေးပါရှင်မှတ်ချက်မချေရတာယုံအရတာဟုသည်ချိုချင်းငန်ဆက်ဖန်ခါအရတာ6ပါးဖြစ်သည်အာဟာရဩဇာကအစီအနှစ်အစေဗီတာမင်တက်စသည်ဖြစ်သည်ထို့ကြောင့်ရတာယုံယုံနှင့်အာဟာရယုတ်တို့သဘောမတူပါဟုတ်ပါပြီရှင်အရှိမရတာယုံယုတ်သင်ခဲ့ရတယ်နော်ရတာယုံယုတ်ဆိုတာအရတာအာဟာရယုတ်ဆိုတာဩဇာယုတ်ရပြီနော်မတူဘူးတဲ့အဲ့ဒါလေးခွဲခြားပြီးတော့သိရမယ်ရှင်အောက်မှာအစာကောင်းလင်ယုတ်ကြည်လင်ဩဇာအဟာရသည်ယုတ်ကိုဖြစ်စေသောကြောင့်အစာကောင်းကိုမှီဝဲရလင်ယုတ်ကြည်လင်နဲ့တဲ့ကိုကြိုက်တဲ့အလေးများစားနေရယုတ်ကလေးကနော်ပြုံးနေသဘောတွေကြနေမလားဓမ္မမစ္စတို့ကိုသိကြပါဘူးနော်ကိုကြိုက်တဲ့အစာပိုင်းကိုပိုင်းကိုချက်ပြုတ်ပြင်ဆင်ပြီးတော့လာလိမ့်မယ်အနောက်ပိုင်းမှာအဟာရပဋိကူလာတင်ညာကြည့်လိုက်လို့ရှင်ဆိုင်ပတ်ကမ္မထမ်းမှာပဲတင်ရမယ်အာရီပရိကူလာတင်ညာဆိုရင်ဟဲ့ငါတို့လုံနေတာတွေကကြင့်စဉ်ပိုင်းနဲ့ဘလို့လွဲနေလဲဆိုတာကမ္မထမ်းရောက်ရင်သင်ရမယ်ဓမ္မမင်းရှင်ကြီးကျမတို့ဒီကိုကြိုက်တာပဲကိုချက်စားတာမဟုတ်လားဟုတ်တယ်မဟုတ်လားဟုတ်တယ်เนาะအဲ့ဒါကြောင့်မို့ကိုစားခြင်းနဲ့အစားအစာကောင်းလေးစားရရင်ပြုံးပြီးတော့သဘောတွေကျတယ်ကြည်လင်နေတယ်တဲ့ဒါကိုပြောတာချင်းဒါကြောင့်မို့အစာကောင်းတွေရုပ်ကြည်လင်တဲ့ရပြီเนาะအောက်မှာအဲရုပ်အစေပရမတ်ရုပ်ပေါင်းအဲ့ဒီအထီးဒီကျမတို့ဘူပတာဂောစရဘာဝဟတယဇီအာဇီအာအထီတိဟုတ်ပြီနော်၄၅၄နှစ်တတတ78ရုပ်အစစ်အခုပြောခဲ့တာဒီအားလုံးကပရမတ်ရုပ်တွေပဲအစစ်တွေပဲအခုစပ်ပူဆိုတော့မှပညာရုပ်ရုပ်အတုတွေဖြစ်ပြီရပြီနော်အဲ့ဒီအတုတွေပရိစေဒာယုတ်လဟုဝိညာဉ်ယုတ်လဟုတာတိယုတ်လက္ခဏာယုတ်တိနှစ်3 4ပေါင်းကစု30ရုပ်အတူเนาะပြိစေဓာယုတ်ကတပါဝိညာဉ်ယုတ်က2ပါလဟုတာတိယုတ်က3ပါလက္ခဏာယုတ်က4ပါစုစုပေါင်းလိုက်တော့10ပါအဲ့ဒါကယုတ်အတူပါတဲ့အစစ်အမှန်မဟုတ်ပါဘူးတဲ့ပညာယုတ်တွေဖြစ်ပါတယ်တဲ့ဓမ္မမင်းရှင်များဒါကိုစပ်ပူဇော်မယ်ရှင်စပ်ပူဇော်တဲ့အခါမှာเนาะပြိစေဓာယုတ်တပါတဲ့ပရိစေဒဆိုတာဂျားကိုပြောတာเนาะပရိစေဒဆိုတခုနဲ့တခုဂျားလေးဥပမာအားဖြင့်ကျမတို့ဒီလိုမျိုးကျမဒီလိုလက်ကလေးထောင်ထားတယ်လက်ချောင်းလေးတွေဂျားလေးထဲမှာနေရာလွတ်မနေဘူးလားအဲ့ဒီလွတ်နေတာကိုအာကာသလို့လဲခေါ်တယ်အာကာသဆိုတာဟင်းလင်းဟုတ်ပြီเนาะမမီဆိုရပဒင်းပေါက်ကလေးပဒင်းပေါက်ကိုဖြန့်ထားရင်အဲ့ဒီပဒင်းပေါက်ဘောင်လေးကနေရာလွတ်မနေဘူးလားအဲ့ဒါအာကာသပဲဟုတ်ပြီနော်ပြိစေတာပဲကျမတို့เนาะရုပ်ပိုင်းကိုသင်ရင်ရူပကလာပါဆိုပြီးတော့နံပါတ်4မှာသင်ရမယ်ဟုတ်ပြီနော်ဓမ္မမင်းရှင်များရူပကလာပါဆိုတာကလတ်တွေအကြောင်းကိုရုပ်တည်းရဲ့ကလတ်တွေကိုကျမတို့လေ့လာရအဲ့ဒီကလတ်ဆိုတာအဖွဲအစည်းလေးအဲ့ဒီအဖွဲအစည်းလေးတွေတစ်ခုနဲ့တစ်ခုကြားလေးထဲမှာနေရာလွတ်နေတယ်အဲ့ဒီလွတ်နေတဲ့နေရာလေးကိုပြိစေတာလို့ခေါ်ရပြီနော်ဓမ္မမင်းရှင်များအဲ့ဒီပြိစေတာကိုတဲ့အာကာသဓာတ်လို့လဲခေါ်တယ်တဲ့ဒါကြောင့်မို့ကျမတို့ဒီကျမပြောဖို့ပါတယ်ဓမ္မမင်းရှင်များကိုကျမဒီမတန်းတင်လို့တငယ်ချင်းတွေကခေါ်တယ်သင်တန်းအစုံလျှောက်တက်တယ်သင်တန်းတစ်ခုတစ်ခုအဘိဓမ္မာတစ်ခုတော့မှဆရာပေါင်းများစွာကျမတက်တယ်တီကာတက်လို့ရှင်လဲဆရာတွေအများကြီးတက်တယ်ဝိသုဒ္ဓိမက်လဲဒီလိုပဲကျမဆရာတွေအများကြီးတက်တယ်ဆရာတွေအများကြီးတက်ကျမဆရာတွေဆရာပညာယူတယ်ယူတယ်ပေါ့နော်အဲ့လိုမျိုးမှတ်ကျမမှတ်တဲ့အတွက်ကြောင့်ကျမဒီမော်တော်တော်နော်ဆမကြီးဒေါခင်လှတင်ဓမ္မပြူဟာမှာလဲကျမရဲ့လက်ဦးဆရာဒီမဟာတတ္တမဇောတိကနော်ဒေါခင်တဏ္ဍာဦးပါဆရာမစီမှာလဲသင်တန်းကျမတစ်ခါမှမပြတ်ဘူးရှင့်
အဲ့ဒီလိုပဲကျမအဲစနေတနင်္ဂနွေနေ့ပိတ်ရက်ကလေးကြောင်းလဲပိတ်တယ်ဒါဆိုရင်ငါထပ်ပြီးတော့အဲပူစော်လိုက်အောင်မယ်ကျမဘာဖြစ်လို့တင်နန်းနေတက်တာလဲဆိုကျမဒီကြောင်းတစ်ဖက်နဲ့တင်နန်းနေစာတွေကိုတင်ယူခဲ့တဲ့အတွက်ကြောင့်ကျမမှာစာကြည့်ခြင်းမရှိစာဖတ်ခြင်းနည်းတယ်အဲ့ကြောင့်ကျမလက်ချလိုက်တာလက်ချလိုက်တာတင်နန်းနေသွားတက်ပြီးတော့မှတ်တာကျမလေအဲ့လိုတွေမှတ်တာပါဒါကြောင့်တင်နန်းမဆရာပေါင်းဆိုရှင်စမိုင်းဒေါခင်လာတင်ဆိုလို့ရှင်ဘယ်လိုခေါ်လဲဆိုရင်အာကာသနဲ့ဒီပြိစေတာယုတ်ကိုအာကာသဓာတ်ပြိစေတာလို့တွဲပြီးတော့တခါတည်းပူဇော်ပေးလိုက်တယ်။အာကာသဆိုတာကောင်းကင်ဟုတ်ပြီနော်ကောင်းကင်ဆိုတာဟင်းလင်းပြင်ဟုတ်ပြီနော်ပြိစေတာဆိုတာအကြာနော်လွတ်နေတယ်လို့ပြောတာခုနကကလက်ကလေးတွေကလက်ကလေးဆိုမမဆိုလို့ပုံလေးဆွဲကြည့်အဝိုင်းပုံလေးတွေကိုဆက်ဆက်ပြီးတော့ဆွဲကြည့်ဂျားထဲမှာနေရာတွေသုံးမြောက်ပုံနေရာလေးတွေလွတ်နေဆွဲကြည့်ကြည့်ဓမ္မမဆိုရင်အဲ့ဒီလွတ်နေတဲ့နေရာကိုပြိစေတာလို့အကာတာလို့လည်းခေါ်လေရပြီနော်မမစ်စင်ညာဒါကြောင့်မို့တဲ့ယုတ်ကလတ်တို့ကိုတစ်ခုနဲ့တစ်ခုမရောရှက်ရလေအောင်ပိုင်းခြားတတ်သောအကာတာတဲ့အကြာကိုပြိစေတာဟုခေါ်သည် highlight လုပ်ပေးပါရှင်ပိုင်းခြားတတ်သောပြီးရင်ဂွင်းစာဂွင်းပိတ်ကအကြာပြိစေတာယုတ်ဆိုတာပရမတ်မဟုတ်ပါဘူးတဲ့လို့အလိုလိုဖြစ်နေတယ်သူအလိုလိုဖြစ်နေတယ်ကလတ်ကလေးတွေရှားထဲမှာရှိနေတယ်အကြာလေးတွေပါတဲ့ရပြီနော်ဤအာကာသတက်သည်ပရမတ်အစစ်မဟုတ်ယုတ်ကလတ်နှစ်ခုဖြစ်ပေါ်သောအခါအလိုလိုပေါ်လာသောပြည့်ညတ်တာဖြစ်သည်တဲ့မှတ်ချက်ကလေးကိုတယောက်ပူဇော်ပေးပါရှင်ဒီမမေဆွေများမှတ်ချက်ယုတ်ကလတ်နှစ်ခုတို့တစ်ခုနှင့်တစ်ခုမရောရှက်အောင်ပိုင်းခြားထားသောအကြာသည်ပရိစေတယုတ်ဝါအကာတတဲ့ဖြစ်ဤအာကာသကတိုင်းမှတပါကတိုင်းကိုပါလုံးကိုပယ်ခွာခြင်းကြောင့်ရအပ်သောကောင်းကင်ပြည့်ညက်ပြီးအာကာသပြည့်ညက်ဖြစ်ဤဟုတ်ကဲ့မမေဆွေတို့တတိယဆေကမ္မထံပိုင်းဆရာမကြီးတင်နာနာပြီးပါပြီဟုတ်ဒီနော်အဲတမထကမ္မထံအဲ40ရှိတဲ့ထဲမှာကတိုင်း10ပါးကိုပူဇော်ခဲ့တယ်မဟုတ်လားရှင်အတူကောက်ကလေးတွေလည်းဆရာမပေးထားတယ်လေအဲ့ဒီကတိုင်း10ပါးထဲမှာတဲ့အာကာသတဲ့အာကာသကတိုင်းကိုပဲထားပြီးတော့တဲ့ကြံတဲ့ကိုးပါးလုံးကိုပယ်ခွာဆိုတာမယူနဲ့တဲ့ဖယ်ပလိုက်တဲ့အဲ့ဒါတခုကိုပဲရှူတဲ့အာကာသကတိုင်းကောင်းကင်ကောင်းကင်ကောင်းကင်ဆိုပြီးတော့တဲ့ရှူတဲ့အဲ့ဒါဒီပြည့်ညတ်ပါပဲတဲ့ကောင်းကင်ပြည့်ညတ်သည်ပြိစေတာရုပ်ပါပဲတဲ့ရပြီနော်မမစ်စင်များဒါဆိုရင်နောက်ထပ်တစ်ခုကျွန်မတက်ပါတော့မယ်ရှင်မမစ်စင်များရှင်အောက်မှာဝိကာရယုံ၅ပါးလို့ပြောထားတယ်ဝိကာရယုံ၅ပါးမှာခွင်းစခွင်းပိတ်လေးကို highlight လုပ်ပါရှင်ထူးထွေခြားနာသောအမှုအရာယုံထူးထွေခြားနာသောအမှုအရာယုတ်ကလေးကို highlight လုပ်ပါရှင်အဲဓမ္မမိတ်ဆွေရဲ့စာအုပ်မှာတော့ highlight ဟိုခွင်းစခွင်းပိတ်မပါဘူးကျွန်မတို့ရဲ့စာအုပ်အဟောင်းမှာတော့ခွင်းစခွင်းပိတ်ပါတယ်ပေါ့နော်အဲ့ဒီဝိကာရယုံ၅ပါးဆိုတာတဲ့ဘာနဲ့ဘာနဲ့ပေါင်းထားတာလဲဆိုရင်တဲ့ဝိညာဉ်ယုံ၂ပါးနဲ့လဟုဓာတိယုံ၃ပါးပေါင်းထားတာတဲ့ဒါကြောင့်မို့အဲ့ဒီ1နဲ့3နဲ့ပေါင်းလို့၅ပါးလို့ပြောရင်တော့ဘယ်လိုပဲပြောရမလဲဝိကာရလို့ပြောဟုတ်ပြီနော်ဗာလေထူးထွေခြားနာသောအမှုအရာယုတ်တဲ့ဟုတ်ပြီနော်ငါးပါးလို့ပြောရင်ဝိကာရယုတ်ခွဲပြီးတော့ပြောမယ်နှစ်ပါးလို့ပြောရင်လဟုတာဒီဝိညာဉ်ယုတ်ကနှစ်ပါးလဟုတာဒီယုတ်က၃ပါးရှင်းပြမယ်နော်ပြီးရင်အောက်မှာအရင်ဆုံးလာမှာဒီဝိညာဉ်ယုတ်နှစ်ပါးမိမိအတွင်းသဘောအလိုဆန္ဒကိုသူတပားတို့အားသိစေနိုင်သောအမှုအရာထူးကိုဝိညာဉ်ယုတ်ဟုခေါ်သည်ဒီဘက်စာမျက်နှာလေးမှာနှစ်ခုရှိပါလေရှင်ကာယဝိညာဉ်ယုတ်ဝိညာဉ်လိုပဲအတန်ထွက်မယ်နော်ဝလုံးတင်ညာလေးတက်ဝိဝိန်ပေါ့အမှန်မှန်အညာဆိုလိုက်တော့ညာရေးတက်တက်ညက်ဝိညာဉ်အမှန်မှန်ဝိညာဉ်ဒါပေမဲ့ကျမတို့ဝိညာဉ်ဝိညာဉ်လိုအတန်လုံးဝမထွက်ရပါဘူးဝိညာဉ်မဟုတ်ပါဘူးဝိညာဉ်အမြန်ပြောတော့ဝိညာဉ်လိုဖြစ်သွားတာပါဝိကာယဝိညာဉ်ယုတ်လက်ချေဥကောင်စသည်ကိုဖြင့်တည်စေသောအမှုအရာအထူးကျမအတန်မထွက်ဘူးဘလို့နားလဲလဲလာလို့ခေါ်လာလို့နားလဲတယ်မလားဟုတ်တယ်နော်ဒီလိုမျိုးလေးပြရင်တတ်တာပြတယ်ဟုတ်တယ်နော်ဓမ္မမိတ်ဆွေများဟုတ်ပြီနော်ဧတာသည်ကာယဝိညာဉ်ယုတ်အမှုအရာလေးဟုတ်ကာယဆိုတာဟောပေါ့နော်ကိုပေါ့ကိုနဲ့ပြပြီးတော့အမှုအရာလေးဒီလိုဆိုရင်ညာပေါ့အ
ဲ့ဒါဆိုရင်တိတ်တိတ်နေလို့ပြောတယ်ဟုတ်တယ်နော်ဓမ္မမိတ်ဆွေများအဲ့ဒီလိုမျိုးကိုယ်နဲ့ပြတဲ့အမှုအရာကိုတဲ့ကာယဝိညာဉ်ယုံတဲ့ရပြီနော်လက်ချေဦးကောင်မမစ်စရိုးနော်ကျမအခုလက်နဲ့ပြသွားတယ်ခြေတော့ကလည်းဟောပေါ့တင်ဟောပေါ့နော်အဲတင်လမ်းလျှောက်နေတယ်တနည်းတနည်းအောင်လာစေခြင်းနဲ့တည်တယ်ဟုတ်ပြီနော်တယောက်ယောက်ကိုခေါ်စေခြင်းနဲ့ဒါလက်ချေဦးကောင်နားလည်ရဲဆိုခေါင်းညိတ်တယ်နားမလည်ဦးဆိုခေါင်းခါတယ်ဟုတ်တယ်နော်မမစ်စင်များဒါဆိုအဲ့လိုမျိုးလေးတွေအားလုံးဒီကာယဝိညာဉ်ပါတဲ့ဝစီဝိညာဉ်ဝစီဝိညာဉ်ဆိုဓမ္မမိတ်ဆွေတို့ရှင်ဒါဆိုကျမကဓမ္မမိတ်ဆွေကိုခေါ်လိုက်တယ်ဆိုတာဟုတ်ပြီအတန်နဲ့ခေါ်လိုက်တာဟုတ်ပြီနော်ဓမ္မမိတ်ဆွေဝစီဆိုတာနှုတ်ဟုတ်ပြီနော်အတန်နဲ့ဓမ္မမိတ်ဆွေတို့ရှင်မင်္ဂလာပါရှင်ကျမနဲ့အတူတူစာအတူတူဖတ်ရအောင်ရှင်ဂျေဆုပြုပြီးတော့ကျမစီလာပါအောင်ရှင်ပဲပြုတ်သေးလာပါအောင်ဟုတ်တယ်မလားပဲပြုတ်သေးလာပါအောင်လို့ခေါ်လိုက်တာပဲပြုတ်သေးဓမ္မမိတ်ဆွေတို့စီလာတာပဲမလားအဲ့ဒါကိုဘာလို့ခေါ်လဲဝစီဝိညာဉ်အော်ဝိညာဉ်ရုပ်နှစ်ပါးသည်အမှုအရာထူကိုနဲ့ပြတဲ့အမှုရာရှိတယ်နှုတ်နဲ့ပြောတဲ့အမှုရာရှိတယ်ကိုနဲ့ပြတာကိုကာယဝိညာဉ်နှုတ်နဲ့ပြောတာကိုဝစီဝိညာဉ်ရမလားရှင်ရပြီနော်ဒါဆိုဝိညာဉ်ရုပ်နှစ်ပါးကိုနားပြီဆိုနောက်တစ်ခုလဟုတာဒီယုတ်၃ပါးအဲ့ဒါလေဓမ္မမိတ်ဆွေတို့ခုနအတိုင်းပြောမယ်ဆိုရင်လဟုတာဆိုပြီးတော့ရေးချာလေးကိုဖြုတ်လိုက်ရင်လဟုတာဖြစ်မသွားဘူးလားအပေါ်မှာရေးရင်ရေးထားနော်လဟုတအပေါင်းအာဒီလဟုတအပေါင်းအာဒီအဲ့တော့အပေါင်းဖြုတ်ရင်ဘာပြုတ်တယ်လို့ပြောလဲအပြုတ်သွားတယ်ရေးချလေးရအရှိကတလေးကိုသွားပေါင်းတော့လဟုတဖြစ်သွားတယ်လဟုတနဲ့အာဒီဆိုတာအစရှိသောဟုတ်ပြီနော်လဟုတဆိုအောက်မှလာတော့မယ်ဘလို့လဟုတတွေလဲနော်မမေဆွေများစိတ်ချမ်းသာသောအခါတဲ့ဥဒ္ဓတာယာသောအခါတဲ့အဟာရမျှတသောအခါတို့၌ဖြစ်ပေါ်လာသောလဟုတာအစရှိသောရုပ်တို့ဤအမှုအရာအထူးတဲ့ဒါကြောင့်မို့နော်အမှုအရာအထူးသုံးမျိုးရှိတယ်ပါဠိတစ်ခေါက်ပြန်ဆိုပေးမယ်ရှင်ရူပတ္တလဟုတာရူပတ္တမုဒ္ဒတာရူပတ္တကံမင်ညတာစေတသိမ့်မှာပူဇော်ရလိမ့်မယ်အခုတခါတည်းတည်အောင်ပူဇော်ပါကာယေမတကံအောက်ကမကဒီဘက်ကညမှာအသက်တင်တော့မာယေညာလေးတက်မင်းကံမင်းညနောက်တစ်လုံးကျန်နေညတဝင်မူရေးချာတာကံမင်းညတာစေတသိမ့်မှာပူဇော်ရလိမ့်မယ်ဟုတ်ပြီနော်အခုတော့တခါတည်းတည်အောင်အတန်အတွက်ကိုတခါတည်းမှန်စီခြင်းလို့ပါပါဠိအတန်အတွက်ကိုဆိုရင်းဆိုရင်းနဲ့ကျမတို့ဒီပဋ္ဌာန်းကျမ်းကြီးတွေတို့ဟိုပါပေါ့နော်ပါဠိနဲ့ပူဇော်တဲ့တုတ်တော်တွေဂါထာတော်တွေဆိုရင်စာလုံးပေါင်းအစ်စ်နေမရရင်ကြောက်တယ်ဓမ္မမိတ်ဆွေများရဲ့စာပူဇော်ဖို့ကြောက်နေရပေါ့ရွတ်ဖတ်ဖို့ကြောက်နေရပေါ့အဲ့လိုမျိုးမဟုတ်ဘဲနဲ့ဒီလိုမျိုးလေးတွေသိရင်ပူဇော်ရဲတယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်နော်ရူပတ္တလို့ပဲအတန်ထွက်မယ်နော်တအကြီးရေးပေးထားတာတအကြီးဆိုတာတအသေးနှလုံးပေါင်းထားတာရှင်ဒါကြောင့်မို့ပါဆောင်ရေးတတ်တတ်ဆိုတော့ပတ်ပေါ်တတလုံးကြံတော့တပေါ်ရူပတ္တလို့အတန်ထွက်မယ်နော်ရူပတ္တလဟုတာရူပတ္တမုဒ္ဒတာရူပတ္တကံမင်ညတာရပြီနော်ဓမ္မမိတ်ဆွေများဒါဆိုရင်လဟုတာဒီယုတ်၃ပါးကိုပါဠိတစ်ခေါက်ပြန်ပူဇော်ပေးမယ်ရှင်ရူပတ္တလဟုတာရူပတ္တမုဒ္ဒတာရူပတ္တကံမင်ညတာလဟုတာနဲ့စတဲ့အတွေ့အကြောင်းလဟုတာအပေါင်းအာဒီလဟုတာအစရှိသောအောက်မှာအစရှိသောလဟုတာပါတယ်မုဒ္ဒတာပါတယ်နော်ကံမညတာပါတယ်အစရှိသောဆိုသူစရင်အနောက်မှာစာလုံးနေလာအောင်မယ်လို့ပြောတာဒါကိုပြောတာနော်လဟုတာဒီယုတ်ဆိုတာရပြီနော်ဒါဆိုရင်တဲ့အဲ့ဒီယုတ်၃ပါးဟာတဲ့စိတ်ချမ်းသာရင်လည်းဖြစ်တယ်တဲ့ဥဒ္ဓတာယာရင်လည်းဖြစ်တယ်တဲ့အဟာရညတာရင်လည်းဖြစ်တယ်တဲ့ဒါကြောင့်မို့အကြောင်းလေးပါးထဲမှာကံစိတ်ဥဒ္ဓအဟာရမှာ၃ပါးဟုတ်ပြီနော်စိတ်ဥဒ္ဓအဟာရကြောင့်အဲ့ဒီရုပ်တွေဖြစ်တယ်တဲ့လဟုတာဆိုတာ highlight လုပ်ပါရှင်ပော့ပော့ပါပါရှိခြင်းပော့ပော့ပါပါရှိခြင်း highlight လုပ်ပါရှင်လဟုတာရဲ့အဓိပ္ပာယ်ပော့ပော့ပါပါရှိခြင်းရူပတ္တဆိုတာရုပ်ရုပ်တို့ရဲ့ပော့ပါခြင်းရပြီနော်နံပါတ်၄ရူပတ္တမုဒ္ဒတာမုဒ္ဒတာဆိုတာနူးညံ့ပြော့ပြောင်းခြင်း
Nunyan Pyo Pyaung Chin ko highlight lu ba shin. Rupata Mududa so da yotto ye Nunyan Pyo Pyaung Chin. Number 3 Rupata Kaminyata. Kaminyata so da kaung mon khan nya chin twat le phyat lat chin. Yotto ye kaung mon khan na khan nya chin twat le phyat lat chin phit par de. Sait chan da de kha ma yotte ha po par de.ပြီးရင်နူးညံ့နေဟိုပြီးလို့ရှိရင်တွက်လက်ဖြက်လက်နေတယ်တဲ့အဲ့လိုပဲဥဒ္ဓတာယာလို့ရှိရင်လေတဲ့ရုပ်တရားပေါ်ပါတယ်နူးညံ့ပြောပြောင်းတယ်တွက်လက်ဖြက်လက်တယ်တဲ့အဟာရမျှတနေတယ်နော်ဗိုက်တွေပြည့်နေတယ်ကိုပြည့်ကိုစားကျင်တာကိုစားလိုက်ရပြီနော်ပြည့်ပြည့်နော်ဖြစ်နေပြီဆိုလို့ရှိရင်လေတဲ့ရုပ်တရားပေါ်ပါပါတယ်တဲ့နူးညံ့ပြောပြောင်းပါတယ်တဲ့ပြီးရင်တွက်လက်ဖြက်လက်ပါတယ်တဲ့ရမယ်နော်ဒါကြောင့်မို့ဒီလဟုတာဒီရုပ်သုံးပါသည်စိတ်ဆိုတာရယ်ပြီးရင်ဥဒ္ဓဆိုတာရယ်အဟာရဆိုတဲ့အကြောင်း၃ပါးကြောင့်ဖြစ်တာပါတဲ့စိတ်ချမ်းသာသောအခါဥဒ္ဓတာယာသောအခါအဟာရမျှတသောအခါဒီရုပ်၃ပါးဖြစ်ပါတယ်ရမလားရှင်လဟုတာဒီရုပ်၃ပါးဒါဆိုရင်တဲ့ဒီဘက်စာမျက်နှာလေးကိုကြည့်ပါရှင်ဤထူးခြားသောအမှုအရာသည်ခြေခံကြောင့်ဖြစ်ရသောကမဇယုတ်များ၌မရှိဘဲယခုဘဝတွင်စိတ်ဥဒ္ဓအဟာရအကြောင်း၃ပါးကြောင့်ဖြစ်ရသောနိဗ္ဗာန်ရုပ်တို့၌သာရှိ၏တဲ့နိဗ္ဗာန်ရုပ်မြင်ဘူးကဲ့လားအမမြင်ဘူးကဲ့လဲအရှိကဇယားကွက်ကလေးထဲမှာရုပ်အစစ်ရဲ့အမြီကွဲများလို့ပါတယ်ဟုတ်တယ်မလားဓမ္မမိတ်ဆွေများနိဗ္ဗာန်ရုပ်ရုပ်အစစ်ရဲ့အမြီကွဲအကြောင်း၃ပါးကြောင့်ဖြစ်သောနိဗ္ဗာန်ရုပ်၌သာရှိတယ်ကံကြောင့်မဖြစ်ဘူးတဲ့ဓမ္မမိတ်ဆွေများစိတ်ဥဒ္ဓအဟာရကြောင့်ဖြစ်တယ်တဲ့ရုပ်နော်ရုပ်တို့၌သာရှိပါတယ်တဲ့ရမနော်ဓမ္မမိတ်ဆွေများဒါဆိုရင်စိတ်ပြိုတော့ကိုနူးတဲ့ချက်ဓမ္မမိတ်ဆွေတယောက်လောက်ဓမ္မကိုဖတ်ပြပါရှင်ရူပတ္တလဟုတံရူပတ္တမုဒ္ဒတံရူပတ္တကံမညတာတို့သည်စိတ်ချမ်းသာလျင်ဥဒ္ဓတာယာလျင်အဟာရမျှတလျင်ဖြစ်သောကြောင့်ထိုစကားမှန်၏တတဝတည်ပြီးသောအခါပိုလေးလားအနာလေးရှင်ဒါလေးမပူဇော်သေးဘူးเนาะဟိုတပိုက်ကိုပူဇော်ပေးမယ်เนาะအဲ့လိုမျိုးရုပ်တွေကနူးညံ့နေတယ်ရုပ်တွေကပေါ့เนาะအဲရုပ်တရားပေါ့ပါနေတယ်နူးညံ့နေတယ်တွက်လက်ဖြက်လက်နေတယ်ဆိုလို့ရှိရင်လေတဲ့အဲစိတ်ကလည်းကြည်လင်နေတဲ့ကြောင့်သူ့ရဲ့ရုပ်ကိုကြည့်လိုက်လို့ရှိရင်နုနေတယ်လို့ထင်ရတယ်တဲ့နုပြိုတယ်လို့ထင်ရတယ်စိတ်ပြိုတော့ကိုနူးတယ်ဒါကိုပြောတာเนาะဒါဆိုရင်နောက်တပိုက်ကလေးကိုခုနကအဲမိုးတီတာထွန်းဆိုတဲ့အကောင့်လေးကျေးဇူးပြုပြီးဆက်ဖတ်ပေးပါရှင်တတဝတည်ပြီးသောအခါပိုလေးလာတတဝတည်ပြီးသောအခါပိုလေးလာအစ္စတိကအသက်ရှင်နေသောတတဝတို့၌ရူပတလဟုတာဒီယုတ်ရနိုင်၍ဗဟိတသမဲ့နေသောတတဝတို့၌ရူပတလဟုတာဒီယုတ်များမဖြစ်နိုင်ထို့ကြောင့်ယုတ်ခန္ဓာသည်မသေးမီပေါ့၍တေဆုံးမီပိုလေးသည်မှမှန်ကန်၏ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်မမေရှင်များအစ္စတိကဆိုတာအတွင်ဟုတ်ပြီနော်အစ္စတိကဆိုတာအတွင်ဗဟိတဆိုတာအပြင်ဗဟိတဆိုတာအပြင်အစ္စတိကအသက်ရှင်နေသောတတ္တဝါတို့မှာတဲ့ကျမတို့ဒီလဟုတာဒီရုပ်၃ပါးလုံးရနိုင်နေတဲ့ဟုတ်ပြီနော်လဟုတာဒီဆိုတာအစရှိသောလဟုတာတစ်မျိုးတည်းပြောရင်ပေါ့ပါတာအခုသိသွားတဲ့တတ်မဲ့ဖြစ်နေတဲ့နော်ပြင်ပတက်မဲ့ဖြစ်နေတဲ့အသက်မရှိတဲ့တတဝါတွေမှာဆိုရင်တဲ့ဒီလဟုတာဒီဆိုရင်လဟုတာလို့ပြောတယ်ပေါ့ပါတဲ့ရုပ်တွေမဖြစ်တော့ဘူးတဲ့နူးညံ့တာတွေလည်းမဖြစ်တော့ဘူးတဲ့ဓမ္မမိတ်ဆွေတွက်လက်ဖြက်လာတာတွေမဖြစ်တော့တဲ့အတွေ့အကြောင်းတဲ့မပေါ့ပါတော့ပို့လေးလာတယ်ဒါကြောင့်မို့အသက်ရှင်နေတဲ့တတဝါမှာတော့ဒီရုပ်တွေရနိုင်ပြီးတော့တဲ့သေးတဲ့တမဲ့ခန္ဓာမှာတော့ပေါ့ပါမှုဆိုတဲ့ဒီလဟုတာဒီရုပ်၃ပါးမရနိုင်ပါဘူးတဲ့ဒါကြောင့်မို့တတဝါဟာသေပြီးတဲ့အခါမှာပိုလေးလာပါတယ်တဲ့ဒီမမေဆွေမြေပေါ့ပါတဲ့ရုပ်တွေမရှိတော့လို့ဒါကိုပြောတာဟုတ်ပြီနော်ရမယ်နော်ဒီမမေဆွေမြေဒါဆိုရင်နံပါတ်30လက္ခဏာရုပ်၄ပါးဟုတ်ပြီနော်လက္ခဏာရုပ်၄ပါးနိဗ္ဗာန်ရုပ်တို့ဤဖြစ်တည်ပြအမှတ်လက္ခဏာသင်္ခတတရားတို့ကိုပြကြောင်းအမှတ်အသားဖြစ်၍ဤဥပ္ပစယစသည်တို့ကိုလက္ခဏာယုတ်ဟုခေါ်သည်အမှတ်အသားလေးကို highlight လုပ်ပါရှင်အမှတ်သားလေးကို highlight လုပ်ပါရှင်လက္ခဏာဆိုတာအမှတ်အသားပါ
လက္ခဏာယုတ်ဆိုတာကျမတို့လက်မှာခြေမှာရှိတဲ့အရေးအကြောင်းကိုပြောခြင်းမဟုတ်ပါအမှတ်အသားကိုပြောတာပါဓမ္မမိတ်ဆွေများရမလားရှင်လက္ခဏာဆိုတာအမှတ်အသား၄ပါးရှိတယ်ဥပစယတန္တတိဇရတာအနိစ္စတာနောက်ဆက်မျက်နှာလေးကိုလှမ်းပါရှင်တခုချင်းကိုရှင်းပါမယ်အရေးလည်းကြီးပါတယ်ဒီလက္ခဏာယုတ်ဒီစာမေးပွဲဖြေမယ်ဓမ္မမိတ်ဆွေများခဏခဏအမေးခံရတဲ့နော်အသင်္ကန်းစာဖြစ်ပါတယ်နံပါတ်1ဥပစယနံပါတ်2တန်တတိနံပါတ်3ဇရတာနံပါတ်4အနိစ္စတာအနိစ္စတာလို့ပူဇော်လဲရတယ်ရှင်ဟုတ်ပြီနော်မမေးဆွေများနံပါတ်1ဥပစယဆိုတာရုပ်တို့ဤဥပက္ခဏာတဲ့ဟုတ်ပြီနော်ဥပတ်လေးကို highlight လုပ်ပါရှင်ဥပတ်လေးကို highlight လုပ်ပါရှင်ပြီးရင်အောက်တကြောင်းမှာရှိတဲ့အစဆုံးဖြစ်ပေါ်မှုကို highlight လုပ်ပါရှင်အစဆုံးဖြစ်ပေါ်မှုကို highlight လုပ်ပါရှင်ရပြီเนาะအဲ့တော့ဥပစယဆိုတာဥပတ်တဲ့ဥပတ်ဆိုတာစဖြစ်တာတဲ့ဒါတင်ရပြီဟုတ်ပြီเนาะမမေးစင်များပြန်ပြောမယ်เนาะဥပစယဆိုတာဥပတ်ခဏကလေးဖြစ်တဲ့အစဦးဆုံးစဆခြင်းဖြစ်တာဖြစ်တာစဖြစ်တာပဋိသင်္ဍေတီစနိုင်ပဋိသင်္ဍေပဲအတန်ထွက်မယ်နော်ဓမ္မမင်းရှင်များပဋိသင်္ဍေလို့အတန်မထွက်ဘူးရှင်ပဋိမှာအသက်တင်ထားတာဘာမှမရှိဘူးတတလင်းချိတ်လုံးရင်တင်တိပဲရှိတယ်သူ့နောက်မှာအသက်ဘာမှမရှိဘူးပဋိသင်္ဍေတန်မှာအသက်ရှိလို့တန်လို့အတန်ထွက်တယ်ပဋိသင်္ဍေတီစနိုင်ပထမဖြစ်ခြင်းထို့နောက်တဘဝအတွက်ရထိုက်သမျှယုံများပြည့်စုံသည့်တိုင်အောင်အထက်အထက်၌တိုးတက်၍ဖြစ်ခြင်းအဲ့ဒီမှာနံပါတ်1တန်တတိဥပတ်ပဲရှင်ဟုတ်ပြီเนาะဥပတ်လေးကို highlight လုပ်ဖြစ် highlight လုပ်ပေးပါရှင်ပြီးရင်အောက်မှာအစင်မပြတ်ထပ်ခါထပ်ခါဖြစ်ခြင်းကို highlight လုပ်ပါရှင်အစင်မပြတ်ထပ်ခါထပ်ခါဖြစ်ခြင်းမမရှင်များသွားကလေးပေါက်တယ်သွားကလေးပေါက်ပြီးသွားလေးရဆက်ပေါက်လာတယ်ဟုတ်တယ်เนาะတိတ်ကြီးလာတယ်အဲ့လိုမျိုးအဲ့တော့အဆဆကြီးပေါက်တာဥပတ်ဆရာအပင်လေးတပင်လဲဒီလိုပဲအပင်လေးတပင်เนาะအစ်လေးကနေစပြီးတော့ပေါက်တာဒီဥပတ်ဆရာပြီးရင်ဆက်ပြီးတော့အပင်လေးကတဖြည်းဖြည်းပဲပေါက်လာတယ်ဆိုလို့ရှိရင်တန်တတိဆက်ပြီးတော့သူကဖြစ်ဖြစ်နေတာရပြီเนาะဟုတ်ပြီဒါဆိုဒီနှစ်ခုကိုနားလည်လားရှင်ဥပတ်ဆရာတန်တတိဥပတ်ဆရာလဲစဖြစ်တာပဲပြီးရင်တန်တတိကတော့ဖြစ်ပြီးရင်ဆက်ဆက်ပြီးတော့ဖြစ်သွားတာရပြီနော်ပြီးရင်မှတ်ချက်တဲ့ရုပ်တို့ဖြစ်မှုဥပတ်ကိုပင်အခါကာလအလိုက်ဥပစယဟူ၍၎င်းတန်တတိဟူ၍၎င်းခေါ်ဆိုရသည်တဲ့နော်စဖြစ်တာကဥပစယဆိုလဲစဖြစ်တာပဲတဲ့တန်တတိဆိုလဲဖြစ်နေတာပဲတဲ့ဒါကိုပြောတာတို့ဖြစ်၍တဲ့တုတ်တန်ပါဠိတော်များ၌ဟောအပ်သောဇာတိယုတ်တစ်ခုတည်းကိုပင်အဘိဓမ္မာ၌ဥပစယတန်တတိဟုအမည်နှမျိုးခွဲ၍တရားနာသောဝေနေယတို့ဤအလိုကြလေအောင်ဟောတော်မူခြင်းဖြစ်သည်အမည်နှမျိုးရသောယုတ်မိများခြင်းဇာတိယုတ်အဲ့ဒါလေးကို highlight လုပ်ပါရှင်အမည်နှမျိုးရသောယုတ်ညီညာခြင်းဇာတိယုတ်အဲ့ဒီမှတ်ချက်ကလေးဘေးမှာကျဲပွင့်လေးပြထားပါရှင်အရေးကြီးပါလေခဏခဏမေးပါလေဇာတိယုတ်ဆိုတာပေါ်ပြပါဆိုရင်ဇာတိယုတ်လို့ပြောရင်ဥပစယနဲ့တန်တတိကိုပြောတာရှင်ဟုတ်ပြီနော်အမည်နှမျိုးရတယ်ဥပစယလည်းဇာတိယုတ်ပဲတန်တတိလည်းဇာတိယုတ်ပဲဒါကိုပြောတာရှင်အမည်နှမျိုးရတော့မေးတယ်နော်ဓမ္မမိတ်ဆွေများစာမေးပွဲမှာမိကုန်းဟောင်းလေးလာတယ်ဓမ္မမိတ်ဆွေများသိရပါလိမ့်မယ်ပြီးရင်ဒါဆိုရသွားပြီနံပါတ်3ဇရတာဇရာဆိုတာဇရာဆိုတာကြားဘူးတယ်မဟုတ်လားပိုမင်းရင့်ရော်တာပထမလေးဖြစ်တာဖြစ်ပြီး तू ကတီးနေတယ်တီးနေဆိုတာရင့်နေတာကိုပြောတာဓမ္မမိတ်ဆွေများဟုတ်ပြီနော်အဲ့ဒါဇရတာဆိုတာယုတ်တို့ဤထီခဏတဲ့ထီခဏလေးကို highlight လုပ်ပါရှင်ပြီးရင်အိုခြင်းယင့်ခြင်းလေးကို highlight အိုခြင်းယင့်ခြင်းဟောင်းခြင်းကြက်ခြင်း highlight လုပ်ပါရှင်ရမယ်နော်ဇရတာဆိုတာယင့်ရော်လာတာကိုပြောတာပါအိုမင်းလာတာကိုပြောတာပါခုနကစဖြစ်တဲ့ယုတ်ကလေးကတဖြည်းဖြည်းနဲ့ယင့်ရော်လာတယ်လို့ပြောတာဒါကိုပြောခြင်းဖြစ်ပါတယ်ပြီးရင်အနိစ္စတာဆိုတာအနိစ္စမမြဲဘူးတဲ့ဟုတ်ပြီနော်ယုတ်တို့ဤဘင်ခဏဘင်ခဏလေးကို highlight လုပ်ပါဖြစ်ပြီးနိဗ္ဗာန်ယုတ်တို့ဤချုပ်괴ပြတ်စဲခြင်းချုပ်괴ပြတ်စဲခြင်းကို highlight လုပ်ပါရှင်ဘင်ဆိုတာပြတ်သွားတာကိုပြောတာပါအဲ့ဒီယုတ်ကဖြစ်မယ်တည်မယ်ပြတ်မယ်တဲ့
၄ပါးတော့ရှိတယ်၄ပါးမှာဥပစယနဲ့တန်တတိနှစ်ပါးသည်ဖြစ်တာပါဟုတ်ပြီနော်စရတာဆိုတာတည်တာပါအာနိစတာဆိုတာပြက်တာပါဖြစ်တည်ပြက်၃ပါးပါအဲ့ဒါလက္ခဏာယုတ်ပါရှင်ပြန်ပြောပြမယ်နော်လက္ခဏာယုတ်ဒီဘာကိုကိုစားပြူတာလဲဖြစ်တည်ပြက်ကိုကိုစားပြူတာပါ၄ပါးရှိပေမဲ့ဖြစ်တာဒီနှစ်မျိုးရှိပါတယ်ဘာနဲ့ပါလဲရှင်ဥပစယနဲ့တန်တတိစရတာဆိုတာတည်နေတာရင့်နေတာဟောင်းနေတာပါအာနိစတာဆိုတာဘာဖြစ်တာလဲပြက်သွားတာပါဓမ္မမိတ်ဆွေများဒါကြောင့်မို့လက္ခဏာယုတ်၄ပါးဆိုတာတဲ့ဖြစ်တည်ပြက်ကိုပြောခြင်းဖြစ်ပါတယ်တဲ့ရမလားရှင်လက္ခဏာယုတ်၄ပါးအရေးကြီးတယ်เนาะခဏခဏလည်းမေးပါတယ်ဓမ္မမိတ်ဆွေများဒါဆိုရင်ဘေးမှာကျမကိုတယောက်လောက်ပူဇော်ပေးပါဦးရှင်ရန်သူယုတ်၄ပါးလက္ခဏာယုတ်၄ပါးအစအဆုံးလေးတယောက်ပူဇော်ပေးပါရှင်ရန်သူယုတ်လက္ခဏာယုတ်၄ပါရန်သူလေးယောက်ပူပေါင်း၍တတဝါတဦးကိုလုံးကြံတက်ဖြဲ့ရန်သူယောက်လေးကတမီတော်အုပ်သို့စတင်ခေါ်ယူပုံသည်ဥပစရာနှင့်တူ၏ဒုတိယရန်သူကတက်လို့ရာဌာနသို့ရောက်အောင်ဆက်လက်ခေါ်ဆောင်ခြင်းသည်တန်တတိနှင့်တူ၏တတိယရန်သူကချိန်နှင့်လဲသူရောက်အောင်ဆိုင်နှင့်ဆက်ဆက်ပုံသည်စရတာနှင့်တူ၏စရုတ်ထာရန်သူကအသေးတက်လိုက်ချင်းသည်အမိစတာနှင့်တူ၏ထို့ကြောင့်လက္ခဏာယုတ်၄ပါးသည်နိဗ္ဗာန်ယုတ်တို့ကိုဆွဲခေါ်နှိမ့်ဆက်ပတ်ဖြတ်နေခြင်းသဘောရှိ၍ရန်သူယုတ်၄ပါးဟုခေါ်ဆို၏ကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ရန်သူယုတ်၄ယောက်ပေါင်းပြီးတော့တဲ့တတဝါယုတ်တယောက်ကိုတတဝါတအူးကိုလှုပ်ကြံတက်ဖြတ်မယ်တဲ့ပထမရန်သူကတက်ဖို့အတွက်တောထဲကိုခေါ်သွားတယ်ဥပစယပြပြီးတော့တောအတွင်းကိုဆက်လက်ပြီးတော့တောအဆက်မှာဆိုလို့ရှိရင်သူ့ကိုတတ်ဖို့မလွယ်ဘူးအတွင်းမှာတတ်မယ်ဆက်ပြီးတော့ခေါ်သွားတာတန်တတိပြီးရင်ချိနဲ့ပြီးတော့ရိုင်လဲသွားအောင်နှိမ့်ဆက်ရိုက်နှက်တာဒီဇရတာနောက်ဆုံးအသေးတက်လိုက်တာဒီအာနိစတာလို့ဆိုပြီးတော့ဆက်မေးပွဲမှာမမေးပါဘူးနားလည်လွယ်အောင်ရေးပေးထားတာပါဓမ္မမိတ်ဆွေများရမလားရှင်ရပြီဆိုလို့ရှိရင်ကျမတို့အခုရုပ်28ပါလုံးအလုံးအတိတ်ပဲနဲ့တကွအနဲ့အတိတ်ပဲအနဲ့အတိတ်ပဲဆိုတာဆမွဲမှာမေးတာကိုပြောတာနော်အတိတ်ပဲလေးတွေနဲ့တကွာဓမ္မမိတ်ဆွေတို့ကိုပူဇော်ပေးပြီးပါပြီတပားချင်းစီတပားချင်းစီရဲ့သူ့ရဲ့ပုံသဏ္ဍာန်လေးတွေရှိတယ်အချို့ကနေရာလေးတွေရှိတယ်သူကဘာအလုပ်လုပ်လဲကျမတို့ပူဇော်ပြီးသွားပြီအဲ့ဒါပူဇော်ပြီးသွားပြီဖြစ်တဲ့အခါမှာဒီဘက်စာမျက်နှာမှာရုပ်အစ်စ်အတူတူကြီးသဘောလက္ခဏာအစ်စ်စာမဟုတ်ပါဘူးရှင်ကျမအရှိကမမိတ်ဆွေတို့ကိုယုတ်တို့ဤရူပသမုတ်ဒေတာယုတ်တို့ကိုအချင်းအဖြစ်ဝေဖန်ပြခြင်းဆိုရယ်ဇရာကွက်ငါးကွက်နောက်ဆုံးအကွက်ခွဲခြားဝေဖန်ပြခြင်းငါးပါးဆိုတာတွေ့လားရှင်အဲ့ဒီငါးပါးမှာယုတ်အစ်စ်အမိကွဲများယုတ်အတုအမိကွဲများလို့ဆိုပြီးတော့ဓမ္မမိတ်ဆွေတို့ပူဇော်ခဲ့ရတယ်ဟုတ်တယ်နော်ဓမ္မမိတ်ဆွေညာအဲ့ဒါကိုအကျယ်ချက်ပေးထားတာပါဓမ္မမိတ်ဆွေတို့အဲ့တုန်းကလည်းကျမကရူပယုတ်ပါအတိတ်ပဲလေနိဗ္ဗာန်ယုတ်ဘာအဓိပ္ပာယ်လဲပါလက္ခဏာယုတ်ဘာအဓိပ္ပာယ်လဲတမတ်တနာယုတ်ဘာအဓိပ္ပာယ်လဲသဘာဝယုတ်ဘာအဓိပ္ပာယ်လဲဟုတ်ပြီနော်ယုတ်အစ်စ်အမိကွဲ၅ပါးရှိသလိုယုတ်အတုအမိကွဲ၅ပါးရှိပါတယ်ယုတ်အစ်စ်ရဲ့အမိကိုအထည့်ရင်ယုတ်အတုဟုတ်ပြီနော်ယုတ်အစ်စ်ရဲ့အမိကိုစန့်ကျင်ဘက်အဓိပ္ပာယ်ကိုစန့်ကျင်ဘက်ပြုလိုက်ရင်ယုတ်အတုဆိုပြီးအဲ့ဒါကိုအသေးစိတ်ကိုဟဲ့ဒီစာမျက်နှာမမီးဆိုရဲစာအုပ်မှာဆိုရင်တော့စာမျက်နှာဘလောက်မှာဖြစ်မလဲဆိုရင်စာမျက်နှာ141ဟုတ်ပြီနော်141မှာမမီးဆိုရဲအဲ့ဒီရူပယုတ်ရဲ့အဓိပ္ပာယ်နိဗ္ဗာန်ယုတ်အဓိပ္ပာယ်တလက္ခဏာယုတ်အဓိပ္ပာယ်နော်ဒါတွေအလုံးကိုဟောနော်အကျယ်ပြန်ရေးထားတာပါဒါပေမဲ့ကျမသင်ပေးပါဦးမယ်ဒါပေမဲ့ဒီနေ့အချိန်လေးအရာကျမဒါဝရောမတင်ပေးသေးပဲနဲ့မမီးဆိုလို့ကြိုဖတ်ထားလို့ရတယ်အတူခောက်ကလေးတွေရေးထားပေးမယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့တော့စာမျက်နှာ141ရူပယုတ်78ပါးပေးမှာနေရာလေးလွတ်နေတယ်မလားရှင်အဲ့ဒီနေရာမှာရေးလိုက်ပါရှင်ရူပပြီးရင်နံပါတ်1နိဗ္ဗာန်ယုတ်ဘေးလေးမှာနေရာလေးလွတ်နေတယ်နိဗ္ဗာန်နာငယ်လုံးဤတင်ဤပါသောအောက်မှာဖောက်ထုတ်နငယ်တက်နိဗ္ဗာန်
Number 3 ta lakkhana yuk be ma ta le ta ye la ye katat le ta le mi la shin mi le no Number 4 tamma tana yuk ma tamma ta le ye lai ba ma na long sin ni ye lai ba Number 5 tabawa yuk be ma tabawa ta long shin ma rupa neiphan ta le tamma tabawa ဟိုအောက်ဆုံးလေးမှာဇယခွဲရဲ့အောက်ဆုံးလေးမှာဘေဘက်ကွန်လန်ရဲ့အောက်ဆုံးလေးမှာနေရာလွတ်နေတယ်မလားရှင်အဲ့ဒီမှာရုပ်စစ်အမြည်ရလို့ရေးလိုက်ပါရှင်ရုပ်စစ်အမြည်ရမမရှိရမဆူရမှာမှတ်လဲရတယ်ကျွန်တော်တို့ကျတော့အဲ့စာအုပ်နဲ့စာဒီဒီစာနဲ့တွဲတွဲပြီးတော့မှတ်တဲ့အကျင့်ဖြစ်လို့ဒီမှာမရှိလို့ကိုအဖြစ်တာခဲတာနဲ့ရေးလဲရတယ်ဘောပက်နဲ့ရေးလဲရတယ်နော်ပြန်ပူစော့ပေးမယ်ရူပနိဗ္ဗာန်တလက်တမ္မတဘာဝရုပ်စစ်အမြည်ရရူပဆိုတာရူပယုံနိဗ္ဗာန်ဆိုတာနိဗ္ဗာန်ယုံတလက်ဆိုတာတလက္ခဏယုံတလက္ခဏယုံတမ္မဆိုတာတမ္မတနယုံတဘာဝဆိုတာတဘာဝယုံဟိုဘက်ကျတော့မရေးတော့ဘူးမရေးတော့ဘဲနဲ့ကိုးအောက်ဆုံးညာဘက်ကွန်လိုင်းရဲ့အောက်ဆုံးလေးမှာနေရာလွတ်နေတယ်မဟုတ်လားရှင်အဲ့ဒီမှာကျမအခုခေါ်ပေးတဲ့စာလေးရေးလိုက်ပါရုပ်စစ်ရှေ့မှာရုပ်စစ်ရှေ့မှာရုပ်စစ်ရှေ့မှာအအလေးကိုတော့ဝိုင်းလိုက်ပေါ့နော်အလေးတစ်လုံးလေးကိုဝိုင်းလိုက်အထဲကရုပ်တုဖြစ်ကြရာယုတ်တုဖြစ်ကြရာဟုတ်ပြီเนาะညီမမရှင်များကျမတစ်ခေါက်ပြန်ပူဇော်ပေးမယ်ရှင်ရူပနိဗ္ဗာန်တလက်တမ္မတဘာဝယုတ်စစ်အမြီရယုတ်စစ်ရှေ့မှာအထဲကယုတ်တုဖြစ်ကြရာဟုတ်ပြီเนาะအထူးချက်နေစရာမလိုဘူးအရှိက၅ပါးရရင်အနောက်က၅ပါးကအလိုလိုရသွားပြီအဲနောက်အပတ်သင်ခန်းစာကြလို့ရှင်ဒါလေးကိုထပ်ပြီးတော့ပူဇော်ပေးပြီးတော့အဲကျမတို့မာတိကာယုတ်မာတိကာဒီနေရာမှာရူပသမုတ်ဒေတာဆိုတော့ယုတ်မာတိကအာလုံးပြီးသွားပြီ။နောက်အပတ်ရူပဝိပါကဆိုတော့ယုတ်တွေကိုအကျေအားဖြင့်ဝေဖန်ပြခြင်းကိုကျွန်မဒီစာလေးစာကမျက်နှာ141နဲ့တွဲဖက်ပြီးတော့ဆက်လက်ပြီးတော့မာတိကနောက်တစ်မျိုးနောက်အပတ်မှာသင်ကြားပေးပါမယ်။မမီဆွေများမမီဆွေတို့အတွက်လက်ဆောင်ရှိပါတယ်။မမီဆွေများရှင်ဟုတ်ပါတော့ရဲ့လက်ဆောင်ရှိတယ်ဆိုတာဓမ္မမိတ်ဆွေများရှင်ကျမတို့ဟိုပါတော့ငွေလိုက်ရနာတင်တန်းမှာမေခွန်းဒီပထမဆင့်ဒုတိယဆင့်တတိယဆင့်မှာဆရာမကြီးဒီပထမဆင့်ကအရင်တော့ကျမတို့ခိုင်းတဲ့မေခွန်းဟောင်း up to date မဖြစ်ဘူးရှင် up to date မဖြစ်တဲ့အတွက်ကြောင့်ဓမ္မမိတ်ဆွေတို့ကို2018ဒီ up to date ပြန်လုပ်တဲ့အခါမှာဒုတိယဆင့်ကိုလည်းအဲ့လိုပဲနော်အဲ့ဒီလိုမျိုးပဲပြန်ပြန်လုပ်နေရတဲ့အတွက်ကြောင့်စာအုပ်မထွက်သေးပါဘူးမထွက်သေးတဲ့အခါမှာဓမ္မမိတ်ဆွေတို့လေ့လာခြင်းရင်လည်းလေ့လာလို့ရပါတယ်ဆရာမကြီးဒေါခင်လတင်ရဲ့ဓမ္မဗျူဟာမှာစာအုပ်ဒုတိယဆင့်အမေးဖြေစာအုပ်တတိယဆင့်အမေးဖြေစာအုပ်ဝယ်ပူဇော်လို့လည်းရပါတယ်ဆရာမကြီးဒေါခင်တနာဦးကတော့စာအုပ်မထွက်သေးပါဘူးထွက်တော့ထွက်ပါတော့မယ်စာအုပ်တိုက်ကိုအပ်ပါတော့မယ်ဓမ္မမိတ်ဆွေများအဲ့ဒီထဲကကျမခုနကရုပ်28ပါဇယားကွက်5ကွက်ကလေးတွေမှာပါတဲ့တရားတွေကိုဓမ္မမိတ်ဆွေတို့မေခွန်းလေးထုတ်ပေးထားပါဗျ။ဓာတ်ပုံရိုက်ပြီးတော့ယူထားရင်လည်းရပါတယ်။ဒီချက်ဖြူကနေ Viber Group မှာလည်းတင်ရင်တင်ပေးလိုက်ပါလိမ့်မယ်။မမိတ်ဆွေတို့များမေခွန်းမြင်ရင်ကြောက်တယ်နော်။သင်တန်းသူရောသင်တန်းသား။မကြောက်ပါနဲ့။ဖတ်ကြည့်ပြီးတော့စဉ်းစားကြည့်ပါ။မဖြေလဲရသေးတယ်ရှင်။ကျမဖြေပေးမှာပါစိတ်မပူနဲ့ရှင်။ဟုတ်ပြီနော်ကိုအကျန်းလေးတွေတို့တို့ထားပြီးတော့ဩဒါကဘာကိုမေးတာလဲဒါကဘာကိုမေးတာလဲနောက်အပတ်မှာဓမ္မမိတ်ဆွေတို့ဒီအဖြေနဲ့တကွာပြောပြပေးပါမယ်ဒီမေးခွန်းလေးတွေတော့ဓမ္မမိတ်ဆွေတို့မှတ်ထားပြီးတော့ကိုဖာသာကိုလေ့လာကြည့်ပါဒီသင်ခဲ့ပြီးတဲ့ရူပသမုတ်ဒေတာတဲကအကျောင်းအရာလေးတွေကိုသူခုနှစ်နဲ့သူတူရာလေးတွေလည်းစုပေးထားပါတယ်ဓမ္မမိတ်ဆွေများအဲ့ဒါလေးကိုဓမ္မမိတ်ဆွေတို့အပေါ်တော့ဒီရက်ထဲမှာဆိုရင်တော့အချိန်လေးများအားနေမယ်ဆိုရင်လည်းလေ့လာထားလို့ရပါတယ်လို့ဟုတ်ပြီနော်ဓမ္မမိတ်ဆွေများစိတ်မပူနဲ့နော်ကြောက်လည်းမတော်နဲ့နောက်ပတ်ကျရင်အဖြေပြောပြပေးမှာဒါပေမဲ့လေကျမကသင်တန်းသူဘဝပဲတက်လာတဲ့အတွက်ကြောင့်စိတ်ခံစားမှုလေးတော့တခုပြောပြမယ်အဲ့ဒီလိုမျိုးလေးမေးခွန်းလေးရတာကိုဖြေကြည့်တယ်ရှင်ဖြည့်ကြည့်ပြီးတော့ကိုဖြည့်တဲ့အမှန်ကိုဆရာမတွေကအဖြည့်အမှန်ပြန်ပြောတဲ့အခါမှာကိုဖြည့်တဲ့အမှန်လေးမှန်သွားရင်အယံပျော်တာဓမ္မမိတ်ဆွေများဟုတ်ပြီနော်အဲ့တော့မပျော်ခြင်းလည်းရတယ်ဖ
ှည်နေပြောရမယ်ဟုတ်ပြီအပြည့်ပြောပြပေးမယ်စိတ်မပူပါနဲ့ဓမ္မမိတ်ဆွေများဒါဆိုရင်ဒီနေ့သင်ခန်းစာကျမတို့ပြီးသွားပါပြီဓမ္မမိတ်ဆွေတို့ကိုနောက်အပတ်တနင်္လာနေ့ဟိုနေ့ကျမကျမတို့ပြန်လဲဆုံးတွေ့မှာပေါ့နော်အခုသင်တန်းစင်းချင်းစာမျက်နှာပါဆောက်ကလေးကိုနော်ရပြီးသားဓမ္မမိတ်ဆွေများလည်းအလုပ်ပူဆော်လို့ရပါတယ်မရသေးရင်လည်းကြည့်ပူဆော်ကြပါရှင်မိုက်ခရိုဖုန်းလေးတော့ပိတ်ထားပြီနော်ဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တဂုံအင်းကျေးဇူးရှင်တို့ကိုဝန္ဒေဝန္ဒာမိယိုသေးမြတ်နိုးလက်ဆောင်မိုး၍ရှ िख ိုးကြတော့ပါဤအရှင်ဖျာယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူသင်ကြားရသောကုသိုလ်ကောင်းမှုတို့ဤအဖို့ဘာဂတို့ကို၎င်းယနေ့သင်တန်းသူသင်တန်းသားများတနေ့တာပြုလုပ်ခဲ့တဲ့ဒါနကုသိုလ်ကျမအပါဝင်ဓမ္မမိတ်ဆွေသင်တန်းသူသင်တန်းသားများအားလုံးဒါနကုသိုလ်စောင့်တည်ခဲ့သမျှသောသီလကုသိုလ်ပွားများအားထုတ်နေသောဘာဝနာကုသိုလ်ပွားများအားထုတ်ခဲ့သမျှပွားများအားထုတ်နေသောဘာဝနာကုသိုလ်ဓမ္မမိတ်ဆွေတို့အဘိဓမ္မာသင်ကြားနေစဉ်မှာရရှိနေသောဓမ္မတဝနာကုသိုလ်ဆရာမဤသင်ကြားမေတ္တာစေတနာဖြင့်သင်ကြားပြသပေးသောဓမ္မဒေသနာကောင်းမှုကုသိုလ်အစုစုတို့ကိုအားလုံးကြားကြားသမျှအမြတ်အမြတ်အမြတ်ယူတော်မူကြပါကုန်တော်မူကြပါကုန်လားသာဓုသာဓုအားလုံးကြာကြာသမျှအမြတ်အမြတ်အမြတ်ယူတော်မူကြပါကုန်တော်ယူတော်သာဓုသာဓုသာဓုအားလုံးကြာကြာသမျှအမြတ်အမြတ်အမြတ်ယူတော်မူကြပါကုန်တော်သာဓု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 မမေရှင်များကျမ်းမာချမ်းသာပြီးယနေ့ယခုစောက်တည်ရသောဒါနကုသိုလ်ရရှိသောဒါနကုသိုလ်